ba chano bono la re lo la ni ba de no da ma shi de lo chano sa ya aw chano bono de kini di ma la re lo along ko la thu be jesu tin ne bya kaung chi pe ba se bo no da de kini chano ya tat taw an na ya de kini training ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကိုယ့်ရဲ့tat taw လေးပြီးစင်ရအောင်ဒါကနေ့ဘုရားသခင်ကကျွန်တော်ဘာတင်ပေးမှလဲဆိုတော့ကျွန်တော်မျှော်လင့်နေပေါ့နော်အသက်တာဆက်ကပ်ဖို့ရတဲ့ခဏလေးကျွန်တော်စတောင်းရအောင်နော်အဖကိုရောယေရှုတင်တယ်ကိုရောဒီဘုရားတကားတဲ့ဘုရားဖခင်တကားတဲ့ဖခင်ဖြစ်ပါတယ်ဒီနေ့ကိုရောဒီကောင်းမြတ်ပါတယ်အဖအတင်းတော်ကိုတိဆောက်တဲ့ဘုရားအတင်းတော်ကိုချစ်တဲ့ဘုရားအတင်းတော်ကိုရွေးနှုတ်တဲ့ဘုရားအတင်းတော်ကတက်တဲ့ခဏလေးပြီးမှအတင်းတော်ဖြစ်စေတဲ့ဘုရားခဏကိုရောရဲ့နာမတော်ကိုချီးမွမ်းပါတယ်အဖဒါဒီမကတော့ခဏအတင်းတော်မဟုတ်ဆောင်တဲ့သူတွေအတင်းတော်မှာဘယ်လိုဆက်ကပ်ရမလဲဆိုတဲ့အရာတွေကတယောက်နဲ့တယောက်မိဓာရဖွဲ့တဲ့ကနေ့လေးလာတဲ့စင်ချင်မှတန်ရတာဖြစ်ပါတယ်ဖဒါတော့ကိုရောရှိဒီကနေ့ညမှာလဲဒီ leadership training နဲ့ပတ်သက်ပြီးမှဒါတမီးတို့တင်ကြတင်ယူဖို့ရတဲ့ရှိပါတယ်ဖတော့ကိုရောရှိမှရောက်လာတဲ့အခါမှာဒီကနေ့အသိန်းတော်မှာ leadership တယောက်အနေနဲ့ဘယ်လိုဆက်ကပ်ရမလဲဆိုနားလည်နေမြောက်ကျွန်တော်တန်ရှင်တော်ဝိညာဉ်တော်ဘုရားဖွင့်ပြတော်မူပါတင်ကြပို့ချမဲ့ဆရာပုံမှာလည်းကောင်းချီးပေးပါ interpreter လုပ်မဲ့ကနေ့ဇမတုံမစီပုံမှာလည်းကောင်းချီးပေးပါဂျာနာတော်ရောက်တဲ့ပုံမှာလည်းကောင်းချီးဖြစ်စေပါတကယ်ပဲအသက်တာမှာကနေ့တိဆောက်ဆရာကြောင်းဖြစ်စေပါကျေးဇူးတော်ချီးမွမ်းတဲ့ဖတကယ်နေ့ဒီတင်သားစစ်တဲ့ကုစတဲ့ကိုဥဆောင်ပေးတာတန်ရှင်တော်ဝိညာဉ်တော်ပဲဖြစ်ပါတယ်တင်ကြပေးတယ်လည်းတန်ရှင်တော်ဝိညာဉ်တော်ပဲဖြစ်ပါတယ်ဒီကနေ့လမ်းမှာလာနေတဲ့သူအားလုံးပေါ်မှာလည်းကိုတော်ကောင်းချီးပေးပါကျေးဇူးတော်ချီးမွမ်းလဲဆုတောင်းလဲအနန္တကမှာယေရှုနာမနဲ့ဆုတောင်းလဲအနန္တပါ၏အာမင်ကျွန်တော် pastor amen interpreter ဘောနော်ကျွန်တော်အားလုံးလက်ကိုတင်ပြီးကျွန်တော်ကြိုဆိုရအောင်နော်let's welcome pastor amen Good afternoon, everyone. မင်္ဂလာညနေခင်းပါ Thank you very much for coming. လာတဲ့အတွက်ကြောင့်မို့အားလုံးကိုကျေးဇူးတင်ပါတယ် I am glad that you could make it. အားလုံးဒီကိုရောက်အောင်လာတဲ့အတွက်ကျေးဇူးကျွန်တော်ဝမ်းသာတယ် Thank you, my dear sister, for wonderful interpretation. You're very welcome Yeah, I know it's difficult, but you have a special gift from God to do it. Thank you If you feel cold, let me know. I will turn aircon on. ချမ်းနေဆိုရင်ပြောပါတဲ့အဲကုန်းပိတ်ပေးမယ်နော် If you want, I can take a heater on for you. Heater. ဟီတာလည်းဖွင့်ပေးလို့ရတယ်တဲ့ Alright? You want me to turn it on? ဟီတာဖွင့်ပေးရမလား at the moment it's okay Yeah. So when it gets colder, let me know. အေးလိုက်ပြောပါ Now, we've started in June these sessions. ဂျွန်လတော့ကျွန်တော်တို့ဒီဟာစခဲ့တယ် And today we'll continue. ဒီနေ့အဲ့ဒီဂျွန်လတော့ငါစခဲ့တဲ့အရာကိုပြန်ပြီးတော့ဆက်မယ်နော် And perhaps you remember the topics that we've discussed last time. ဂျွန်လတော့ကျွန်တော်တို့ပြောခဲ့တဲ့ခေါင်းစဉ်ကိုမှတ်မိကြမယ်လို့ထင်ပါတယ် I will just go through some of the images. It will trigger memory in your mind. ဒီပုံလေးပြလိုက်တယ်ဒါဆိုရင်ပြန်ပြီးတော့မှစဉ်းစားပြီးတော့ပုံဖော်လို့ရတယ်နော် You probably remember that Nokia that dominated the world has gone. Nokia ကနေပြီးတော့ဈေးကွက်ကြီးကိုလူယူလိုက်တဲ့အရာလေးကိုပေါ့နော်ပြန်ပြီးတော့တွေးလို့ရပါတယ် You probably remember that we need in a leadership people with microscopic vision and telescopic vision. ခေါင်းဆောင်တစ်ယောက်ဖြစ်လာတယ်ဆိုရင် microscopic vision နဲ့ telescopic vision ဆိုတဲ့အရာကိုလည်းပြန်ပြီးတော့မှစဉ်းစားမိမယ်လို့ယုံကြည်တယ် People who can think big, but also people who look into details. အကြီးပုံဖော်ပြီးတွေးနိုင်တဲ့လူတွေနဲ့တေးသေးလေးကိုပဲမြင်တတ်တဲ့လူတွေအကြောင်းကိုပြန်စဉ်းစားပြီးမှလို့ထင်ပါတယ် And it's very rare you can find two in one people. Not often you can find two in one person. ဒါကြောင့်မို့အဲ့လိုမျိုးလူနှမျိုးကိုလူတစ်ယောက်ထဲမှာမတွေ့နိုင်ဘူးနော်ပုံစံနှမျိုးကိုလူတစ်ယောက်ထဲမှာတွေ့ဖို့ခက်ခဲပါတယ် Doesn't mean who think big don't understand details, and doesn't mean who understand details can't think big. အကြီးကြီးကိုမြင်တတ်တဲ့လူကတေးသေးလေးကိုနားမလည်ဘူးလို့ကျွန်တော်တို့သုံးသပ်လို့မရတယ်လို့တေးသေးလေးကိုပဲမြင်တတ်တဲ့လူကအကြီးကြီးကိုစဉ်းစားလို့မရဘူးဆိုပြီးတော့ကျွန်တော်တို့သုံးသပ်လို့မရပါဘူး But we need people who particularly specialize and understand these things. ဒါကြောင့်မို့လူတွေကတစ်ခုခုအရာကိုတိတ်ချာချာစဉ်းစားနိုင်နားလည်နိုင်စွမ်းရှိကြတယ် We've gone through some of the issues of
if you remember, we need to understand our context. တခါတလေကျရင်ကျွန်တော်တို့နားမလဲဆိုအဲ့ context ပါဝင်တဲ့အစိတ်အပိုင်းတချို့အရာလေးတွေကိုကျွန်တော်တို့နားမလဲတာဖြစ်တယ် I just want you to remember that again and again. Kachin background church in Queensland is different to Kachin background church in Myanmar. ဒါကြောင့်မို့လို့ကချင်ကွင်းစမ်းမှာရှိတဲ့ကချင်အသင်းတော်ကမြန်မာပြည်မှာရှိတဲ့ကချင်အသင်းတော်နဲ့မတူနိုင်ဘူး And it's also different to Kachin background church when you work either in India or in Malaysia. အဲ့တော့အိန္ဒိယမှာရှိတဲ့ကချင်အသင်းတော်ကလည်းတခြားတစ်မျိုးတစ်ပုံဖြစ်နိုင်တယ် Just to give you some thought, Jewish people had some sense of identity when they lived in Egypt. ဒါကြောင့်မို့Jewish ဆိုတော့ Jew လူမျိုးတွေကနော် Jew လူမျိုးတွေ where is it When they lived in Egypt. သူတို့တွေက Jew လူ Egypt မှာနေတဲ့ Jew လူမျိုးတွေကပုံစံတစ်မျိုးဖြစ်နိုင်တယ်သူတို့တွေးတဲ့သူတို့ရဲ့ပုံသဏ္ဍာန်အစားမတူနိုင်ဘူး They had a different sense of identity development when they were in wilderness, in the desert. ပြီးတော့အဲ့ဒီ Jew လူမျိုးတွေကတဲကန္နာအရင်မှာသူလဲလဲသွားလာနေတဲ့အခါမှာသူတို့ကပုံစံတစ်မျိုးဖြစ်နိုင်တယ် And they had a different sense of identity when they came to Promised Land. ဒါကြောင့်မို့သူတို့က Jew လူမျိုးတွေ Israel လူမျိုးတွေအားလုံးဣသရေလလူမျိုးတွေဂတိတော်ထားတဲ့ Promised Land ကိုရောက်လာတဲ့အခါမှာသူတို့ပုံစံတစ်မျိုးဖြစ်သွားတယ် So context made a lot of changes. ဒါကြောင့်မို့ context ကိုယ့်ရဲ့ပတ်ဝန်းကျင်အနေအထားကိုကျင်လဲရနေရကကိုယ့်ရဲ့ပုံစံကိုတစ်မျိုးပုံဖော်သွားနိုင်တယ် If you remember, we discussed the issue of IKEA and having a furniture shop next to IKEA. ကျွန်တော်တို့ IKEA ပရိဘောဂဆိုင်အကြီးနဲ့ IKEA ဘေးနားမှာရှိတဲ့ပရိဘောဂဆိုင်တိတိလေးအကြောင်းကိုကျွန်တော်တို့ရှင်းပြီးပြောခဲ့တဲ့အရာကိုမမေ့ကြမယ်လို့ထင်ပါတယ် We discussed that we have to be trained and well equipped for the ministry. ဒါကြောင့်မို့ကျွန်တော်တို့ကဘာတွေဆွေးနွေးခဲ့လဲဆိုတော့ministry ထဲမှာအမှုတော်မြတ်ထဲမှာပါဝင်တဲ့အခါမှာဘယ်လိုမျိုးတွေကျွန်တော်တို့ ready ဖြစ်ရမလဲဆိုတဲ့အရာကိုကျွန်တော်တို့ဆွေးနွေးခဲ့ကြတယ် We discussed that we need to plan ministry. Ministry needs to be planned and doesn't happen like in an ad hoc way. ဒါကြောင့်မို့လို့ကျွန်တော်တို့တွေနဲ့အမှုတော်ထဲမှာပါဝင်တဲ့အခါမှာပြင်ဆင်ရမယ်စီမံရမယ်စီမံခန့်ခွဲအမြဲတမ်းပြင်ဆင်ထားမှုရှိရမယ် We discussed that we need to have a consultation, discussion with the people, leadership team, depending on level of decisions. ဒါကြောင့်မို့အမှုတော်ထဲမှာပါဝင်တဲ့အခါမှာခေါင်းဆောင်မှုဆိုင်ရာအသီးသီးခေါင်းဆောင်အသီးသီးပြီးတော့အဆင့် level အသီးသီးအဲ့ဒီအားလုံးကိုကျွန်တော်တို့အနေနဲ့ဆွေးနွေးတာမျိုးတွေပြီးလဲပြောတိုင်ပင်ဆွေးနွေးပြီးတော့မှသင်ကြားပေးတဲ့ဟာမျိုးတွေကျွန်တော်တို့အမြဲတမ်းလုပ်နေဖို့လိုအပ်တယ် We discussed the issue of communication with people and brothers and sisters in the church. ကျွန်တော်တို့အနေနဲ့အသင်းတော်ထဲမှာရှိတဲ့အခါမှာအသင်းတော်မှာရှိတဲ့ယုံကြည်သူညီကောင်မောင်မတွေအားလုံးတယောက်နဲ့တယောက်ဆက်တွေ့ပြီးတော့မှအမြဲတမ်းအချိတ်အဆက်ရှိ communicate လုပ်နေဖို့လည်းကျွန်တော်တို့ဆွေးနွေးခဲ့ကြတယ် And we also touched the issue of leadership and structure. ပြီးတော့ကျွန်တော်တို့အဲ့ဒီမှာဘာတွေဆွေးနွေးခဲ့ကြသေးလဲဆိုတော့ခေါင်းဆောင်မှုဆိုင်ရာနဲ့ခေါင်းဆောင်မှုဆိုင်ရာအခန်းကဏ္ဍတွေဖွဲ့စည်းပုံအခြေခံတွေကိုကျွန်တော်တို့ဆွေးနွေးခဲ့ကြတယ် Now, if you remember, I particularly emphasized when it comes to the leadership, three most important criteria are character, chemistry, competence. ဒါကြောင့်မို့ကျွန်တော်တို့ဗာဆွေးနွေးခဲ့လဲဆိုတော့ခေါင်းဆောင်တရားကိုကျွန်တော်တို့ခန့်အပ်မယ်ဆိုရင်တော့ဒီအချက်၃ချက်ကအရင်အရေးကြီးတယ်ဆိုတဲ့အရာကိုဆွေးနွေးခဲ့တာမမေ့ကြမယ်လို့ထင်တယ်နံပါတ်1ကအကျင့်စရိုက်နံပါတ်2ကပူးပန်းဆောင်ရွက်နိုင်မှုနံပါတ်3ကအရေးအချင်းပြည့်စုံမှု When you appoint a person to leadership, character comes first. ဒါကြောင့်မို့ခေါင်းဆောင်မှုဆိုင်ရာအကြောင်းကိုပြောမယ်ဆိုရင်အကျင့်စရိုက်ကနံပါတ်1နေရာမှာရှိနေရမယ် It can never go back before care. It can never be after chemistry or competence. ခေါင်းဆောင်တယောက်ရဲ့အကျင့်စရိုက်ကသူ့ရဲ့ပိုးပေါင်းလှုပ်ဆောင်နိုင်မှုအနောက်မှာလည်းထားလို့မရဘူးခေါင်းဆောင်တယောက်ရဲ့အကျင့်စရိုက်ကိုသူ့ရဲ့အရေးအချင်းပြည့်စုံမှုအနောက်မှာလည်းထားလို့မရဘူး These qualities need to come in this order: character first, then chemistry, then competence. ဒါကြောင့်မို့ဒီ၃ခုကအစဉ်အတိုင်းရှိရမယ်ခေါင်းဆောင်တယောက်မှာနံပါတ်1ကအကျင့်စရိုက်နံပါတ်2ကပူးပေါင်းဆောင်ရွက်နိုင်မှုနံပါတ်3ကအရေးအချင်းပြည့်စုံမှုဒီ၃ခုကအစဉ်အတိုင်းပဲရှိနေရမယ် If you break that order, it will come back and bite you. ဒါကြောင့်မို့လို့ဒီ၃ခုကိုအစဉ်အတိုင်းမထားဘဲနဲ့အရှိအနောက်တွေ
ဖြစ်သွားမယ်ဆိုရင်အစင်တိုင်းမဖြစ်သွားဘူးဆိုရင်ကိုခန့်ထားတဲ့ခေါင်းဆောင်ကပြဿနာလုပ်ပြီးတော့မှကိုကိုပြန်ကိုက်မဲ့လူဖြစ်သွားလိမ့်မယ် If you entrust your ministry to professional who lacks character, it will come and hit you back. ဒါကြောင့်မို့လို့အမှုတော်မြတ်ထဲမှာခေါင်းဆောင်တရားကိုခန့်လိုက်တယ်သူကအရေးအချင်းပြည့်မီလို့သူ့ကိုခန့်လိုက်တယ်ဆိုတယ်ဆိုတော့ခန့်လိုက်တယ်တိုးတော်လေသူ့မှာသူ့ရဲ့အချင်းစာရိုက်မကောင်းဘူးဆိုရင်သူကကိုယ်ကိုပြဿနာပေးမဲ့လူပဲဖြစ်လိမ့်မယ် We discussed that we need to encourage one another in the church. ကျွန်တော်တို့အနေနဲ့အသင်းတော်ထဲမှာတယောက်နဲ့တယောက်အားပေးတဲ့အခါမှာဘယ်လိုအားပေးရမလဲဆိုတာလည်းဆွေးနွေးခဲ့ကြတယ် Okay. But today we're going to go more in depth into the leadership. ဒါကြောင့်မို့ဒီနေ့တော့ခေါင်းဆောင်မှုဆိုင်ရာနဲ့ပတ်သက်တဲ့ဟာကိုအထဲထဲကိုနက်ရှန်ရှန်ဝင်ပြီးတော့မှဆွေးနွေးကြရအောင် Let me tell you this. My daughter is a violinist. ကျွန်တော်ရဲ့သမီးကတော့ violin တီးတဲ့လူတစ်ယောက်ဖြစ်တယ် And for a long time she was doing violin quite professionally. တော်တော်ကြာ violin ကိုတီးတဲ့အတွက်ကြောင့်မို့တော်တော်လေးကိုပညာရှင်အဆင့်လိုမျိုးတာဖြစ် She တယ် had to practice 2-3 hours a day. သူက violin ကိုတရက်မှာလေ့ကျင့်ချိန်2နာရီကနေ3နာရီလေ့ကျင့်တယ် And one day, very professional virtuoso violinist came to Brisbane. ဒါကြောင့်မို့အဲ့ဒီတရက်မှာviolin မှာတော်တော်ကို professional ပေါ့နော်ပညာရှင်တစ်ယောက်က Brisbane ကိုလာတယ် When he came to Brisbane, he came to perform, but he also came to give master class. ဒါကြောင့်မို့အဲ့ဒီရဲ့ violin ပညာရှင်က Brisbane လာတဲ့အခါမှာသူ့အနေနဲ့ perform လုပ်မဲ့အစီအစဉ်နဲ့ပါတယ်လို့သူ့အနေနဲ့ master class ပေါ့သူသင်ပေးတဲ့ဟာ master class violin master class လေးလည်းသင်ဖို့အစီအစဉ်ရှိတယ်သူအဲ့ဒီအကြောင်းမို့ Brisbane ကိုလာခဲ့တယ် When he was doing master class, he selected about 30 violinists. သူကသူ့ရဲ့ master class ကိုသင်တဲ့အခါမှာသူ့အနေနဲ့ဘယ်လိုရွေးလဲဆို violin ကိုတိချာကျွမ်းကျင်တီးနိုင်တဲ့ violinist တွေကိုသူတိချာရွေးတယ် He selected 30 professional violinists. ဒါကြောင့်မို့သူကprofessional violinist 30ယောက်ကိုရွေးချယ်ခဲ့တယ် He didn't choose those who just started to play violin. သူ့အနေနဲ့ရိုးရိုးပဲ violin တီးတဲ့ရုံအဆင့်ကိုသူမရွေးဘူး He didn't choose those who have been playing violin for 2-3 years. violin ကိုတီးတာ2နှစ်3နှစ်ရှိပြီအဲ့လိုမျိုးလူလည်းသူမရွေးဘူး He chose professional violinists. သူကတကယ်ကိုပညာရှင်အစစ်အနေနဲ့တီးနိုင်တဲ့ violin တီးတဲ့သူကိုပဲရွေး And ချယ်တယ် he was giving master class to professional violinists. အဲ့တော့သူ master class ကိုသင်ပေးတဲ့လူကလည်း professional ဖြစ်တဲ့ပညာရှင်အစစ်မှရှိတဲ့ violin တီးတဲ့လူတွေကိုပဲသူ master class ကိုသင်ပေးခဲ့တယ် What I want to say is this. ကျွန်တော်ပြောချင်တာကတော့ When we talk about leadership, we're talking to people, I believe, to those people who already have basics. ဒါကြောင့်ကျွန်တော်ကအခုဗာပြောချင်တယ်ဆိုခေါင်းဆောင်မှုဆိုင်ရာကိုပြောတဲ့အခါမှာကျွန်တော်အနေနဲ့ယုံကြည်တယ်ဒီမှာရှိတဲ့လူအားလုံးကလည်းခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့အဆင့်တစ်ဆင့်မှာရှိနေတဲ့လူတွေကိုသင်ပေးတယ်လို့ကျွန်တော်မျှော်လင့်တယ် I believe I'm talking to people who know the issue of church, who know how a church operates, who know what God has called them for. ဒါကြောင့်မို့လို့ဒီမှာရှိတဲ့လူကဘုရားသခင်ရဲ့အမှုတော်ဆိုတာဘာလဲဆိုတာသိတဲ့လူတွေလို့ကျွန်တော်ယုံကြည်တယ်ပြီးတော့အသင်းတော်ကိုဘယ်လိုမျိုးဆောင်ရွက်နေတယ်အသင်းတော်ထဲမှာဘယ်လိုလဲပတ်နေလဲသိတဲ့လူတွေလို့လည်းကျွန်တော်ယုံကြည်တယ်ပြီးလည်းပြီးတော့ဒီအသင်းတော်ဆိုတဲ့အရာကဘုရားသခင်ခေါ်ချင်းခံပြီးတော့မှလှုပ်ဆောင်ရတယ်ဘုရားရဲ့အမှုတော်ဆိုတာနားလည်မယ်လို့ကျွန်တော်ယုံကြည်တယ်တရားလူတွေက Who already have level of maturity and commitment to God's ministry, I have a call from the Lord. ပြီးတော့ဒီမှာရှိတဲ့လူတွေကအတိုင်းအတာတစ်ခုထိဘုရားသခင်ရဲ့ခေါ်ခြင်းကိုခံရပြီးတော့အတိုင်းအတာတစ်ခုထိဘုရားသခင်ရဲ့အမှုတော်ထဲမှာ commitment ပေါ့နော်နှိမ့်ညွတ်ပြီးတော့မှပါဝင်နေတဲ့လူလို့ကျွန်တော်ယုံကြည်တယ် That's why issues like love one another, forgive each other, work together, this is basic Christian stuff. ဒါကြောင့်မို့တရားနဲ့တရားချစ်ကြမယ်တရားနဲ့တရားကိုတရားနဲ့တရားခွင့်လွှတ်ကြမယ်တရားနဲ့တရားပူးပေါင်းပြီးလှုပ်ဆောင်ကြမယ်ဆိုတဲ့ဟာအခြေခံအချက်ဆိုတဲ့ဟာအားလုံးနားလည်နေမယ်လို့ကျွန်တော်ယုံကြည်တယ် And so we can, when basics are there, we can go deeper and see how leadership should be structured. ဒါကြောင့်မို့အဲ့ဒီအခြေခံလေးကိုသိမယ်ဆိုရင်တော့အထဲထဲကိုပြန်ပြီးတော့မှနက်နက်ရှန်ရှန်လေးကျွန်တော်တို့တွားဖို့လုပ်လို့ရတယ် So what I noticed in most of the churches, the church runs like a little working groups. ကျွန်တော်အနေနဲ့အသင်းတော်တွေကိုကြည့်တဲ့အခါမှာတချို့အသင်းတော်တွေကပေါ့နော်ဒီတိုင်းလေးပဲဟိုအသင်းတော်အသေးလေးတွေလှုပ်ရှားသွားလာနေရတဲ့ပုံစံမျိုးတွေမြင်ရတယ် That's how it used to be in my church. ။ဘာဖြစ်လို့လဲကျွန်တော်ရဲ့အသင်းတော်လည်းအဲ့လိုမျိုးအသင်းတော်ဖြစ်ခဲ့တယ် Like Sunday school, ။ Sunday school ရှိမယ်
Sunday school leader. Sunday school leader ရှိမယ် Sunday school Youth group, youth လူငယ်အဖွဲ့ရှိမယ် youth group leader. လူငယ်ခေါင်းဆောင်ရှိမယ် Elderly, အသက်ကြီးတဲ့သူတွေရှိမယ် leader who works with elderly. အသက်ကြီးတဲ့သူဥဆောင်တဲ့အသက်ကြီးတဲ့ဥဆောင်သူရှိမယ် And so far so on. အဲ့လိုမျိုးအခန်းကဏ္ဍတွေအများကြီးရှိမယ် But these leaders didn't talk to each other often. ပြီးလည်းပြတခါတလေကျတော့အဲ့လိုမျိုးကဏ္ဍအသီးသီးမှာရှိတဲ့ခေါင်းဆောင်တွေကအချင်းချင်းတယောက်နဲ့တယောက်စကားမပြောကြဘူး Everyone, in a sense, did their own work. အားလုံးကတော့ကိုယ်ခန္ဓာနဲ့ကိုယ်နဲ့ကိုလုံနေအဆင်ပြေတယ်လို့ထင်ကြတယ် And one day, a youth leader said that I asked one question our youth in the Bible because they couldn't answer. တရက်တော့ကျွန်တော်ရဲ့လူငယ်အဖွဲ့တွေကလူငယ်တယောက်ကိုလူငယ်ခေါင်းဆောင်မေးတဲ့အခါမှာမေးခွန်းကိုမေးတဲ့အခါသူမဖြေနိုင်ဘူး What does our Sunday school do? Well, so when these kids from Sunday school come to the youth, they couldn't even answer that question. ပြီးလည်းပြီးတော့ the Sunday school ကကလေးတွေကလည်းလူငယ်အစည်းအဝေးရောက်လာတဲ့အခါမှာလည်းမေးတဲ့မေးခွန်းလေးတွေသူတို့မသိဘူးမဖြေနိုင်ဘူး So in order this not to happen, ဒါကြောင့်မို့ဒီလိုမျိုးပေါ့နော်ကိုကအတင်းတော်ထဲမှာကဏ္ဍတွေမှာပါဝင်နေတဲ့လူတွေဖြစ်နေပြီမဲ့လေမေတချို့မေးခွန်းလေးတွေမေးတဲ့အခါမှာမဖြေနိုင်ဘူးဖြစ်တဲ့အရာကို teams, and particularly team leaders, they need to work together. ဒါကြောင့်မို့လို့ခေါင်းဆောင်တွေကအတူတကတွဲပြီးတော့မှကဏ္ဍအသီးသီးခေါင်းဆောင်တွေတွဲပြီးတော့မှအချိတ်ဆက်ရှိနဲ့ကိုဘက်အခန်းကဏ္ဍဘာလုပ်နေလဲဆိုတော့သိနေဖို့လိုအပ်တယ် Bible tells us in Ephesians chapter 4, verse 15 and 16, that instead speaking the truth in love, we will grow to become, in every respect, the mature body of Him who is the head, that is Christ. From Him, the whole body, joined and held together by every supporting ligament, grows and builds itself up in love as each part does its work. အေဖက်ခန်းကြီးလေးအခန်းငယ်15မှာ16မေတ္တာစိတ်နဲ့တမန်တရားကိုဟောပြောသဖြင့်ဥကောင်းတည်းဟူသောခရစ်တော်မှာအရာရာတို့၌ကြီးပွားကြမည်အကြောင်းတည်းထိုဥကောင်းမှအစိတ်အပိုင်းများတို့သည်အားဖြင့်ဖြင့်တကိုယ်လုံးသည်စိတ်ဆက်ထုံးဖွဲ့လျက်အသီးအင်္ဂါများကိုငန်းကိုယ်တာအတိုင်းပြုပြင်သည်နှင့်အညီမိမိကိုယ်ကိုမေတ္တာ၌တည်ဆောက်ခြင်းကကြီးပွားစေတတ်၏. So this is what is happening, what God is expecting from us. ဒါကြောင့်မို့ဖခင်သခင်ကျွန်တော်တို့ကိုမျှော်လင့်တဲ့အရာကတော့ဒီအချက်အတိုင်းပဲ We are to work together. ကျွန်တော်အားလုံးကတယောက်နဲ့တယောက်ပူးပေါင်းပြီးလှုပ်ဆောင်ရမယ် We need to bring teams together. ပြီးလည်းပြောအဖွဲ့တွေအားလုံးကပူးပေါင်းပြီးဆောင်ရွက်လာတဲ့အခါမှာ There are teams that work together well. အဖွဲ့အသင်းကဏ္ဍအသီးသီးကပူးပေါင်းဆောင်ရွက်တဲ့ကဏ္ဍတွေကတော့လှုပ်ဆောင်တာအောင်မြင်တယ် And there are teams that are dysfunctional. တချို့ရဲ့အဖွဲ့တွေကတော့ပူးပေါင်းဆောင်ရွက်လို့မရဘူးပြီးလည်းပြီးတော့မအောင်မြင်ဘူးပေါ့နော် And some leadership mentors, including a man called Patrick Lencioni, he tells about dysfunctions of the team. Can I know the name again? Patrick Lencioni. Patrick Lencioni သူကနေပြီးတော့မှ talks about dysfunction. အဲ့ဒီအဖွဲ့ထဲမှာအစင်မပြေကမဖြစ်တဲ့အကြောင်းအရာတွေသူပြောတယ် So often teams have these 5 dysfunctions. အသင်းအဖွဲ့ထဲမှာအစင်မပြေကမဖြစ်စေတဲ့အချက်တွေ5ချက်ရှိတယ် And when these dysfunctions present in a team, you need to overcome these dysfunctions so teams work together. ဒီလိုမျိုးအသင်းအဖွဲ့ကစူးစီးပြီးလှုပ်ဆောင်လို့မရဘူးအခက်အခဲဖြစ်စေတဲ့အချက်တွေကိုတွေ့တယ်ဆိုရင်အဲ့ဒါကိုကျွန်တော်တို့တွေနဲ့ပြန်ပြီးတော့မှတဲ့မှတ်အောင်ပြန်လုပ်ဖို့လိုအပ်တယ် And 5 dysfunctions of the team often are these. ဒီအချက်၄ချက်ကအစင်မပြေစေတဲ့အချက်တွေ Number 1 is absence of trust. နံပါတ်1ကမယုံတာယုံကြည်မှုမရှိတာ When there is no trust among the team members. ကျွန်တော်တို့ပူးပေါင်းလှုပ်ဆောင်နေတဲ့လူတယောက်နဲ့တယောက်မယုံကြည်ခဲ့ဘူးဆိုရင် This is very serious when team members don't trust each ဘာ other. မှမသွင်စေတဲ့အချက်ဖြစ်တယ် Sunday school teachers don't trust Sunday school leader. Sunday school ဆရာမကလည်း Sunday school အသင်းတော်ကို Sunday school ကဏ္ဍကိုဦးဆောင်တဲ့လူမယုံဘူး Sunday school leader doesn't trust Sunday school teachers.
Sunday school ခေါင်းဆောင်ကလည်း Sunday school ကဏ္ဍကိုခေါင်းဆောင်တဲ့ခေါင်းဆောင်ကလည်း Sunday school ဆရာဆရာမတွေမယုံကြည်ရင် So this is one of the dysfunctions when there is no church, when it worshipped in Sunday school, youth, church leadership doesn't matter. ဒါကြောင့်ဒီအတိုင်းနဲ့တယောက်နဲ့တယောက်မယုံကြည်ဘူးဆိုရင် worship တက်မဲ့ဖြစ်ဖြစ်လူငယ်ပဲဖြစ်ဖြစ်တယောက်နဲ့တယောက်မယုံကြည်ဘူးဆိုကျွန်တော်တို့ချိနေပြီးတော့တွားလို့မရဘူးရှေ့ဆက်လို့မရဘူး Second dysfunction of the team is a fear of conflict. ဒုတိယအချက်ကကြတော့ fear of conflict ဆိုပန်တိပက္ခဖြစ်မှာကိုကြောက်တဲ့ဟာရ Some people, because of fear of conflict, when they see the issue, they don't mention it. ဒါကြောင့်တချို့တွေကပန်တိပက္ခဖြစ်မှာကိုတိတ်ကြောက်ကြတယ်ပန်တိပက္ခဖြစ်မှာကိုတိတ်ကြောက်တော့တခုခုတော့အမားကိုတွေ့ရင်တော့မပြောဘဲနဲ့ပါဇက်ပိတ်ပြီးနေကြတယ် Or when they see the trouble or something, they don't want to talk because of fear of conflict. တော့တခုခုကမလို့မမှန်နေဘူးမားနေတာတွေ့နေတယ်လေသူတို့ကပန်တိပက္ခမဖြစ်ချင်တော့သူတို့ကရေငုံငုံပြီးနေကြတယ် But the trouble is when you see the issue of conflict or something, this personality, and you don't mention it because of fear of conflict, it doesn't get smaller, it actually goes bigger. ဒါကြောင့်မို့ပန်တိပက္ခဖြစ်မှာကိုကြောက်ပြီးတော့မှတချို့မားနေတယ်လုံနီးတယ်လုံဟန်နေမားနေတဲ့အရာမပြောဘဲနေလိုက်ခြင်းလားဒီရဲ့ပန်တိပက္ခကြီးကိုတင်းမသွားစေပုံပြီးကြီးလာစေတယ် And fear of conflict is another dysfunction of the team. ပန်တိပက္ခဖြစ်မိအရာကိုကြောက်ရွံ့ခြင်းဒီအတင်းအဖွဲ့ထဲမှာလှုပ်ဆောင်မှုကိုမအောင်မြင်သေးတဲ့အချက်တစ်ချက်ပါတယ် I will go through them each by each in details. ဒါကြောင့်မို့ဒီပန်တိပက္ခဖြစ်စေတဲ့အရာအလုံးကိုတစ်ချက်ပြီးတစ်ချက်တစ်စင်းပြီးတစ်စင်းကျွန်တော်ပြောသွားပါမယ် Another dysfunction of the team is a lack of commitment. နောက်တစ်ခုကကြတော့နစ်မြုပ်ပြီးတော့လှုပ်ဆောင်ခြင်းမရှိဘူး commitment ဆိုတော့နစ်မြုပ်ဘယ်လိုပြောမလဲဒါမှလုပ်မယ်ဆိုပြီးတော့စိတ်ပိုင်းခြားစိတ်ဆုံးဖြတ်ပြီးတော့ဒါမှလုံးဝဖြစ်မယ်ဆိုတဲ့အရာပေါ့နော်ဆုံးဖြတ်ပြီးတော့မှပါဝင်ခြင်းမရှိဘူး When people just not committed to their roles or their functions. သူတို့ကိုအလုပ်ပေးထားတယ်ဒါနည်းအရာတွေပါအဲ့လိုပြောတဲ့အရာကိုယူထားတယ်ဒါပေမဲ့အဲ့ဒီရဲ့ယာတုံးမှာလုံရမယ့်အရာတွေအားလုံးကိုငါလုံးဝဖြစ်မယ်ဆိုတဲ့ရည်ရွယ်ချက်ရည်မှန်းချက်မရှိဘူး That can affect the entire team and even all church and ministry. ဒါကြောင့်မို့ဒီယာတွေကတော့အမြဲတမ်းအမှုတော်ထဲမှာအသိတော်တွေတိုင်းမှာဖြစ်နေတဲ့အရာဖြစ်တယ် Another obstacle, dysfunction of the team is the avoidance of accountability. နောက်တစ်ခုကကြတော့ဗာလဲဆိုတာဝန်ယူဖို့ကိုနင်းတာတခုခုဖြစ်သွားပြီဆိုတာဝန်မယူဘူးတာဝန်ယူတာခေါင်းရှောင်တာပေါ့နော် Accountability is not a bad word. accountability တာဝန်ယူခြင်းတာဝန်တခုခုဖြစ်သွားတာဝန်ယူခြင်းကမဆိုးတဲ့စကားလုံးမဟုတ်ပေါ့နော်အနုလက္ခဏာစကားလုံးမဟုတ်ဘူး Place where you work, you probably have a supervisor over you. ဘယ်နေရာပဲဖြစ်ဖြစ်ခင်ဗျားတို့အလုပ်လုပ်ကိုကြည့်တယ်ကိုစောင့်ကြည့်တယ်ကိုရဲ့လုပ်ဆောင်တော့ကြည့်တယ် supervisor ရှိတယ် You probably have a shift manager. ခါတည်းကျရင်ကိုရဲ့ shift manager ရှိနိုင်တယ် If you are a supervisor, if you are a shift manager, there is somebody above you. အဲ့တော့ဒီရလူတွေက supervisor ပဲဖြစ်ဖြစ် shift manager ပဲဖြစ်ဖြစ်ကိုရဲ့အထက်မှာကိုပြန်ပြီးတော့ကြည့်တဲ့လူတယောက်ရှိတယ်ထပ်ပြီးတော့ So the dysfunction of the team is when some people they just don't consider themselves to be accountable to anyone. ဒါကြောင့်မို့တချို့တွေကတော့ယာတို့တော့ယူထားတယ်တခုခုဆိုရင်ကိုကအဲ့ယာတို့မယူထားလို့ပဲခေါင်းရှောင်ခြင်းတဲ့လူရှိတယ်ပေါ့နော်တာဝန်ယူခြင်းမရှိဘူး And another and final dysfunction of the team is inattention to results. နောက်ဆုံးတစ်ချက်ကတော့ဗာလဲဆိုတော့ရလက်ကိုလုံးဝစိတ်ဝင်စားအောင် I met this attention မပေးဘူး inattention, lack of attention. lack of attention မပေးဘူးရလက်တစ်ခုလုပ်ပြီးသွားပြီနော်ဖြစ်လာတဲ့ရလက်ကိုစိတ်မဝင်စားတာ So when people just say, as far as I do what I need to do, results don't matter. တချို့ကြတော့ငါလုပ်လိုက်တာပဲဒီ result ကရလက်ကဘာဖြစ်ကြီးမဆိုင်ကောင်းဆိုးအဲ့လိုမျိုးစိတ်သက်ရှိတာပေါ့နော် Jesus did tell about good or bad servants whom owner Lord gave the denarii and one planted, one invested. He did call us so we can produce more result, more fruit. ယေရှုခရစ်တော်ကဘာပြောခဲ့လဲအစေခံမကောင်းတဲ့လူအစေခံကောင်းတဲ့လူသူတို့ကိုဘယ်နာပြလေးတွေပေးတဲ့ခါမှာသူတို့ကဘယ်လိုမျိုးတိုးဝအောင်လုပ်တယ်လဲ
ရလက်ကိုစိတ်ဝင်စားတယ်နော် So, if you want your team to function well, you need to tackle this dysfunction. ဒါကြောင့်မို့လို့ကိုယ့်ရဲ့အသင်းမှာကိုယ့်ရဲ့အသင်းသားတွေကိုယ့်ရဲ့အသင်းတော်ထဲမှာပါဝင်တဲ့အဖွဲ့လေးတွေအောင်မြင်မြင်အချိတ်ဆက်ရှိရှိလှုပ်ဆောင်တာကိုမြင်ကျင်နေဆိုရင်တော့ဒီခုဒီလိုမျိုးလှုပ်ဆောင်နိုင်မှုကိုအဟန့်အတားဖြစ်စေတဲ့အရာတွေ dysfunction ဖြစ်စေတဲ့အရာတွေကိုထပ်ကလုပ်အောင်အဲ့ဒီရဲ့ case ကိုကင်ပြီးတော့ရှင်းရမယ် So how do you overcome if you have a dysfunction in your team as there is absence of trust? ဒါကြောင့်မို့လို့ကိုယ့်ရဲ့အသင်းတော်ထဲမှာကိုယ့်ရဲ့အဖွဲ့ထဲမှာတယောက်နဲ့တယောက်မယုံကြည်ကြတဲ့အရာကိုဘယ်လိုမျိုးကြော်လွားပြီးတော့လုပ်ကြမလဲ You need to become human. ငါလူပါလားလူသားဆန်ရမယ် You need to establish how it's called vulnerability. ကိုဝန်ခံရမယ်အော်ငါလူသားမို့လို့ထိခိုက်တတ်တယ်ငါဝမ်းနေတတ်တယ်ငါချီကွဲတတ်တယ်ငါနာကျင်တတ်တယ်ဒါမျိုးကိုကဒီလိုမျိုးလူပါလားဆိုကိုသိရ You need to know that the people that are around you, you can open your heart, talk to them openly, talk about your issues, your struggles, and you know that there's no one there who will come and backstab you. ဒါကြောင့်မို့လို့ကိုယ်တိုင်လူသားဆန်ပြီးတော့ကိုယ့်ရဲ့ခံစားချက်တွေကိုယ့်ရဲ့ကြုံဆုံရတာတွေအားလုံးကိုကိုနဲ့တွဲဖက်လုပ်တဲ့လူကိုပြောပြမယ်ငါဒီလိုခံစားနေရတယ်မင်းဘယ်လိုခံစားအဲ့လိုမျိုးတာပြောမယ်ဆိုကိုယ့်ရဲ့အနောက်ကိုနောက်ကျောဓာတ်ထုံးမဲ့လူဘယ်သူမှရှိမှာမဟုတ်ဘူး When there is trust, team members engage in jobs. ဒါကြောင့်မို့တယောက်နဲ့တယောက်ယုံကြည်မှုရှိလာရင်ကိုယ့်ရဲ့အဖွဲ့ထဲမှာပါတဲ့လူကနေပြီးတော့မှတခါတည်းသူလုပ်တဲ့အလုပ်ကိုလုပ်ဖို့ပျော်ရွှင်လာလိမ့်မယ်စိတ်ပါလာလိမ့်မယ် When there is no trust, team members engage in politics. ဒါကြောင့်မို့လို့ကိုယ့်ရဲ့အဖွဲ့ထဲမှာတယောက်နဲ့တယောက်ယုံကြည်မှုမရှိဘူးဆိုရင်ဘာဖြစ်လာမလဲ You don't မ want, ရေးလို့ပေါ့နော်ဟာဒီလိုမျိုးပေါ့နော်အတင်းတော်ရေးရဆိုင်ရအဲ့လိုမျိုးဆိုပြီးအဲ့လိုမျိုးပဲသူတို့စကားပြောနေလိမ့်မယ် you don't want team members to be engaged in politics. ဒါကြောင့်မို့အတင်းသားထဲမှာကိုယ့်ရဲ့အဖွဲ့ထဲမှာပါတဲ့လူကဟာဒီလိုမျိုးနော်ဟာဒီလိုမျိုးဒီကိစ္စဒါကြောင့်ဒီလိုဖြစ်တာဝေဖန်သုံးသပ်နေတဲ့လူမျိုးဘယ်သူမှမလိုချင်ဘူးနော် You want team members to be involved in job and for that to be open with one another. ဒါကြောင့်မို့ကိုယ့်ရဲ့အတင်းဖွဲ့ထဲမှာပါတဲ့လူကတခါတည်းဟိုဗာလေစိတ်ကောပုံပွင့်နေနဲ့ပါဝင်ပြီးတော့မှသူတို့လုပ်ရမယ့်အလုပ်ကိုလုပ်နေတာမျိုးပဲလိုချင်ကြတယ် You need to create an atmosphere when the team members can quickly acknowledge their mistakes. ဒါကြောင့်မို့ကိုယ့်ရဲ့အဖွဲ့ထဲမှာလုပ်တဲ့လူတွေပေါ့နော်အဖွဲ့ဝင်တွေအားလုံးဟာသူတို့အနေနဲ့တခုခုမှားသွားတဲ့အခါမှာအော်ငါဒါလေးမှားသွားပါလားဆိုတဲ့အရာလေးကိုသူတို့ကိုသိပြီးတော့မှသူတို့ငါမှားသွားပါလားပွင့်လင်းပြောနိုင်တဲ့ atmosphere လေးအဲ့ဒီဟာလေးကိုက create လုပ်နိုင်ရမယ် They should be able to share their weaknesses. ဒါကြောင့်မို့သူတို့အနေနဲ့အဖွဲ့ဝင်များလည်းသူတို့ရဲ့အားနည်းချက်တွေကိုလည်းသူတို့ကနေပြောမှ share လုပ်တယ်ငါတော့ဒီနေရာမှာအားနည်းတယ်နော်ငါဒီနေရာမှာတော်ဘူးနော်အဲ့လိုမျိုးသူတို့ပြောနေရမယ် They should be able to share their failures, their shortcomings, their need for help. သူတို့အနေနဲ့သူအနေနဲ့ဘယ်နေရာမှာသူမှားသွားပြီဘယ်နေရာကြာရှုံးသွားပြီလဲအဲ့ဒါကြောင့်မို့သူဒီနေရာလှုပ်လိုက်တာအမှားကြီးမှားသွားတဲ့အကြောင်းမို့သူအနေနဲ့အကူအညီလိုနေတယ်ဒီလိုမျိုးကအစပြောနိုင်တဲ့ atmosphere လေးကိုရီးယားလှုပ်ထားရမယ် So the best teams I've been part of were the teams where there was a trust among the members. ကျွန်တော်လုပ်ခဲ့ပြီးတဲ့အဖွဲ့တွေထဲမှာတော့ဘယ်အဖွဲ့ကအကောင်းဆုံးအဖွဲ့လဲဆိုတော့တယောက်နဲ့တယောက်ယုံကြည်မှုရှိနေတဲ့အဖွဲ့ကအကောင်းဆုံးအဖွဲ့ပဲ So we'd come together, and before we go to any agenda, any work, we'll start sharing. ဒါကြောင့်မို့ကျွန်တော်တို့ねတယောက်နဲ့တယောက်ယုံလာတဲ့အခါမှာတခြား agenda တွေပေါ့နော် agenda တက်နေတဲ့အဲ့ဒီမဆွေးနွေးခင်မှာဘာဖြစ်လဲဆိုတယောက်နဲ့တယောက်ယုံကြည်ကြတဲ့အတွက်ကြောင့်တယောက်နဲ့တယောက်ပြောချင်တာလေးတွေမိနှောချင်တာလေးတွေပြောကြတယ် So ask a team member or other, what's happening in your life? စတာနဲ့အဖွဲ့အစည်းလေးတွေဘာတွေမစခင်မှာဟေးဘယ်လိုလဲနေအခြေအနေကောင်းလားဘယ်လိုလဲအဆင်ပြေရဲ့လား And they openly share their issues. ပြီးတော့သူတို့မှလည်းတကယ်လို့သူတို့အခက်အခဲတွေဒုက္ခတွေကြုံနေရတယ်လေသူတို့ကပုံပွင့်နေနဲ့ကိုယ်ကိုပြောပြတယ် It could be their spiritual struggles.
သူတို့တွေနဲ့သူတို့ဝိညာဉ်ရေးရမှာသူတို့အနေနဲ့ရုန်းကန်နေရတဲ့အခက်အခဲတွေဖြစ်နိုင်တယ် It could be issues in the family with children. သူရဲ့မိသားစုတွေသူရဲ့သူတို့ရဲ့သားသမီးကိစ္စတွေအဆင်မပြေတာလေးလည်းဖြစ်နိုင်တယ် It could be at work. အလုပ်ကိစ္စအဆင်မပြေတာလည်းဖြစ်နိုင်တယ် The fact is, they're open to share. ပြောချင်တဲ့အချက်ကတော့သူတို့ကသူတို့ရဲ့ဘဝမှာကြုံနေရတဲ့အရာတွေအားလုံးကိုပွင့်လင်းစွာနဲ့ကိုယ့်ကိုနှီးနှောတိုင်ပင်တယ် And when they're confident that there is no politics going around, that there is no politics in the group, and yeah အဲ့လိုမျိုးအဖွဲ့အစည်းတွေမှာတယောက်နဲ့တယောက်ယုံကြည်ကြတဲ့အတွက်ကြောင့်မို့ဆရာတွေမရှိဘူးပေါ့နော်သူတို့ကြားထဲမှာဘာပဲရှိလဲတယောက်နဲ့တယောက်ယုံကြည်မှုတွေရှိတယ် then they also share about their mistakes. ပြီးတော့သူတို့အနေနဲ့သူတို့ရဲ့မာယွန်းနဲ့သူတို့ရဲ့အမားလေးတွေကိုလည်းသူတို့ပြောပြတယ် They say to each other in team members, say, listen, I was really angry at you the other day. I'm sorry. အဲ့တော့အဖွဲ့ဝင်တွေကလည်းပြောတယ်မင်းကအရန်စိတ်ဆိုးတယ်နော်လုံနေတဲ့နေ့ရက်က Or they say, listen, I have misjudged the situation. I shouldn't have reacted that way. ဒါပေမဲ့မင်းပြောတဲ့စကားကိုငါကတော့ဒီလိုပဲကြားလိုက်တာပါဒါပေမဲ့လေကြားရုံပဲရှိပြီးတော့မှတေချာလည်းမမြင်မဲနဲ့မင်းတို့တခါတည်းဆွတ်ဆက်ပြီးတော့ဝင်ပြောလိုက်တဲ့ဟာလေးငါရှိခဲ့တယ် The team needs to feel comfortable, team members, share their issues, mistakes, and hear acceptance from the other side. ဒါကြောင့်မို့လို့အဖွဲ့ဝင်တွေအားလုံးကသူတို့ရဲ့အမားတွေသူတို့ရဲ့အခက်အခဲတွေသူတို့နည်းနည်းလေးလောက်တာတွေမှားသွားတဲ့အရာလေးတွေဖွင့်လင်းပြောပြီးတော့မှလှုပ်ဆောင်နေတဲ့ဟာမျိုးလိုအပ်တယ် This is very difficult because most of the successful people, they are learning to compete with peers and protect their reputation. ဒီဟာလည်းနည်းခက်ခဲတယ်ဘာဖြစ်လို့လဲဆိုတော့တချို့တွေကကြတော့ဒီ issues တွေကိုလည်းသူတို့ပြောပြရတယ်ပြီးလည်းပြီးတော့သူတို့ရဲ့ဂုဏ်သိက္ခာလည်းမကြခြင်းဘူးဆိုတော့အဲ့ဒါလေးကလေသူတို့ကအဲ့လိုမျိုးပေါ့နော်နည်းနည်းတော့လွယ်တဲ့အလုပ်တော့မဟုတ်ဘူး So if team members are competing with each other or protecting their reputation, they will not be open, they will not share their vulnerabilities. ဒါကြောင့်မို့အဖွဲ့ဝင်တွေအားလုံးတယောက်နဲ့တယောက်ပြိုင်ဆိုင်နေမယ်တယောက်နဲ့တယောက်အထင်သေးမှလည်းကြောက်တယ်ကိုပေါ့နော်ကိုကောင်းတဲ့အရာလေးပဲဖြစ်ချင်တယ်အဲ့လိုမျိုးပေါ့နော်ကိုပေါ့နော်ဟာ तू ကတော့ငါ့ကိုမကောင်းဘူးမြင်တော့မှာပဲငါရဲ့ reputation ပေါ့နော်ငါရဲ့ဂုဏ်သိက္ခာတော့ငါမပြောတော့ဘူးအဲ့လိုမျိုးလေးတွေရှိနေမယ်ဆိုတော့သူတို့ကဒီရဲ့ဟာအခက်ဒီရဲ့တောင်းမကြော်နိုင် So responsibility of a team to build up that relationship that people will be confident to share their issues and to open up their difficulties. ဒါကြောင့်မို့လို့ကိုအဖွဲ့ဝင်တွေအားလုံးကသူတို့ရဲ့စိတ်ထဲမှာရှိတဲ့အရာတွေအားလုံးကိုပုံလင်းပြောဖို့ရင်ကိုအနေနဲ့လုပ်ဆောင်ဖို့လိုအပ်တယ် How did I achieve it in my team? ကျွန်တော်အဖွဲ့ကိုကျွန်တော်ဘယ်လိုမျိုးလုပ်ပြီးတော့အောင်မြင်ခဲ့သလဲ I've started to do it myself first. ကျွန်တော်အနေနဲ့ကျွန်တော်ရဲ့အားနည်းချက်တွေကျွန်တော်နဲ့စလိုက်တယ် So with my team, with my eldership, with my executive team, I share my difficulties, my vulnerabilities, ask them for help and ask them for prayer. ကျွန်တော်ရဲ့ executive တွေကျွန်တော်ရဲ့အဖွဲ့ဝင်တွေကျွန်တော်တို့ဆီမှာရှိတဲ့အသက်ကြီးသူများအဖွဲ့အားလုံးတို့ကိုကျွန်တော်နဲ့ကျွန်တော်ရဲ့အားနည်းချက်တွေကျွန်တော်ရဲ့လိုအပ်ချက်တွေအားလုံးကိုကျွန်တော်ပုံလင်းပြောတယ်ပြီးလည်းပြောသူတို့ဆီကနေဆူတောင်းပေးတာမျိုးတွေအကူအညီလေးတွေကျွန်တော်ယူတယ် I trust them. ဘာလို့ကျွန်တော်တို့ကိုယုံ They trust me. သူတို့လည်းကျွန်တော်ကိုယုံတယ် We've been so together. ဘာဖြစ်လို့ကျွန်တော်တို့အတူတူလုပ်ဆောင်ခဲ့တယ်အများ I know there is no backstabbers there. there is Backstabber. အားကြောင့်မို့ကျွန်တော်ရဲ့အနောက်ကနေနောက်ကျောကိုထားထိုးရလို့မရှိဘူး I know there is no Judas there. ပြီးလည်းပြီးတော့ကျွန်တော်ရဲ့အထဲထဲမှာယူဒရှကာရုပ်လည်းမရှိဘူး And I need their help. ဘာဖြစ်လို့ဆိုကျွန်တော်ကသူတို့ရဲ့အကူအညီကိုကျွန်တော်လိုအပ်တယ် And they need my help. ပြီးတော့သူတို့လည်းကျွန်တော်ရဲ့အကူအညီကိုလိုတယ် So this is a trust relationship within a group. ဒါကတော့တူနဲ့တူယုံကြည်မှုဖြစ်တယ် So that's if within team there is no trust, it's a difficult team to work with. ဒါကြောင့်မို့လို့အဖွဲ့ဝင်တွေတယောက်နဲ့တယောက်မယုံကြည်ဆိုဘလို့မှဒီအဖွဲ့ဝင်တွေထဲမှာအလုံးလုံးပေါ်တိတ်ခတ်ခဲ့တယ် If people want to protect their reputation and they're competing with each other, it's difficult to work with. တယောက်နဲ့တယောက်ပြအဖွဲ့ဝင်တွေကတယောက်နဲ့တယောက်ပြန်နေအမလီငါမကောင်းတာသူသိသွားအောင်မယ်ငါပိုကောင်းတယ်လို့ဖြစ်ဖို့လိုအပ်တယ်အဲ့လိုမျိုးဖြစ်နေမယ်ဆိုတော့တွဲလို့ပိုတိတ်ခတ်ခဲ့ပါတယ် If team members start competing with each other and playing politics, it's just difficult to work with.
ဒါကြောင့်မို့တယောက်နဲ့တယောက်အဖွဲ့ဝင်တွေအားလုံးကတယောက်နဲ့တယောက်သူ့အခန်းကဏ္ဍငါအခန်းကဏ္ဍအဲ့လိုမျိုးတွေပေါ့နော်လုံပြီးလှုပ်ထမ်းနေဟိုကိစ္စအဲ့လိုမျိုးတွေပဲဆွေးနွေးပြီးတော့ပြိုင်နေမယ်ဆိုရင်လည်းတစ်ဖွဲ့ရဲ့အလုပ်တွဲလို့ရတာမလွယ်ဘူးလားဟုတ် Not so long ago, just in May, we had the election campaign. တိတ်မကြသေးဘူးမေလာတော့election campaign လေးလုပ်တယ် And you probably noticed that for some time, Prime Minister was doing okay. ဒီကလူလည်းသိမှာပါ Prime Minister ပေါ့နော်ဝန်ကြီးချုပ်ကတော်တော်ကြာလေးကတော့သူလုပ်ခဲ့တာလေအကုန်လုံးအဆင်ပြေခဲ့တယ် The opposition was attacking him. ပြီးတော့သူရဲ့ opposition leader ပေါ့နော်ဟိုဘက်ကနေစန့်ကျင်ပြီးတော့မှသူတို့ကိုပြန်ပြီးတော့မှဖွဲ့တဲ့အဖွဲ့ကနေသူ့ကိုစပြီးတော့မှ It is a job of opposition, other party, to attack him. ပြီးတော့ opposition leader တွေအဖွဲ့ကနေပြီးတော့မှဒီလက်ရှိ Prime Minister ကိုပြန်ပြီးတော့သူတို့အနေနဲ့ဝေဖန်သုံးသပ်တာမျိုးတွေလုပ်တာသူတို့ရဲ့အလုပ်ဖြစ်တယ်သူတို့လုပ်ကိုလုပ်ရမယ် But when he really began losing, when people from within began to attack him. အဲ့တော့သူကတကယ်တော့ Prime Minister အဲ့လိုမျိုးဖြစ်လာတော့သူလည်းတကယ်ကိုသူ့ရဲ့ယာတို့ကလုံဖြစ်လာတဲ့ခါမှာတော့ opposition leader ကပဲ leader အဖွဲ့ကပဲသူ့ကိုတိုက်ခိုက်တာမဟုတ်ဘူးသူ့အထက်ကလူကပါသူ့ကိုတိုက်ခိုက်လာတယ်ဘာလို့သူကအခြေအနေမဟန်တော့ဘူး People from his team began to attack him. Prime Minister သူ့ရဲ့အဖွဲ့ဝန်ကြီးချုပ်ကသူ့ရဲ့အဖွဲ့တွေကလူပဲသူ့ရဲ့အဖွဲ့ဝင်ကပဲသူ့ကိုစတင်ပြီးတိုက်ခိုက်လာတယ် And at the end, the whole team lost. ပြီးလည်းပြောနောက်ဆုံးမှဖြစ်သွားတယ်နောက်ဆုံးမှသူ့တစ်ဖွဲ့လုံးကိုသူဆုံးရှုံးသွားတယ် Why? Because there wasn't trust. ဘာဖြစ်လို့လဲဆိုတော့သူ့အဖွဲ့ဝင်ကိုယ်တိုင်ကလည်းသူ့ကိုမယုံတော့ဘူး Somebody got upset with him because he didn't promote that person. ဘာဖြစ်လို့ဆိုတော့တချို့လူတွေလည်းသူ့ကိုမယုံကြည်တာဖြစ်နိုင်တယ်မယုံကြည်တော့ဘာဖြစ်လို့ဆိုတော့သူ့ကိုသူတို့ယာတို့မတိုးပေးဘူး Somebody got upset with something else. တချို့လူတွေလည်းတခုခုကြောင့်သူ့ကိုစိတ်ပြတ်တာဖြစ်နိုင်တယ် And the team began to backstab him. ဒါကြောင့်မို့သူ့ရဲ့အဖွဲ့ဝင်တွေကပဲသူ့ကိုနောက်ကျောကိုဓာထိုးတယ် And then the whole team lost. ဒါကြောင့်ပြီးတော့ဘာဖြစ်သွားလဲတစ်ဖွဲ့လုံးပြတ်သွားတယ် So there is a difference between champion team ဒါကြောင့်မို့ကွဲခြားချက်ရှိတယ်ချန်ပီယံအဖွဲ့နဲ့ or team of champions. ချန်ပီယံအဖွဲ့နဲ့ချန်ပီယံရဲ့အဖွဲ့ One day Madu. in Olympic Games, during the Olympic Games, American basketball team badly lost to one of the Paraguay basketball team. Paraguay. Paraguay เนาะအဲ့တော့တစ်ချိန် Olympic ပွဲတော်တစ်ခုမှာ Costa Rica. Okay အဲ့ Olympic ပွဲတော်တစ်ခုမှာ American basketball အဖွဲ့ကเนาะ Costa Rica basketball အဖွဲ့ကိုAC ပဲတွားတာနိုင်တယ် American basketballs were all one head taller than Costa Ricans. American basketball အဖွဲ့ကတော့သူတို့ရဲ့အားကစားသမားတွေအားလုံးက Costa Rica အဖွဲ့ကအားကစားသမားတွေနဲ့ခေါင်းတစ်လုံးတာတယ်အဲ့လောက်အရင်မြင်တယ် So in average Costa Rican were shorter than American and fatter than American basketball player. အဲ့တော့ရေပြအဖြစ်ပြောရမယ်ဆိုရင် Costa Rica က basketball သမားတွေကအရက်ကလည်းပူတယ်ပြီးလည်းပြီးတော့ဝတယ် American basketball အားကစားသမားတွေနဲ့နိုင်ရှင်မယ်ဆိုရင် Basketball team 12 people, they each play 6 and then 6. 12 people, they were all stars, American basketball stars. American basketball အဖွဲ့မှာပါတဲ့ basketball သမားတွေက12ယောက်ရှိတယ်အဲ့12ယောက်စလုံးကသူတို့ရလုံးဝအတော်ဆုံး basketball star တွေပေါ့နော် basketball အားကစားသမားတွေဖြစ်တယ် They were all professionals, multimillionaires. သူတို့တွေက professional လုံးဝပညာရှင်အစစ်မှကစားတဲ့လူဖြစ်တယ်ပြီးတော့တန်းကျော်တစ်ခေတွေဖြစ်တယ် Costa Rican team, there was no any single star. They were all average university level basketball player. ပြီးတော့ Costa Rica basketball သမားတွေအကုန်လုံးကသူတို့နေရာတော့ဘယ်လိုပြောမလဲသူတို့အနေနဲ့ university မှာအားကစားစော့တဲ့ level လောက်ပဲရှိတယ် And this shorter, fatter, university level average basketball player team beat American superstar NBA team. အဲ့ဒီအိုလံပစ်ပွဲမှာဘာဖြစ်လဲဆိုအရက်ကလည်းပူတယ်ဝါလည်းဝါတယ်နော်အဲ့ဒီအဖွဲ့ကပြီးတော့သူတို့ရဲ့ level က university တက်ကတော့အဆင့်ရိုးပေါ့နော်တာမန် basketball သမားအဖွဲ့ Costa Rica basketball team က NBA နော် American basketball team ကိုအနိုင်စော့နိုင်ခဲ့တယ် Why? ဘာဖြစ်လို့လဲသိလား Because NBA based star teams, they all were stars. They were all playing their own game.
အဲ့တော့ NBA က basketball American ပေါ့နော် basketball player တွေသူတို့ဘယ်လိုထင်လဲဆိုသူတို့အားလုံးက star တွေလေနော်သူတို့ကတကယ်ကိုနာမည်ကျော်တဲ့ basketball player တွေဖြစ်တော့သူတို့ကတော့စော့တာသူတို့အတွက်ပဲသူတို့စော့နေကြတယ် But Costa Ricans, they were average. They said we can only beat them if we pray together, support one another, we can beat them. And they beat them. အဲ့တော့ Costa Rica က basketball သမားတွေပါလားငါတို့ကတာမန်အဖွဲ့ပဲငါတို့တွေဒီအဖွဲ့ကိုနော်ဒီ NBA အဖွဲ့ကိုအပြိုင်ပေါ့နော်သူတို့နဲ့ပြိုင်ပြီးစော့နိုင်ကွာငါတို့တွေတယောက်နဲ့တယောက်ပူးပေါင်းဆောင်ရွက်ပြီးတော့မှစော့ဖို့လိုအပ်တယ်ဆိုတဲ့ဟာကိုသူတို့သိတယ် So Americans were team of champions. ဒါကြောင့်မို့အဲ့ဒီရဲ့ American basketball အသင်းက champion ရဲ့အဖွဲ့ Costa Ricans were champion team. Costa Rica အဖွဲ့က champion အဖွဲ့ That's what God is calling us. အဲ့တော့အဲ့ဒါကမတူညီတဲ့အရာ To have a good, strong team. And that can only work if we trust one another. ဒါကြောင့်မို့အဲ့ဒီ Costa Rica အသင်းကိုကြည့်မယ်ဆိုတယောက်နဲ့တယောက်ယုံပြီးတယောက်နဲ့တယောက်ပူးပေါင်းဆောင်ရွက်တယ် If my team member has personal issues, but because of reputation and competition can't share with me, this is serious. ဒါကြောင့်မို့ကျွန်တော်မှရှိတဲ့အဖွဲ့ဝင်တယောက်ကသူ့ရဲ့ဂုဏ်သိက္ခာသူတော်တဲ့အရာအဲ့ဒါတွေအားလုံးကိုငဲ့ပြီးတော့မှခုဘာမှမနဲ့နာချင်မင်းနဲ့သူ့ကိုယ်သူထိမ့်သိမ်းပြီးတော့မှနေနေမယ်ဟာပုပ်နေမရှိဘူးဆိုရင်တော့ကျွန်တော်တို့သူနဲ့တွဲလို့ပို့ခတ်တယ် So, be human. ဒါကြောင့်မို့လူသားဆန်ပါ Build up this trust relationship in a team. ဒါကြောင့်မို့တယောက်နဲ့တယောက်ယုံကြည်တဲ့ဆက်ဆံရေးအဲ့ဒါလေးကိုတည်ဆောက်ကြပါ Absence of trust is a team killer. ဒါကြောင့်မို့တယောက်နဲ့တယောက်ယုံကြည်မှုကင်းမဲ့နေခြင်းဒီအဖွဲ့ကိုတတ်တဲ့လူသားကောင်တစ်ခုဖြစ်တယ် Second is ဒုတိယတစ်ချက် fear of conflict. ပဋိပက္ခဖြစ်မှုကိုကြောက်ရွံ့ခြင်း How to overcome fear of conflict? ဒါကြောင့်မို့ပဋိပက္ခဖြစ်မှာကိုကြောက်တဲ့အရာကိုဘယ်လိုမျိုးကျော်လွှားကြမလဲ We need to engage in healthy conflict. ဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့ဘာလုပ်ရမလဲဆို healthy ကျန်းမာစေတဲ့ပဋိပက္ခဖြစ်တဲ့အရာကိုဖြေရှင်းတဲ့အရာလေးကိုကျွန်တော်လုပ်ဖို့လိုအပ်တယ် All good relationships require productive conflict to grow. ဒါကြောင့်မို့လို့ဘယ်အရာမကောင်းတဲ့အသင်းအဖွဲ့တိုင်းမှာဘာလိုအပ်တယ်ပဋိပက္ခလေးတွေလိုတယ် I am yet to see one family who will tell me husband and wife they never had a conflict. ကျွန်တော်လင်မယားတစ်စုံတွေမှာတစ်ခါမှမတွေ့ဘူးသူတို့ကြားထဲမှာပဋိပက္ခမရှိဘူးဆိုတဲ့လင်မယားတရားတစ်စုံမှကျွန်တော်မတွေ့ဘူး All families from time to time go through the conflicts. ဒါကြောင့်မို့မိသားစုတွေအားလုံးကပဋိပက္ခအမြဲတမ်းဖြစ်ကြတယ် But conflict has the opportunity to grow and to become closer and to trust each other more better. ဒါပဋိပက္ခဖြစ်လာပြီဆိုရင်တယောက်နဲ့တယောက်ကဘယ်လိုလဲဆိုတယောက်နဲ့တယောက်ပို့ပြီးတော့မှညှိနှိုင်းပြီးတော့မှအတူတူကြီးထွားမှုအရာတွေအခွင့်အရေးဖြစ်တယ် Fear or avoidance of conflict is a great inhibitor of teamwork. ဒါကြောင့်မို့လို့ပဋိပက္ခဖြစ်မှာကိုရှောင်လိုက်တယ်ဒါပြဿနာမဖြစ်ချင်ဘူးရှောင်လိုက်တဲ့အရာကတကယ်တော့အသင်းအဖွဲ့အတွက်လုံးဝမကောင်းတဲ့အချက်ဖြစ်တယ် Conflict is often seen as destructive or at least a waste of time. တခါတလေကျရင်ပဋိပက္ခပြဿနာလေးတွေဖြစ်တဲ့အရာတော့ဟာအချင်းကုန်ပါတယ်ဒါတကယ်ကိုပဲလောက်ရဒါကိုဖြေရှင်းနေရတယ်အပိုအလုပ်လုပ်ထင်ကြတယ် It is viewed as a danger to the strength of a team. ဒါကြောင့်မို့တယောက်နဲ့တယောက်ကြည့်တဲ့အခါမှာလည်းဒီပြဿနာလေးဖြစ်တယ်ဆိုရင်တော့ခက်ခဲတယ်ပေါ့နော်ဒီပဋိပက္ခကိုမကင်တွယ်ချင်ဘူး But avoidance of conflict just pushes issues underground where they will inhibit unhealthy relationship. ဒါကြောင့်မို့လို့ပဋိပက္ခတွေကိုခေါင်းဆောင်ပြဿနာတွေကိုဖြေရှင်းပြီးတော့မှရှောင်လိုက်တဲ့အရာဘာဖြစ်သွားလဲဆိုရင်အဲ့ဒီပဋိပက္ခတွေမသေးတော့ဘဲနဲ့အဲ့ဒီပဋိပက္ခအဲ့ဒီအောက်ထဲတွေကိုအတွင်းထဲတွေကိုလိုက်စားပြီးတော့မှတခါလေဘုံကနေပြီးတော့နော်ဒီပြဿနာကြီးကြီးလာပြီးတော့ကိုယ့်အတွက်ပို့ပြီးတော့မှပြဿနာဖြစ်စေတယ် And we need to learn to engage conflict healthy and not to attack person but rather discuss an issue. ဒါကြောင့်မို့လို့ပဋိပက္ခပြဿနာကိုဖြေရှင်းတဲ့အခါမှာပြဿနာကိုကြည့်ရမယ်ပြဿနာရဲ့အရင်းမြစ်ကိုကြည့်ရမယ်ဒီပြဿနာထဲမှာပါတာဟိုလူကြောင့်ဒီလူကြောင့်ဘယ်လိုပုံကုန်မဟုတ်ပဲနဲ့ issue ပြဿနာအဲ့ဒါကိုအဓိကကြည့်ပြီးတော့လုပ်ဖို့လိုအပ်တယ် Healthy conflict is
limited to concept and ideas. ဒါကြောင့်မို့အဲ့ဒီရဲ့ healthy conflict ပေါ့နော်ကျမ်းမာစေတဲ့နော်ကျမ်းမာရေးနဲ့ညီညွတ်တဲ့ကိုယ့်ရဲ့အသင်းတော်အတွက်ကိုယ့်ရဲ့အဖွဲ့အစည်းအတွက်ကျမ်းမာစေတဲ့ပန္တိပက္ခကတော့ဗါလဲ concept လေးရှိတယ်အဲ့ concept လေးအတွင်းထဲမှာအခြေခံပြီးကြည့်ရမယ် Unhealthy conflict, they're just leveled on personality, on person attack. အဲ့တော့ unhealthy ဖြစ်တဲ့ conflict ကဗါလဲဆိုတော့ဟိုပြဿနာကိုအရင်နေ့ကိုမကြည့်ဘဲနဲ့ဟိုလူကြောင့်ဒီလူကြောင့်လူပုဂ္ဂိုလ်ကြည့်ပြီးတော့မှပြောကြတယ်ပေါ့နော် We need to discuss uncomfortable questions. ခါတလေကျရင်ကျွန်တော်တို့လည်းကိုယ်တတ်တာမဖြစ်စေတဲ့မဖြစ်တဲ့မိဘလေးတွေလည်းဆွေးနွေးဖို့လိုအပ်တယ် We need to discuss ideas and issues that are part of conflict. ဒါကြောင့်မို့ကျွန်တော်တို့လည်းဘယ်လိုမျိုးတွေဆွေးနွေးရမလဲဆိုဒီရဲ့ပန္တိပက္ခနဲ့ပတ်သက်နေတဲ့အချက်ပန္တိပက္ခနဲ့ပတ်သက်တဲ့ idea လေးတွေကိုကျွန်တော်တို့ဆွေးနွေးဖို့လိုတယ် With the possibility, with the intention to solve them rather than to have a civil war and fighting to each other. ဒါကြောင့်မို့အဲ့ပန္တိပက္ခတွေကိုပြန်ပြီးတော့တယောက်နဲ့တယောက်ဆွေးနွေးတဲ့အခါမှာတယောက်နဲ့တယောက်ဟိုရန်ဖြစ်ဖို့စကားများဖို့မဟုတ်ပဲနဲ့ကျွန်တော်တို့တွေကဒီပန္တိပက္ခလေးကိုဘယ်လိုမျိုးဖြေရှင်းကြမလဲအဲ့ဒါကိုပဲဥတည်ဖို့လိုအပ်တယ် Often in unhealthy conflict, one side attacks person. ဒါကြောင့်မို့ခါလေးကျ unhealthy conflict ပေါ့နော်မချမ်းမာတဲ့ conflict ဖြေရှင်းလေးတွေကဘာလဲဆိုတော့ဟိုဘက်အဖွဲ့ကနေဟိုလူကြောင့်ဒီလူကြောင့်အဲ့လိုမျိုးပြောကြတယ်ဒါကတော့လုံးဝ healthy မဖြစ်ဘူးနော် We shouldn't attack the person rather than discuss an issue, idea, concept. ဒါကြောင့်မို့ကျွန်တော်တို့ကဆွေးနွေးတဲ့အခါမှာလူပုဂ္ဂိုလ်ကြောင့်မဟုတ်ဘူး issue အဓိကပြဿနာပြီးတော့ concept ဒီရဲ့အားကြောင့်ဒီလိုမျိုးဖြစ်နေတာလေပြီးတော့နောက်တစ်ခုက idea တွေဘယ်လိုတွေလဲဒီဟာတွေဖြည့်ရှင်းဖို့လို့အဲ့ဒီရဲ့အချက်တွေကိုစဉ်းစားဖို့လိုအပ်တယ် If you are avoiding it, sooner or later it will come up. Pardon? If you are avoiding it, sooner or later it will come up. If you are avoiding the conflict, it will come up. Yeah အဲ့ဒီတော့ဘယ်လိုလဲဆိုအဲ့ဒီရဲ့ company ပက္ခကိုခေါင်းရှောင်မယ်ဆိုပို့ဆိုးလာလိမ့်မယ် Instead, engage in healthy conflict. ဒါကြောင့်မို့ပန္တိပက္ခတွေပြဿနာတွေကိုခေါင်းရှောင်မဲ့အစားအဲ့ဒီပန္တိပက္ခတွေကို direct တိုင်းရမယ် Discussion, dialogue to solve the issue rather than attack a person. ဆွေးနွေးရမယ်အဲ့ပန္တိပက္ခကိုဆွေးနွေးရမယ်ပြီးတော့ dialogue တွေပေါ့နော်စကားတွေအသွားအလာတွေပြောရမယ်ပြီးတော့အဲ့ပန္တိပက္ခကိုပဲအခြေခံရမယ်ပြီးတော့ပန္တိပက္ခနဲ့ပတ်သက်တဲ့ဟိုလူကြောင့်ဒီလူကြောင့်ဟာကိုလုံးဝမလုပ်ရအောင် So fear of conflict is dysfunction of a team. ဒါကြောင့်မို့ပန္တိပက္ခဖြစ်မှာကိုကြောက်ရွံ့ခြင်းဒီအဖွဲ့တစ်ဖွဲ့မအောင်မြင်ခြင်းရဲ့အကြောင်းအရာတစ်ခုဖြစ်တယ် How do you overcome it? ဒါကိုဘယ်လိုမျိုးကျော်လွှားကြမလဲ You engage in healthy conflict. ဘယ်လိုမျိုးကျော်သွားကြမလဲဆိုတော့ healthy conflict เนาะကျန်းမာစွာဖြစ်เนาะကျန်းမာဖို့เนาะဟိုပြဿနာဖြေရှင်းသွားရမယ့် conflict နီးလန်းအတိုင်းကိုတကယ်ကိုပါပြီးတော့လုပ်ရမယ် I appreciate some people who helped me in my ministry because they've seen some issues and they came and discussed it with me rather than used it to attack me. ကျွန်တော်အနေနဲ့ကျွန်တော်ရဲ့အဖွဲ့တွေကကျွန်တော်ကိုလာပြီးတော့အော်ဒီပြဿနာလေးဖြစ်နေတယ်ပြဿနာတွေကိုကျွန်တော်ကိုလာပြောတဲ့ဟာကိုကျွန်တော်သဘောကျတယ်ပြဿနာကိုပဲပြောပြီးတော့မှလာပြီးတော့ကျွန်တော်ဆွေးနွေးတာကိုသဘောကျတယ်မဟုတ်ဘူးပြဿနာသူတို့လာပြောတဲ့ခါမှာကျွန်တော်ကိုတိုက်ခိုက်တာမဟုတ်ပဲနဲ့ပြဿနာကိုပဲလာပြောတဲ့လာဟာမျိုးတော့ကျွန်တော်သဘောကျတယ် And what often happens, people come and attack you. တခါလေကြာရင်လူတွေကကိုယ်ကိုလာပြီးတော့မှတိုက်ခိုက်တယ် And one day you react. ခါစီကြတော့ကိုယ်ကိုလာတိုက်ခိုက်တော့ကိုယ်ချက်ချင်းနဲ့ပြန်ပြီးတော့မှတုံ့ပြန်တယ် They say, "Oh, you should have responded like Jesus." ကျွန်တော်လာပြောတယ်နင်ကယေရှုခရစ်တော်လိုမျိုးငါတို့ပြန်ပြီးတုံ့ပြန်ရမယ့်ဟာကို But those people don't think when you are attacking, you are not acting like Jesus. ပြီးတော့ပြရမယ့်လူကတော့တချို့လူတွေကကျွန်တော်တော့ပြဿနာနဲ့လာပြီးတိုက်ခိုက်တယ်သူတို့လာတိုက်ခိုက်တာကြတော့ယေရှုလိုမျိုးလာတိုက်ခိုက်တာမဟုတ်ဘူးเนาะကျွန်တော်တော့ယေရှုလိုမျိုးပြန်ပြီးတော့မှတုံ့ပြန်စေချင်တယ် So that means I can treat you whenever, wherever, the way I want, but you have to reply like Jesus. အဲ့တော့တချို့တော့ပြောငါဘာပဲပြောပေါ့เนาะပြောခင်ဗျားတို့ကြတော့ယေရှုလိုမျိုးလာပြောရမယ် But this is not right. အဲ့ဒါမှားတယ် We're all called to tell truth in love, as we read Ephesians chapter 4, verse 15. အေဖက်ခန်းကြီးလေးခန်းငယ်16မှာပြောလဲဆိုတော့
နိုင်ငံစွာနဲ့ချစ်ချင်းမြတ်တာနဲ့အလုပ်လုပ်ရမယ်ပြောရမယ် If you can't tell truth in love, don't tell. မြတ်တာနဲ့တမန်တရားနဲ့မပြောနိုင်ဘူးဆိုရင်စကားလာမပြောနဲ့ Until you can say it in love. ဘာကြောင့်မလို့ကိုယ့်အနေကိုချစ်ချင်းမြတ်တာထဲမှာကိုယ်နေနိုင်တဲ့အချိန်ကြမှာစကားပြောတာကောင်းတယ် So conflicts are unavoidable. Each church, each team, sooner or later will have conflict. ပန္တိပခပြဿနာပဲဘာမှရှောင်လို့မရဘူးအဖွဲ့တိုင်းအသင်းအဖွဲ့တိုင်းအဖွဲ့တေးသေးလေးဖြစ်ဖြစ်ကြီးကြီးဖြစ်ဖြစ်ပန္တိပခကတော့တနေ့နေ့တစ်ချိန်ချိန်မှာရောက်လာမယ်ဖြည့်ရှင်းရမယ်ကြုံဆုံရမယ် But if there is a trust within team members, ကိုယ့်အဖွဲ့ထဲမှာတယောက်နဲ့တယောက်ယုံကြည်မှုရှိနေရင်တော့ team members don't play politics or don't protect their reputation, ပြီးတော့အသင်းအဖွဲ့ထဲမှာပါတယ်အသင်းဝင်တွေအားလုံးဟာအဖွဲ့ဝင်တွေအားလုံးဟာpolitics တွေပေါ့နော်တယောက်နဲ့တယောက်အမလေးငါရဲ့ဂုဏ်သိက္ခာတွေသူ့ဂုဏ်သိက္ခာတွေအဲ့ဒါမျိုးတွေဆွေးနွေးခြင်းမရှိရင် you engage in healthy conflict. အဲ့ဒီချိန်ကြရင်တော့တကယ်ကို And at the end, everyone grows, everyone is benefited. အသင်းအဖွဲ့ကိုကျမ်းမာတန်ဆွမ်းပြီးကြီးထွားစေမဲ့လူတွေဖြစ်လာလိမ့်မယ် The third dysfunction of the team is a lack of commitment. တတိယတစ်ခုကတော့နစ်မြုပ်ပြီးလှုပ်ဆောင်ခြင်းမရှိဘူး but can I go to my Burmese dictionary so that I can describe precisely no problem. I want to precisely တခါလေကျမလည်းဗမာစလုံးကထိထိရောက်တုံးချင်တယ်နော်ခဏလေးအဲ့နိုင်ချင်ရတော့ပါပေါ့ယေရှုခရစ်တော်ကဘာသာရေးနဲ့ဆိုင်တယ်ပေါ့နော် commitment commitment ကတော့ဂတိပေးပြီးတော့လုပ်တာဂတိတည်တာနော်အဲ့ဒီတော့ဂတိပေးပြီးတော့ဂတိပေးရတဲ့အတိုင်းလုပ်ခြင်းမရှိရင်ဒါကလေတကယ်ကိုdysfunction ဖြစ်စေတယ်နော်အဖွဲ့အစည်းမှာအနောက်အမေဖြစ်စေတယ် Commitment is a function of two things. sorry Made of two things, commitment. အဲ့တော့ဂတိတည်ပြီးလှုပ်ဆောင်တဲ့အရာကအချက်နှစ်ချက်လုပ်တယ် One is clarity, has to be. နံပါတ်1ကတော့ရှင်းလင်းမှုရှိတယ် Second is buying. Okay, I join, I agree. နောက်တစ်ခုကဘာလဲဆို commitment ဖြစ်တဲ့လူကတော့ကဲဟုတ်ပြီငါတဘောတူတယ်ငါဝင်လုပ်မယ် Decisions can rarely be made on the basis of perfect information or complete consensus. ပြီးတော့ဆုံးဖြတ်ချက်တွေဘာတွေအားလုံးကိုလေသူကဘယ်လိုချလဲဆို commitment ရှင်းလင်းနဲ့သိတယ်သူကိုယ်တိုင်လုံးမယ်ပြောတဲ့အတွက်ကြောင့်မို့သူကပြတ်သားစွာဖြစ်လုပ်ဆောင်တယ် It's when you make decision, you don't have perfect information. ကျွန်တော်တို့ဆုံးဖြတ်ချက်တွေချတဲ့အခါမှာအားလုံးကိုအတိအကျဘာမဆိုသိပြီးတော့မှဆုံးဖြတ်ချက်ချဖို့လည်းတခါတလေမလိုအပ်ဘူး You can't have complete consensus. အားလုံးကိုဒီဆုံးဖြတ်ချက်တွေတစ်ခုချဖို့အရေးကိုဟိုဟာဒီလူတွေအားလုံးရဲ့တိုင်ပင်ညှိနှိုင်းမှုတွေဒီလူတွေအားလုံးရဲ့သဘောတူမှုအဲ့လိုမျိုးတွေမလိုဘူး But you have healthy dialogue. ဘာလို့အဲ့လဲဆို healthy ဘာလို့ပြောမလဲ Dialogue. healthy dialogue တယောက်နဲ့တယောက်ပေါ့နော် healthy dialogue ဆိုတာကျန်းမာတဲ့ဟာပေါ့နော်ဟိုလိုတယောက်နဲ့တယောက်အပြစ်တင်တာတွေမပါတဲ့ healthy dialogue တွေရှိနေရမယ် Or healthy debate. ဟုတ်ခါတလေကြာရင် healthy debate စကားရည်လူတာပေါ့နော်တယောက်နဲ့တယောက်ဒီ topic လေးဆွေးနွေးကြမယ်နော်အပြန်နဲ့ငင်းခုန်ကြမယ် healthy debate လေးတွေလုပ်မယ် And when you come to the decision, ဒါကြောင့်မို့အဲ့ချိန်မှာဆုံးဖြတ်ချက်တစ်ခုကိုချတဲ့ခါမှာ team has to be committed to that decision. အဖွဲ့တွေအားလုံးကအဖွဲ့ဝင်တွေအားလုံးကကဲဟုတ်ပြီဒီရဲ့ဆုံးဖြတ်ချက်ကိုတော့ငါတို့ကဂတိပြီးသဘောတူတဲ့အတိုင်းဂတိပေးတယ်တူလုပ်ကြတယ် Because when you are part of the church, you need to make decisions. ဒါကြောင့်မို့လို့အသင်းတော်ထဲမှာပါလာပြီဆိုရင်တော့ကျွန်တော်တို့တွေအားလုံးကဆုံးဖြတ်ချက်တွေချရတယ် If you delay making important decisions, it can produce paralysis and lack of confidence in the team. ဒါကြောင့်မို့လို့တခါလေးကျရင်ဆုံးဖြတ်ချက်ချတာနောက်နေတဲ့ခါမှာဘာတွေဖြစ်လဲဆိုရင်လောက်ဆောင်တဲ့ခန္ဓာတွေကချိနေသွားပြီးတော့ paralyze ဖြစ်ပြီးတော့ရှေ့ဆက်လို့မရတော့ဘူး You need to have a healthy process. ဒါကြောင့်မို့ဆုံးဖြတ်ချက်ချပြီးလှုပ်ဆောင်ဖို့ healthy process အဆင့်လှုပ်ဆောင်တဲ့အရာလေးရှိရမယ် You see, healthy process can
produce wrong outcome. ဒါကြောင့်မို့လို့ကိုကတန်တာကျမ်းမာစေနိုင်တဲ့အဖွဲအသိအဖွဲ့ကိုကျမ်းမာစေနိုင်တဲ့လှုပ်ဆောင်ပုံအဆင့်ရှိဖို့လိုအပ်တယ်အဲ့လိုရှိမယ်ဆိုရင်တော့ကောင်းတဲ့ရလဒ်တွေရမယ် But most of the time, healthy process produces healthy, right decisions. ဒါကြောင့်မို့လို့ကျမ်းမာတန်ဆန်းစေတဲ့အဖွဲ့အစည်းကိုကျမ်းမာတန်ဆန်းစေတဲ့လှုပ်ဆောင်မှုအဆင့်က healthy process can produce most of the time it produces right decision. အဲ့လိုမျိုးပေါ့နော်တစ်ဆင့်ဆွေး process လေးတွေပေါ့နော်တစ်ဆင့်ဆွေးနေတာဘာဖြစ်လဲဆိုတော့မှန်ကန်တဲ့ဆုံးဖြတ်ချက်ကိုချနိုင်တဲ့အရာကိုပံ့ပိုးပေးတယ် Sometimes it can produce wrong decisions. ခါတလေကျရင်ကိုကလည်းဒီလို healthy process ဆိုင်သွားပြီးမဲ့လေခါတလေကျရင်တော့ဆုံးဖြတ်ချက်လေးမှားသွားတယ်လည်းရှိနိုင်တယ် But at least the process was healthy. ဒါပေမဲ့ဆုံးဖြတ်ချက်လေးမှားသွားပြီမဲ့လေ healthy အဆင့်လုံးဆောင်တဲ့ဟာလေးကတော့အဲ့ process တွေကတော့အသင်းအဖွဲ့ကိုတန်ဆန်းစေတဲ့အဆင့်အလုံးဆောင်ပုံအဆင့်ရှိတယ် Intention was right. လုံးဆောင်မရည်ရွယ်ချက်မှန်ခဲ့တယ် God's kingdom was in mind. ဖခင်ရဲ့နိုင်ငံတော်ဆိုတဲ့အရာခေါင်းထဲ And မှာရှိတယ် I am yet to meet any leader who would say, I never made mistakes. ကျွန်တော်အနေနဲ့တခါမှကျွန်တော်အမှားမလုပ်ခဲ့ဘူးပါဘူးဆိုတဲ့ခေါင်းဆောင်တခါမှမတွေ့ခဲ့ဘူး I have made mistakes. ကျွန်တော်ကိုယ်တိုင်အမှားတွေလုပ်တယ် And I had to apologize to my team and church members. ကျွန်တော်ရဲ့အဖွဲ့နဲ့ကျွန်တော်ရဲ့အသင်းသူအသင်းသားတွေအားလုံးကိုကျွန်တော်တောင်းပန်ခဲ့ရဘူးတယ် But they know my intentions were right. ဒါပေမဲ့သူတို့ကကျွန်တော်ရဲ့ရည်ရွယ်ချက်တော်မှန်ခဲ့တယ်ဆိုတော့သူတို့သိတယ် And one area where I made most of my mistakes is I appointed wrong people to ministry. ခါတလေကျရင်ကျွန်တော်အနေနဲ့မှားသွားတဲ့အရာတွေရှိတယ်။ဘာဖြစ်လို့ဆိုတော့တချို့နေရာမှာကျွန်တော်မှားတဲ့လူကိုပေါ့နော်။လူမှန်နေရာမှာမထားခဲ့တဲ့အချိန်မျိုးမှာကျွန်တော်မှားခဲ့တဲ့အရာမျိုးတွေရှိခဲ့တယ် I just trusted people too quickly. ခါလေကျတော့ကျွန်တော်ကလူယုံတာအရင်လွယ်ပြီးမြန်ခဲ့တယ် And I should have taken longer time. ခါလေကျကျွန်တော်ကအချိန်နဲ့ပို့လို့လုပ်ခဲ့တယ် It came back and bite me and bite my church. ဒါပေမဲ့ကျွန်တော်ကတချို့လူတွေကိုလူမှန်နေရာမှာမဟုတ်ဘဲနဲ့မြန်ခန့်လိုက်တဲ့ခါမှာအဲ့လိုမျိုးလူတွေကလည်းကျွန်တော်ကိုပြဿနာတွေပေးပြီးကျွန်တော်ကိုပြန်တိုက်တဲ့လူတွေရှိခဲ့ But တယ် my team knows that my intention were good. ဒါပေမဲ့ကျွန်တော်အဖွဲ့တွေကကျွန်တော်ကိုနားလေတယ်။ဘာကြောင့်လဲကျွန်တော်မှာတော့ရည်ရွယ်ချက်ကတော့ကောင်းနေတယ် And the process was right. ။ကျွန်တော်ရဲ့လှုပ်ဆောင်ပုံအစစ်အစစ်ကလည်းမှန်ခဲ့တယ် Because delaying decisions can cripple the church. ။ဒါကြောင့်မို့ဆုံးဖြတ်ချက်တွေနှောင့်နှဲစေတဲ့အရာအသင်းတော်ကိုချိနေတယ် People will say, oh, just nothing is happening. We keep discussing things, and there is no decision. ။အဲ့တော့လူတွေကပြောတယ်အဖွဲ့ဝင်တွေပြောတာဆွေးနွေးနေတာပဲတစ်ချိန်လုံးဆွေးနွေးတယ်ဆုံးဖြတ်ချက်ကတော့မချဘူး You need to make decision, and at least if it's wrong, to rectify it. ။ဒါကြောင့်မို့လို့ဆုံးဖြတ်ချက်ကချမယ်။မှားသွားခဲ့ရင်တော့မပြန်လို့ရတယ် And it frustrates me in some of the churches. ။ဒါတွေတော့တချို့အသင်းတော်တွေကစိတ်ရှုပ်ထွေးစရာဖြစ်စေတယ် And I ask them, did you make this decision? ပြီးကျွန်တော်မိတယ်ကျွန်တော်တို့အခက်အခဲတွေအရင်ဖြစ်နေရှုပ်ဒီလိုတကယ်ကိုဆုံးဖြတ်ချက်ကိုချခဲ့ရလား They say not yet. ဆုံးဖြတ်ချက်တော့မချသေး So ဘူး why? အဲ့ဒါဘာဖြစ်တာလဲ We're praying for that. ဘာလို့ဆုတောင်းနေရလဲဘာလို့ဆုတောင်းပါလဲဆုံးဖြတ်ချက်တော့မချဘူး In the month I see them. Did you make this decision? In 1 month. အဲ့လိုတခါနောက်အဲ့လိုမျိုးပြောပြီးတော့နောက်တစ်လမှပြန်တွေ့တယ်ဒီဆုံးဖြတ်ချက်ချပြီလားမချသေးဘူး No. မချသေးဘူး We're still praying for that. ဆုတောင်းနေတော့မယ်ဆုံးဖြတ်ချက်တော့မချသေးဘူး Oh my goodness, they're praying for 2 months to buy a microwave or not to buy a microwave to the church. ဘုရားကျောင်းအတွက် microwave လေးတစ်လုံးဝယ်ဖို့ကိုသူတို့ဗာလဲဆုတောင်းနေတယ်ဆုံးဖြတ်ချက်မချနှစ်လ That means we have an issue. When they say we're praying for 2 months for microwave, that's how I interpret it. အဲ့တော့ပြန်ကြည့်မယ်ဆိုဒီမှာတော့တကယ်ကိုအဲ့ဒါတော့စဉ်းစားရမယ့်အချက်ပေါ့နော်နှစ်လလောက်မှတော့ဆွေးနွေးနေကြတယ်ဆုတောင်းနေကြတယ်ဒီ microwave လေးတစ်လုံးဝယ်ဖို့ We have an issue in our church. There is some issue about people don't trust treasurer, etc., etc. ပြီးလည်းတချို့အသင်းတော်တွေပြောတယ်ကျွန်တော်တို့မှာပြဿနာရှိတယ်အခက်အခဲရှိတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီရဲ့ဘဏ္ဍာရေးမှုကိုလုံးဝမယုံဘူး This conflict was going for a long time. ဒီဘဏ္ဍာရေးမှုကိုမယုံကြည်တဲ့ကိစ္စကသူတို့ဒီမှာပြဿနာပန်တိပက္ခဖြစ်နေတာတော်တော်ကြာနေပြီ And we're covering it with the godly word, we're praying for it.
အဲ့တော့တခါလေးပြောတယ်ပြောရင်တော့ဖရားတရားစကားလုံးတော့တုံးကြတာပေါ့နော်ဆူတောင်းနေတယ် You need to make decisions. Now ဆုံးဖြတ်ချက်ချရမယ် And some churches say we haven't made decisions because there are people who don't agree. ကျွန်တော်တို့ဆုံးဖြတ်ချက်ချလို့မရဘူးတဲ့တချို့တွေကပြောတယ်ဘာလို့ဆုံးဖြတ်ချက်တချို့တွေကတော့ဘာလို့တူလို့ဆုံးဖြတ်ချက်ချလို့မရဘူး So what? So what အဲ့ဒါဘာဖြစ်တာလဲ There will always be people who will not agree. အမြဲတမ်းရှိတယ်တဘောမတူတဲ့လူဆိုတာရှိတယ် This is not a doctrinal matters. အဲ့တော့ Doctrinal matters. တဲ့ doctrinal method ပေါ်မှာအဲ့ဒီအတိုင်းလုပ်နေရတဲ့ကိစ္စတွေမဟုတ်ဘူး I understand in doctrinal matters everyone has to agree. ဒါကြောင့်မို့ doctrinal method ဆိုတဲ့အရာတော့အားလုံးသဘောတူညီမှုရှိမှဆုံးဖြတ်ချက်ချတဲ့အရာ In some decisions you need to have unanimity. Everyone is on. ဒါကြောင့်မို့တချို့ဆုံးဖြတ်ချက်တွေကတော့လူတိုင်းပါပြီးတော့ဆုံးဖြတ်ချက်ချမယ်အချက်တွေရှိတယ် In other decisions you need to have a majority. တခြားဆုံးဖြတ်ချက်တွေကတော့ပါဝင်ရမယ့်လူအများစုဆုံးဖြတ်ရမယ့်ဆုံးဖြတ်ချက်တွေရှိတယ် If you want to have unanimity in all the decisions, you will never be able to buy a microwave for church. ဒါကြောင့်မို့လို့အားလုံးသဘောတူညီတဲ့အရာတစ်ခုကိုပဲငါဆုံးဖြတ်ချက်ချမယ်ဆိုရင်တော့ microwave ဝယ်ရတဲ့ပုံစံမျိုးဖြစ်သွားလိမ့်မယ် You've got to learn that for some decisions everyone has to agree. For other decisions you need to have a majority and go with it. And there will be unhappy people. ဒါကြောင့်မို့လို့တချို့ဆုံးဖြတ်ချက်တွေကတော့အားလုံးပါပြီးဆုံးဖြတ်ရမယ်ဆုံးဖြတ်ချက်မျိုးရှိတယ်တချို့ဆုံးဖြတ်ချက်တွေကတော့ဆုံးဖြတ်ချက်ထဲမှာပါဝင်တဲ့လူတွေတည်တံ့ရှိတဲ့ဟာမျိုးရှိရမယ် Obviously there should be clear communication. ဒါကြောင့်မို့ဘယ်ဆုံးဖြတ်ချက်ပဲခြားခြားရှင်းလင်းတဲ့တရားနဲ့တရားစကားပြောဆိုတဲ့အရာမျိုးရှိရမယ် I have one guy in my church. ကျွန်တော်ရဲ့အသင်းတော်ထဲမှာလူတစ်ယောက်ရှိတယ် He says, it doesn't matter what the decision is, I will be always minority against. တော့ဘာပြောလဲဆိုဘယ်ဆုံးဖြတ်ချက်ပဲခြားခြားကျွန်တော်ကတော့လုံးဝပဲအဲ့ဆုံးဖြတ်ချက်တွေမှာသဘောမတူတဲ့လူတစ်ယောက်ဖြစ်မယ် He says, it doesn't matter, I will be a minority against. तू ကနေဘာ decision ပဲဖြစ်ဖြစ် तू သဘောမတူဘူး I tell him, even if we pass a resolution that we want to thank you for your ongoing ministry in the church, are you going to be against? He said, yeah, I'm going to be against that. Yeah. အဲ့တော့တော့ねဘောနော်ပါစတာဘောဒီမှာကျွန်တော်တို့အားလုံးเนี่ยပေါ့အားလုံးပေါ့ဒီနေ့တော့ဒါတွေဆုံးဖြတ်ချက်တွေချထားကြ resolution တွေရှိကြတယ်အဲ့ဒါမျိုးပြောရင်လည်း तू သဘောမတူချင်ဘူး Just people who are always against. တချို့တွေကကြတော့တခုခုကိုအမြဲတမ်းစန့်ကျင်ဘက်ဖြစ်ရှင်တဲ့သဘောမတူချင်တဲ့သဘောတရားတွေရှိတတ်ကြတယ် I remember during the COVID, myself and my leadership we made the decision. ကိုဗစ်ကာလတော့ကျွန်တော်အနေနဲ့ကျွန်တော်ရဲ့လူလာရှိခေါင်းဆောင်မှုပညာခေါင်းဆောင်မှုဆိုင်ရာရဲ့အရာမှာကျွန်တော်ဆုံးဖြတ်ချက်ချရတယ် During COVID, we as a church members we couldn't come together. ကိုဗစ်ဖြစ်တဲ့ခါမှာဘုရားကျောင်းမှာအတင်းလူတင်းသားတွေလာပြီးတော့အတူတူဘုရားဝတ်ပြီးကိုယ်ပေါ်လို့မရဘူး And we need to make a quick decision. ဒါကြောင့်မို့လို့မြန်ဆုံးဖြတ်ချက်ချရတယ် So there was one mission agency. ဒါကြောင့်အဲ့မှာ mission agency တခုရှိတယ် They wanted to hand over the entire mission to our church. အဲ့တော့အဲ့ဒီ mission agency တခုကတော့ကိုဗစ်ကာလမှာသူတို့ရဲ့ agency တခုလုံးကိုကျွန်တော်တို့ကို hand over လုပ်ချင်တယ်ကျွန်တော်တို့ကိုပေးချင်တယ် We only had few weeks to decide. ကျွန်တော်တို့နေတဲ့ဒီ agency ကိုဒီရဲ့ယူရမလားမယူရဘူးလားကိုဆုံးဖြတ်ဖို့ကရက်အပတ်အနည်းငယ်ပဲရှိတယ် Nothing extraordinary. Mission agencies, they had the leadership who is leaving the country. ဒါကြောင့်မို့လို့အရန်ကြီးကိုဗာလဲရှိအရန်တွေးဖို့လည်းရမလို့ဘာဖြစ်လို့ဆိုအဲ့ဒီရဲ့ mission agency မှာသူတို့မှာခေါင်းဆောင်တွေကလည်းရှိနေပြီးသား They had money on their balance, သူတို့မှာလည်းပတ်စံလည်းရှိတယ် about $30,000. 30,000 ရှိတယ် So they decided to hand over to our church. သူတို့နေတဲ့ဓာတ်တွေအားလုံးကိုလည်းကျွန်တော်တို့အသင်းတော်ကိုပေးလိုက်ချင်တယ် They had to have either membership decision ကျွန်တော်တို့လည်းဆုံးဖြတ်ရမယ် okay membership နဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေချဖို့လိုအပ်လာမယ် or eldership decision. eldership အဲ့ဒါကြောင့်မို့ဒီရဲ့အဖွဲ့ကိုယူရမလားမယူရဘူးလားဆိုတော့တက်ကြီးသူတွေရဲ့ဆုံးဖြတ်ချက်တွေလည်းယူဖို့လိုအပ်တယ် But because COVID, we couldn't have membership decision. The eldership discussed and we've decided. ဒါကြောင့်မို့လို့ COVID ဖြစ်လာတဲ့အခါမှာတော့ဘယ်လိုဖြစ်လဲဆိုတော့အသင်းသူအသင်းသားတွေအားလုံးကနေပြီးတော့လာပြီးတော့မှဆွေးနွေးလို့မရဘူး။ဘာဖြစ်လို့လဲဆိုတော့ဒီရဲ့ agency ကိုယူရမလားမယူရမလား။ဒါပေမဲ့ကျွန်တော်တို့ကအသက်ကြီးသူနဲ့ပဲ
eldership ပေါ့နော်အဲ့အဖွဲ့နဲ့ပဲကျွန်တော်တို့အနေနဲ့ဆုံးဖြတ်လိုက်တယ် So we had a good dialogue, robust dialogue, discussion, and we've come to that decision. အဲ့အသက်ကြီးသူအဖွဲ့နဲ့ကျွန်တော်တို့ဆွေးနွေးတဲ့အတိုင်းပင်နဲ့ပြီးတော့ကျွန်တော်တို့အနေနဲ့ဆုံးဖြတ်ချက်တစ်ခုချလိုက်နိုင်တယ် And then when we had members meeting, some months after when COVID restrictions were eased, ပြီးတော့ COVID restriction တွေအကုန်လုံးကမရှိသွားတဲ့အခါမှာအားလုံး lockdown တွေအကုန်ပြီးသွားတဲ့အခါမှာ membership တွေmember တွေအားလုံးနဲ့ကျွန်တော်ပြန်တွေ့ကြတယ် we informed it of the members. အဲ့တော့ဒီရဲ့ဆုံးဖြတ်ချက်ကိုအသင်းလူသနာအားလုံးကိုပြောပြတယ် And one church member stood and said အသင်းဝင်တယောက်ကထပြောတယ် to me, ကျွန်တော်ကိုပြောတယ် why you didn't tell me about that? ဒီကိစ္စကိုဘာလို့ငါတို့မပြောရလဲ I said, if I told you, I had to tell everyone else. နင်းတရားကိုပြောရင်ငါအားလုံးပြောရမယ် What makes you different to other members? အဲ့တော့ဘာဖြစ်လို့ဆိုနင်းဘာအကြောင်းထူးသွားမှာလဲ I had my eldership team. ငါမှာအသက်ကြီးသူများအဖွဲ့ရှိတယ် We discussed it together. တူဆွေးနွေးတိုင်ပင်ပြီးပြီ We prayed together. တူဆုတောင်းပြီးပြီ We've made the decision in the best interest of kingdom and our church. ပြီးတော့ဒီဆုံးဖြတ်ချက်ကိုဒီရဲ့ကျွန်တော်တို့အသင်းတော်ရဲ့ရည်ရွယ်ချက်နဲ့ဖခင်သခင်ရဲ့နိုင်ငံတော်ရည်ရွယ်ချက်ပေါ်မှာအခြေခံပြီးဆုံးဖြတ်ထားတယ် COVID restrictions are lifted. အခု COVID restriction တွေမရှိတော့ဘူး And now we're telling to the members. ဒါကြောင့်မို့အားလုံးပြောပြတယ်အခု Everybody is happy. အားလုံးပြောကြတယ်အဆင်ပြေတယ် And you tell me that I should have told you. နေရာငါပြောရင်နေငါပြောရမယ် What makes you special to this person? အဲ့တော့ဟိုတခြားလူတွေအကြောင်းတွေးပါအောင် If I tell you, I had to tell everyone else. တရားကိုပြောရင်အားလုံးတရားချင်းစီ COVID ကာလမှာလိုက်ပြောနေရမယ် But because we had healthy discussion in our team, eldership team, ဒါကြောင့်မို့တချီတူများအဖွဲ့ထဲမှာကျွန်တော်တို့အနေနဲ့healthy discussion တွေရှိပြီးသား the entire eldership challenged him. အဲ့တော့အဲ့ချိန်မှာကျွန်တော်အနေနဲ့ဒီဆုံးဖြတ်ချက်ချတဲ့အခါမှာဒီတချီတူများအဖွဲ့နဲ့တိတိကျကျဆွေးနွေးတိုင်ပင်နေတဲ့ကြောင့်တချီတူများအဖွဲ့ကနေပြီးတော့သူ့ကိုပြန်ပြီးတော့မှကျွန်တော်ဘက်ကရက်တည်ပြီးတော့ပြန်ပြောပြီးတယ် And then after some time, he came in front of the church members and apologized. တခါလေအနေငယ်ကြာတဲ့အခါမှာသူကကျွန်တော်စီပြန်လာတယ်ဒါပေမဲ့ကျွန်တော်သူ့ကိုတောင်းပန်လိုက်တယ် Good on him. သူ့အတွက်ကောင်းတယ် So what I want to say is, you've got to have. He came and apologized in front of the Yep. church. သူကနေပြီးတော့အနေငယ်ကြာသွားတဲ့အခါမှာသူကနေပြီးတော့မှကျွန်တော်တောင်းပန်တာမဟုတ်တော့သူကနေပြီးတော့မှအားလုံးရှေ့မှာတောင်းပန်တယ်အဲ့ဒီကိစ္စသူထပြောခဲ့တဲ့အရာကို So you need to be able to make decisions. ဒါကြောင့်မို့ဆုံးဖြတ်ချက်ချအောင်ချရမယ် And once you make decision, you need to stick by them, committed to that decision. ဒါကြောင့်မို့ဆုံးဖြတ်ချက်တစ်ခုချပြီးတာနဲ့လေအဲ့ဆုံးဖြတ်ချက်အတိုင်းလုပ်ဖို့လိုအပ်တယ် You see, my church also has issues. ကျွန်တော်ရဲ့အသင်းတော်မှာလည်းခက်ခဲရရှိတယ်ပြဿနာရရှိတယ် All the church has issues. အသင်းတော်တိုင်းမှာပြဿနာရရှိကြတယ် This is part of the ministry. ဒါကတော့အမှုတော်ထဲမှာပါဝင်ပြဿနာတွေကတော့ရှိပါပဲ You see, commitment to the decision will take place when team members feel they express their views, they were heard, and people heard them. အဲ့ဒီတော့ဆုံးဖြတ်ချက်တစ်ခုချတယ်အဲ့ဆုံးဖြတ်ချက်အတိုင်းလုပ်ဆောင်ခြင်းကအဖွဲ့ဝင်တွေအားလုံးကလည်းတရားနဲ့တရားဆွေးနွေးတိုင်ပင်တာမျိုးတွေပွင့်ပွင့်လင်းလင်းနေရှိပြီးတော့မှကောင်းတဲ့အချက်ဖြစ်တယ် So when everyone has put their opinions and perspectives together, without attacking a personality, discussing ideas, and you've come to the conclusion, people buy into that decision. They stand by that decision. အဲ့ဒီတော့ဆုံးဖြတ်ချက်တစ်ခုချပြီးသွားတဲ့အခါမှာအားလုံးကလည်းအဲ့ဆုံးဖြတ်ချက်ပေါ်မှာအခြေခံပြီးတော့မှသူတို့အနေနဲ့idea can you just there are like words can I see the like can you repeat the words again When discussion took place, အဲ့တော့ဆွေးနွေးမှုတွေကလုပ်ပြီးသွားတဲ့အခါမှာ people had the chance to express their opinion. အဲ့တော့လူတွေအကုန်လုံးကဆွေးနွေးတဲ့အခါမှာတရားနဲ့သူတို့ရဲ့အမြင်လေးတွေကိုဖလှယ်ခွင့်ရှိတယ် You heard that collective wisdom. အဲ့တော့အားလုံးကအမြင်လေးတွေဝင်တဲ့အခါမှာစုပေါင်းပြီးတော့မှပြောတဲ့အမြင်လေးကိုရလိုက်တဲ့အကျိုးကျေးဇူးကိုလည်းရှိတယ်ကိုမှရတယ် And you've come to the conclusion. အဲ့တော့မှဆုံးဖြတ်ချက်အတူကိုချကြတယ် It is highly likely that those people will stand by that decision.
အဲ့ဒါကြောင့်မို့အားလုံးရဲ့ collective opinion လေးရတဲ့အခါမှာဒီဆုံးဖြတ်ချက်ချလိုက်တဲ့အခါမှာဒီဆုံးဖြတ်ချက်ကြီးကမှန်ပါတယ်ဆိုပြီးအားလုံးကပျော်ပျော်ရွှင်ရွှင်နဲ့နော်သဘောတူကြတယ် But that happens when you have trust within the team. အဲ့ဒါပဲအချိန်မှာဖြစ်တယ်ဆိုတော့ကိုယ့်ရဲ့အဖွဲ့ထဲမှာတရားနဲ့တရားယုံကြည်မှုရှိတဲ့အခါမှာပဲဖြစ်တယ် So you need to be able to make decision and be committed to this ဒါ decision. ကြောင့်မို့ကျွန်တော်တို့တရားလူတွေကဆုံးဖြတ်ချက်ကိုချရမယ် The fourth dysfunction of the team is avoidance of accountability. စပတ်တစ်ခုကတော့ခေါင်းဆောင်ခြင်းတာဝန်မယူတာ This is, and you need to build up good accountability within your team. ဒါကြောင့်မို့ကိုယ့်ရဲ့အဖွဲ့ထဲမှာကောင်းတဲ့တာဝန်ယူခြင်းကိုတည်ဆောက်ရမယ်တစ်စက်ပြီးတစ်စက် Accountability means the team member has a freedom to call another team member on their performance, on their behavior that might hurt that person. အဲ့တော့ accountability လို့ပြောတဲ့အခါမှာကိုယ့်ရဲ့အဖွဲ့ထဲမှာတစ်ဖွဲ့နဲ့တစ်ဖွဲ့ပေါ့နော်အသိအဖွဲ့ဝင်တယောက်နဲ့အဖွဲ့ဝင်တယောက်နဲ့တခုခုမှားတာပဲရှိရှိတခုခုမှားရွံ့ချက်ပဲရှိထောက်ပြတာမျိုးတွေရှိရမယ် You see, when goals and decisions are clear, then real teams comfortable calling one another and talking to face to each other instead of back channel gossiping. အဲ့ဒီတော့ရည်ရွယ်ချက်နဲ့ goals and They can talk to each other goals and what is it instead of back channel yeah behind back gossiping. yeah and then I want to know the first line the goals and what's another one The can call each other. yeah I know the goals and the goals and decision Goals and decision. okay goals and ရည်ရွယ်ချက်နဲ့ဆုံးဖြတ်ချက်တွေမှန်မယ်ဆိုရင်အဖွဲ့ဝင်တွေအားလုံးကတယောက်နဲ့တယောက်ကိုသိနေမယ်သိတော့ရှင်းရှင်းလင်းလင်းသိတဲ့ကြောင့်မို့အနောက်မှာပေါ့နော်ကွဲရမှာတီတိုဟိုစကားတွေစကားပြောရမျိုးမရှိတော့ဘူး It's far more helpful and healthy if team member discusses with another team member issues that of concern rather than talking behind the back. ဒါကြောင့်မို့လို့အသေးဝင်တွေအားလုံးအဖွဲ့ဝင်တွေအားလုံးကတယောက်နဲ့တယောက်ကတခုခုဖြစ်လာတယ်ဆိုတယောက်နဲ့တယောက်ပုတ်ပွန့်လေးဆွေးနွေးတိုင်ပင်တာရှိတာပိုကောင်းတယ်အနောက်ကွယ်မှာကွယ်ရမှာဝေဖန်တာမျိုးသုံးတတ်တာမျိုးထပ်ဆိုင် Talking behind the back destroys the morale. ဒါကြောင့်မို့လို့လူတယောက်ရဲ့နောက်ကွယ်မှာလူတယောက်ရဲ့အကြောင်းကိုပြောချင်းတာကိုယ့်ရဲ့အကျင့်သိက္ခာကိုထိခိုက်တယ် And keep negative issues unnecessary alive. ပြီးတော့မလိုလားအပ်တဲ့အနုလက္ခဏာအကြောင်းအရာတွေအားလုံးကိုအသက်သွင်းနေတယ်လို့ဖြစ်တယ် It also helps us to sharpen each other. ပြီးတော့တယောက်နဲ့တယောက်ထိုးနှက်နေတာမျိုးဖြစ်စေတယ် For instance, I said once to my church, ကျွန်တော်ရဲ့အသင်းတော်ကိုကျွန်တော်တစ်ခါပြောစကားပြောလို့တယ် I said, at any time, any of you can take my mobile phone တရားလူတွေပဲအချိန်နဲ့ဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ကျွန်တော်ရဲ့ဖုန်းကိုယူလို့ရတယ် can take my internet browser ကျွန်တော်ရဲ့ internet browser ကိုကြည့်လို့ရတယ် and check what sites I go, what I read, and what do I do. ကျွန်တော်ဘာတွေကြည့်လဲကျွန်တော်ဘာတွေလုပ်လဲအကုန်လုံးကြည့်လို့ရတယ် You can take my mobile phone at any time and check it. ကျွန်တော်ရဲ့ဖုန်းကိုလာယူ anytime လာ check လို့ရတယ် If you're very interested, I can show my credit card statement where I spend my money. အရင်ကိုသိချင်တယ်ဆိုရင်ကျွန်တော်ရဲ့ credit card ကိုပြမယ်ကျွန်တော်ဘာတွေသုံးလဲဆိုတာလည်းပြမယ် I said it to my team. ကျွန်တော်အဖွဲ့ကိုကျွန်တော်ပြောတယ် You can check my internet. ကျွန်တော်ရဲ့ internet check You can come to my home and open my internet browser and look through the history, what sites I visit. ပြီးတော့ကျွန်တော်အိမ်လာကျွန်တော်ရဲ့ internet browser ကိုကြည့်ကျွန်တော်ဘာတွေကြည့်လဲအကုန်လာကြည့်လို့ရတယ် You can check the photos on my phone. ကျွန်တော် Yeah. ကျွန်တော်ရဲ့ဖုန်းနဲ့ဘယ်လိုလဲအကုန်ကြည့်လို့ရတယ် Because by doing that, they have confidence in me. ကျွန်တော်အဲ့လိုလုပ်ချင်ရတယ်ဘယ်လိုဖြစ်လဲသူတို့ကျွန်တော်ကိုယုံကြည်လာတယ် But at the same time, I can call on them. ဒီနေ့မှာပဲကျွန်တော်တို့ကိုအားကိုးလို့ရတယ်ကျွန်တော်တို့ကို
မိခိုလို့ရတယ် I'm your leader, but I believe here and there you reacted, acted inappropriately. You need to rectify. ဒါကြောင့်မို့ကျွန်တော်ကတော့သူတို့ရဲ့ခေါင်းဆောင်ဖြစ်တယ်ဆိုပေမဲ့တစ်ခါတလေကျရင်နားလည်မှုလွဲတာတွေနော်အဲ့ဒါတွေအားလုံးကိုနော်ကျွန်တော်တို့ကပြန်လည်ပြီးတော့မှပြန်တက်မှအောင်လုပ်ရတယ် It doesn't matter how dear they are to me. There were times when I had to rebuke my team leaders. တစ်ခါတလေကျရင်ကျွန်တော်ရဲ့အသေးဝင်အဖွဲ့ဝင်အားပေါ့နော်ဘလောက်ပဲကျွန်တော်တို့အရေးကြီးကြီးတစ်ခါတလေကျတော့လေအဲ့အသေးဝင်ကိုအဖွဲ့ဝင်ကိုပြင်းပြင်းထန်ထန်ဆုံးမရတဲ့အချိန်တွေလည်းရှိတယ် I had to rebuke them and I had to correct them. သူတို့ကိုပြောရတယ်ထောက်ပြရတယ်မင်းလုပ်တာဒါမှတယ်ပြီးလည်းပြီးတော့သူတို့ကိုမှန်အောင်လုပ်ဖို့ကျွန်တော်တက်မှတ်ပေးရတယ် And the closer our relationship within the team, the more they need to be open to correct one another. တယောက်နဲ့တယောက်စီစီလုံးလုံးနဲ့အများကြီးချိတ်ဆက်နေပြီဆိုတယောက်နဲ့တယောက်အမားတွေလည်းထောက်ပြပြီးတော့တယောက်နဲ့တယောက်ပြုပြင်လို့ရတယ် Real friendships develop when there is honesty and openness. အဲ့တော့တကယ်ကိုတယောက်နဲ့တယောက်ခင်မင်ရင်းနှီးမှုဆိုတာနော်တယောက်နဲ့တယောက်ပွင့်နေတဲ့အရာပေါ်အခြေခံနေ The most effective and efficient means of maintaining high standards of performance is in a team is you understand accountability before one another. အတင်းအဖွဲ့တစ်ခုကအရင်အောင်မြင်ဆုံးအဖွဲ့တစ်ဖွဲ့ဖြစ်ပေါ်လာတော့ဗာလဲဆိုတယောက်နဲ့တယောက်ကပွင့်ပွင့်နေနေနဲ့နားလည်နေပြီးတော့မှတယောက်နဲ့တယောက်ကကိုမားတာတူမားတဲ့အရာကိုမားတာကိုတာဝန်ယူတဲ့ဟာမျိုးတယောက်နဲ့တယောက်အဲ့လိုမျိုးတာဝန်ယူမှုတွေရှိနေတဲ့အရာကတော့တကယ်ကိုအောင်မြင်တဲ့အဖွဲ့တစ်ဖွဲ့ကိုဖြစ်စေတယ် So often people who fall, they're the ones who were unaccountable. တချို့လူတွေကတော့တခါတည်းတချို့လူတွေကတော့ချော်သွားတယ်ပေါ့နော်ကိုယ့်အဖွဲ့တွေကအဲ့လိုမျိုးလူတွေကလည်းဗာလဲဆိုတော့သူတို့ကတာဝန်ယူစိတ်မရှိတဲ့လူတွေဖြစ်တယ် We've got to have a healthy accountability. ဒါကြောင့်မို့လို့ကျွန်တော်တို့အဖွဲ့ထဲမှာဘာရှိဖို့လဲဆိုတော့တကယ်ကိုတာဝန်ယူရတဲ့လူရှိဖို့လိုအပ်တယ်တာဝန်ယူတတ်တော်သူတွေရှိဖို့လိုအပ်တယ် And let me go to the last one and then we'll take a little break because my interpreter needs a break. Yeah? It's alright I'm okay so နောက်ဆုံးတစ်ချက်ပြောမယ် I'm okay but you know there are like a 4 or 5 line contest so at that time I have to like No, you do yeah, very okay. well. Sorry about that So, no, you're very well. Thank you. The fifth dysfunction of the team is inattention to results. ငါးချက်ကတော့ဗာလဲဆိုတော့ရလက်ကိုစိတ်မဝင်စားခြင်း The entire team needs to look into the results. ဒါကြောင့်မို့တစ်ဖွဲ့လုံးကရလက်ကိုစိတ်ဝင်စားရလက်ကို attention ပေးရမယ် The ultimate goal of a team is to achieve collective results, and these results are measure of their success. ဒါကြောင့်မို့လို့ဘာအရေးကြီးလဲဆိုတော့အဖွဲ့တစ်ဖွဲ့ကလုပ်လိုက်တယ်ဖွဲ့လုပ်လိုက်တဲ့အခါမှာဒီ result ကဘယ်လိုလဲဆိုတဲ့အရာကို collective ပေါ့နော်တယောက်နဲ့တယောက်ဟိုအဖွဲ့ကပြောလာတဲ့တစ်ဖွဲ့စုစည်းရအကုန်လုံးကိုစုစည်းပြီးတော့မှဒီရလက်ကိုမြင်တတ်တဲ့အရာအရေးကြီးတယ် Some people want to be in a team because they like their status. ဒါကြောင့်တချို့တွေကတော့အဖွဲ့ထဲမှာတော့ပါချင်တယ်ဘာလို့လဲဆိုဒီတွေကအဖွဲ့ဝင်တယောက်ဆိုတဲ့အရာကိုဖြစ်ချင်တယ် I'm a part of the leadership. ငါကတော့ခေါင်းဆောင်မှုအဖွဲ့ထဲမှာငါတယောက်အနေနဲ့ I'm ပါတယ် part of eldership. ငါကတော့ဒီတက်ကြီးသူများအဖွဲ့ကလူတယောက်ဖြစ်တယ် They just like the status. သူတို့အနေနဲ့သူတို့ရဲ့ status ကိုသူတို့ရဲ့ယာထုကိုလိုချင်တယ် Shouldn't be in a team just because of status. They like the status. အဲ့တော့ယာထုနေရာယူထားခြင်းတဲ့အရာတစ်ခုလေးနဲ့ဆိုရင်တော့အဲ့အဖွဲ့ထဲမှာမပါသင့်ဘူး Leadership and team is functionality. ဒါကြောင့်မို့ခေါင်းဆောင်နေနဲ့အဖွဲ့ကတော့တယောက်နဲ့တယောက်ပူးပေါင်းပြီးအများနဲ့လှုပ်ဆောင်နေရမယ် It's commitment to God, နံပါတ်1ဘုရားသခင်ကို commitment to local church, ဘုရားသခင်ကိုcommitment လုပ်ရမယ်ပြီးလည်းပြီးကိုယ့်ရဲ့အသင်းတော်ထဲမှာလည်းတခါတည်းမြင့်မြတ်ပြီးတော့တာဝန်ယူပြီးဆောင်ရွက်ရမယ် commitment to team, ကိုပြောတဲ့အတိုင်းကိုအဖွဲ့ထဲမှာလှုပ်ဆောင်နေရမယ် and how you function. ပြီးလည်းပြီးတော့ဘယ်လိုမျိုးကိုဘယ်လိုလုပ်ရတယ်လဲဆိုတဲ့အရာကိုကိုယ်အနေနဲ့ commitment ရှိနေရမယ် So this is very important to be there. ဒါကြောင့်မို့အဲ့ဒါအရေးကြီးတယ် It's not for individual status. ဒါကြောင့်မို့ကိုတယောက်တည်းလှုပ်ဆောင်တဲ့ငါရာတူငါဒီနေရာမှာလုပ်တယ်အဲ့ဒါ Most leaders choose individual success over team success. တချို့ခေါင်းဆောင်တော်တော်များများကိုအောင်မြင်လို့ပဲအဓိကကိုအောင်မြင်အားလုံးတစ်ဖွဲ့လုံးအောင်မြင်လို့တဲ့ကိုတူတယောက်တည်းအောင်မြင်ဖို့ကိုစိတ်ဝင်စားကြတယ် So Sunday school director says, as far as our Sunday school does well,
If youth doesn't do well, worship team doesn't do well, I don't care. အဲ့တော့ဟို Sunday School Director ပြောမယ်ဟာငါ Sunday School ကတော့အများအောင်နေတယ်အဲ့တော့လူငယ်အဖွဲ့ကလည်းဖြစ်ချင်တာဖြစ်ငါစိတ်ဝင်စား worship ဖွဲ့လည်းဖြစ်ချင်တာဖြစ်ငါရဲ့အဖွဲ့ကတော့အဆင်ပြေတယ် No, this is wrong. အဲ့ဒါမှားတယ် We need to be mindful of each other teams, and everyone should succeed. ဒါကြောင့်မို့တစ်ဖွဲ့နဲ့တစ်ဖွဲ့အကြောင်းကိုဆွေးနွေးစိတ်ဝင်စားမယ်တစ်ဖွဲ့နဲ့တစ်ဖွဲ့အကြောင်းကိုဂရုစိုက်နေမယ်ဆိုရင်တစ်ဖွဲ့ကိုအောင်မြင်မယ် If you read book of Nehemiah, you will remember when it comes to chapter when they built walls of Jerusalem. နေဟမိကိုဖတ်မယ်ဆိုရင်နေဟမိကျမ်းထဲမှာဘာပြောလဲဆိုတတိုင်းကြီးကိုတိဆောက်ကြတယ်နော်သူတို့တွေ I believe, if I remember correctly, the entire wall was divided into 37 different sections. အဲ့ဒီတော့ဒီရဲ့တတိုင်းကြီးကိုနေဟမိမှာတတိုင်းကြီးကိုတိဆောက်တဲ့အခါမှာ38ပိုင်းခွဲပြီးတော့တိဆောက်ကြတယ် So 37 teams worked individually but also simultaneously. အဲ့ဒီတော့အဲ့ဒီ38ဖွဲ့ခွဲပြီးတော့အဲ့တတိုင်းအောင်တိဆောက်ကြတယ်အဲ့38ဖွဲ့ကခွဲပြီးတော့မှတပြိုင်နက်တည်းသူတို့ရဲ့လှုပ်ဆောင်ရမယ့်အလုပ်တွေလုပ်ကြတယ် So I'm building my section of the wall. ပြီးတော့ငါဒီအပိုင်းလေးငါတို့တိဆောက်ရမယ့်တတိုင်းအပိုင်းလေးငါတို့တိဆောက်မယ် But I'm building my section ငါရဲ့အပိုင်းလေးကိုငါတိဆောက်တဲ့ခါမှာ of the wall. အဲ့ဒီတတိုင်းကြီးတစ်ခုလုံးရဲ့အစိပ်ပိုင်းတစ်ခုသူဆောက်ရမယ့်ဟာလေးသူတို့ဆောက်တယ် So my section should attach next section. ပြီးတော့ငါရဲ့တတိုင်းဆောက်ရမယ့်အပိုင်းခြားလေးကနောက်တစ်ဖက်နဲ့ဆက်နေရမယ် If I suddenly decide, oh, in my section I can see a river Jerusalem, I'm going to put a deck. ဟာငါတော့ငါအပိုင်းခြားကိုစောင့်နေနေခဲ့ဒီလား gap လေးပေါ့နော်အပေါက်လေးထားလိုက်ရင်ကောင်းဘာဖြစ်လို့ Jerusalem မြို့ကိုမြင်နေရလို့ပေါ့နော်ဒါလေးကိုငါလေးပိတ်ထားလိုက်ရင်ကောင်းမယ်အောက်ကဟလိုက်ရင်ကောင်းမယ်အဲ့လိုစဉ်းစားမယ်ဆိုရင် Or I'm going to move the part of my section 2 meters forward. ဟာတော်ပြီငါရဲ့ section လေးကိုတော့2 meter အရှိတိုးပြီးတော့စောင့်မယ် Or 2 meters backwards. 2 meter အနောက်ကိုစုပ်ပြီးတော့မှ What's going to စော happen? င့်ဘာတွေဖြစ်မလဲ It's not going to attach to another section. ဒါကြောင့်မို့ဒီရဲ့အပိုင်းခြားကိုစောက်ရမယ်တတိုင်းအပိုင်းခြားတစ်ခုနဲ့တစ်ခုဆက်မနေတော့ So when you do ministry in your area, you should have in mind other part of your church. ဒါကြောင့်မို့ကိုယ့်ရဲ့အသင်းတော်ထဲမှာကိုယ့်ရဲ့အမှုတော်ထဲမှာပါဝင်တဲ့အခါမှာကိုယ့်ရဲ့လှုပ်ဆောင်နေတဲ့အပိုင်းခြားလေးကိုယ့်ရဲ့ဟာလေးကတခြားလူတွေနဲ့ချိတ်ဆက်နေလို့တခြားဖွဲ့နေ It has to join other parts of your ministry in the church. ဒါကြောင့်မို့ကိုလုပ်နေတဲ့အရာတခြားအမှုတော်ဆောင်နေနဲ့လည်းချိတ်ဆက်ပြီးတော့အတူတူတွဲပြီးလုပ်နေရမယ်ချိတ်နေရမယ် If it doesn't, it's bad. It's tragedy. တယောက်နဲ့တယောက်ချိတ်ဆက်ပြီးမလုပ်နေဘူးဟာနေမယ်ဆိုရင်တော့ကိုယ့်အတွက်ဒုက္ခဖြစ်တယ် In your section, you are not free to do whatever you want to do. ကိုလုပ်တဲ့အခန်းကဏ္ဍထဲမှာကိုလုပ်ချင်တာလုံးလုံးမရဘူး You've got to do what aligns with the bigger picture, wall of the Jerusalem, and in your case, vision of Myanmar Christian Church. ဒါကြောင့်မို့ကိုလုပ်တဲ့အခါမှာကိုအနေနဲ့ယေရုရှလင်တတိုင်းကိုစောက်တယ်လို့ပဲအဲ့ဒါကိုမြင်ပြီးတော့မှကိုရဲ့မြန်မာ Christian Church ကခါရဲစက်ချိတ်ဆက်ပြီးတော့မှလှုပ်ဆောင်နေရတဲ့အရာမျိုးဖြစ်ရမယ် So that's why it's not just a result, good result in your team, worship, Sunday school, whatever. It's a result, an outcome of the entire church. ဒါကြောင့်မို့ကိုရဲ့အခန်းကဏ္ဍထဲမှာအောင်မြင်တဲ့ရလဒ်တစ်ခုတည်းပုံမှာအခြေမခံမဲနဲ့အသင်းတော်တစ်ခုလုံးရဲ့အောင်မြင်မှုရလဒ်ကိုအခြေခံဖို့လိုအပ်တယ် So if somebody chooses individual success over team success, you need to confront it. ဒါကြောင့်မို့တယောက်ကအဖွဲ့ထဲမှာတယောက်ကကိုယ့်ရဲ့အဖွဲ့အောင်မြင်တဲ့အရာကိုပဲစိတ်ဝင်စားပြီးတော့မှအသင်းတော်တစ်ခုလုံးရဲ့အောင်မြင်မှုကိုစိတ်ဝင်စားဖို့ဆိုရင်အဲ့လိုတက်တက်ပြောရမယ် This is deadly to the team. ဒီကတော့ဒီကိစ္စကတော့ကိုယ်တစ်ဖွဲ့တည်းအောင်မြင်မှုအရာကိုစိတ်ဝင်စားနေတဲ့အရာတော့အသင်းတော်အတွက်အဆင်မပြေဘူး Entire team needs to have commitment to one another. ဒါကြောင့်မို့တစ်ဖွဲ့လုံးကတယောက်နဲ့တယောက်ပူးပေါင်းဆက်ဆံပြီးတော့မှလှုပ်ဆောင်နေဖို့လိုအပ်တယ် And many teams, they are not just results focused. They don't focus on results. အဲ့တော့တချို့အဖွဲ့တွေအကုန်လုံးကတော့သူတို့ကိုတော့မှအာရုံမစိုက်ကြဘူး They're just together so they can exist, survive,
and maintain rather than get results. သူတို့အနေနဲ့တော့ okay ဒီအဖွဲ့ထဲမှာတော့ပါဝင်နေလိုက်တယ်သူတို့ဘာမှလည်းဟာဟိုဘယ်လိုမျိုးလဲအဆင်ပြေပြီးတော့သူဒီအဖွဲ့လေးထဲမှာရှိနေပြီးတော့နော်ပြီးတော့ရလက်တွေလည်းစိတ်ဝင်စားအောင်အဲ့လိုမျိုးတွေလည်းရှိကြတယ် Okay, I'll stop here. I'll give you 5 minutes break. 9 မိနစ်လောက်ခဏနားကြမယ်နော် Yeah. Oh yeah, we can stay keep going because the food will be here in 10 minutes. Only the Oh yeah, sure. only Yeah. the time we'll have a break. Okay. Well, if you want, I can actually tell you how you can overcome these issues. ဒီ issues ပေါ့နော်ဒီလိုပဋိပက္ခဒီရဲ့အခက်အခဲတွေကိုဘယ်လိုမျိုးကျော်လွှားကြမလဲဆိုတဲ့ဟာကိုကျွန်တော်ပြောချင်တယ်တကယ်လို့နားထောင်ချင်တယ်ဆိုရင် Yes. Well, let's say absence of trust. ပထမဦးဆုံးဘာပြောမလဲ absence ယုံကြည်မှုမရှိခြင်းအဲ့ဒါကိုပြောကြရအောင် Let me ask you, if you have absence of trust, how would you think you need to overcome absence of trust in a team? ကိုယ့်ရဲ့အဖွဲ့ထဲမှာတယောက်နဲ့တယောက်မယုံကြည်ဘူးဆိုပြီးတော့ဒီတယောက်နဲ့တယောက်မယုံကြည်တဲ့အရာကိုဘယ်လိုမျိုးကျော်လွှားကြမလဲဆိုတော့ပြောနေကြမယ်ဆိုရင် How would you overcome if there is no trust in your team? What would you do? တယောက်နဲ့တယောက်ကမယုံကြည်နေဘူးပြီးတော့ပြောတော့တယောက်နဲ့တယောက်မယုံကြည်ခြင်းကိုလည်းကျော်လွှားကြတယ်ဆိုဘယ်လိုလုပ်ကြမလဲ We should open up to each other. We should open up each other. And what else? how would you do that? ဘာလုပ်ကြမလဲ We will negotiate. Oh, negotiate, yeah. But just to build up a trust. ပြီးတော့ယုံကြည်မှုတယောက်နဲ့တယောက်ယုံကြည်မှုရှိလာအောင်ဘယ်လိုတည်ဆောက်ကြမလဲ We'll pray. We'll pray together, yes. We will admit our, shortcomings and our mistakes. Yeah, we'll admit our mistakes and shortcomings, yes, Yeah. that's right. But I'll probably, if I am in a new work, for instance, if I am in a new team. ကျွန်တော်အနေနဲ့ဆိုကျွန်တော်ကအဖွဲအသစ်ထဲကိုရောက်မယ်ဆိုရင်ရောက်သွားမယ်ဆိုရင် And my role is build up trust. ကျွန်တော်ကတော့အဓိကတော့ဘာလုပ်မလဲဆိုတော့ယုံကြည်မှုကိုပဲတည်ဆောက်မယ် Of course, I'll pray. Of course ကျွန်တော်ဆုတောင်းမယ် But some of the things that I will do is this. ပြီးတော့တချို့ဟာလေးတွေကျွန်တော် I'll just tell me about your life. ခင်ဗျားရဲ့အကြောင်းလေးကျွန်တော်ပြောပြပါဦး Tell me about the family you grew. ခင်ဗျားဘယ်လိုမိသားစုကနေကြီးထွားလာတာလဲ Have you had siblings? ဟာတော့ဘာလဲမောင်နှမတွေရှိလား Did your siblings hurt you? ခင်ဗျားတကယ်ဘာလဲမောင်နှမအချင်းချင်းတယောက်နဲ့တယောက်အဆင်ပြေကြရဲ့လား Or did you hurt your siblings? ကိုယ့်ရဲ့မောင်နှမကိုကိုကပဲဟိုနာကျင်အောင်လုပ်တတ်တဲ့လူလား When you went to school, what was the most interesting thing that you remember? ကျောင်းသွားတော့ဘယ်အရာကိုအမှတ်မိဆုံးလဲတစ်ခုလောက်ပြောပြပါဦး What is the most challenging and painful thing that you remember from childhood? အဲ့တော့ခင်ဗျားငယ်ငယ်တော့ဘယ်အရာတကယ်ကိုရင်အနာရဆုံးအချက်တစ်ချက်လဲ What's your favorite hobby? ခင်ဗျားဘာဝဒနာပါလဲ What's your first job? ခင်ဗျားပထမဆုံးအလုပ်လုပ်ခဲ့တဲ့အလုပ်ကပါလဲ What's your worst job? The worst job. The worst job ခင်ဗျားလုပ်ခဲ့တဲ့အလုပ်ထဲမှာဘယ်အလုပ်ကအဆိုးဆုံးလဲ It will just help people to open up about themselves. လူတွေတော့သူတို့ရဲ့အကြောင်းလေးကိုပွန့်လင်းလင်းနဲ့ကိုယ့်ကိုပြောပြဖို့လိုအပ်တယ် What do you love most about your parents? What do you like most about your parents? ပြီးတော့ခင်ဗျားရဲ့မိဘတွေပေါ့နော်မိဘနဲ့ပတ်သက်တဲ့အချက်ကဘာအချက်အကြိုက်ဆုံးလဲမိဘနဲ့ပတ်သက်တဲ့ဘယ်အချက်ကိုအကြိုက်ဆုံးလဲ But where it is your parents did something that hurt you. မိဘတွေရောခင်ဗျားကိုပေါ့နော်အစိုးဆုံးပေါ့နော်နာကျင်အောင်လုပ်ခဲ့တဲ့ဟာဘာရှိလဲ So speaking this, it actually builds up trust. You open up about your life. အဲ့ဒါမျိုးလေးတွေပေါ့နော်မေးချင်ရတယ်တယောက်နဲ့တယောက်ပွန့်လင်းလင်းဖြစ်လာပြီးတော့မှတယောက်နဲ့တယောက်ယုံကြည်စေတယ် Or sometimes you just take your team and go together somewhere for fishing. တခါတလေကျရင်ကိုကတော့ကိုယ့်ရဲ့အဖွဲ့ကိုခေါ်တော့ပဲသွားပြီးတော့ငါးပဲငါးလိုက်တယ် Do something together. တခုခုအတူတူတွဲလုပ်ကြတယ် As a team,
I remember one day I told my team, my eldership team, let's us, 7 of us, cook for the entire church. တခါကျွန်တော်ရဲ့တက်ကြီးအဖွဲ့ကိုကျွန်တော်ပြောတယ်ကျွန်တော်တို့9ယောက်ပေါ့နော်ကဲငါတို့9ယောက်ဖခင်ကြောင့်တစ်ခုလုံးကျွေးဖို့ချက်ကြအောင်တစ်ခုခုချက်ကျွေးကြရအောင် My goodness, to make church decision and cooking together for the church are two different things. အဲ့တော့ကျွန်တော်အနေနဲ့ကတော့တကယ်ကိုပါတယ်ဟိုတစ်ဖွဲ့လုံးဟိုဖခင်ကြောင့်တစ်ဖွဲ့ဖခင်ကြောင့်လူတွေအားလုံးကိုကျွေးဖို့ကျွန်တော်တို့အဖွဲ့ချက်ဖို့ဆိုတဲ့ဟာတော့ခက်ခဲပေါ့နော် To sit together and pray to discuss is one thing, but to buy groceries, you do this, you cut this, you do this, you cook this, completely different thing. အဲ့တော့ဆူတောင်းတူဆူတောင်းတဲ့ဟာကဘယ်နဲ့တိတယ်မလားဟိုခင်းချက်ဖို့တူစေတော့ဝယ်ရတာဟိုလောက်ရတာဒီလောက်ရတာတော့တော်တော်လေးကိုစိတ်ရှုပ်စရာလည်းကောင်းနေတယ် A lady in my eldership told her, I know how to cook, don't tell me what to do. အဲ့တော့ကျွန်တော်တို့ဒီရဲ့တက်ကြီးအဖွဲ့တွေကအမျိုးသမီးတယောက်ကတွားခင်းချက်တယ်ငါခင်းချက်တာတိတယ်ငါ့ကိုပြောစရာမလိုဘူးလို့သူကျွန်တော်ပြောတယ် My brother told me, why did you buy cucumbers in Coles? You should have bought cucumber in a vegetable shop. ကျွန်တော်လည်းပြောတယ်နင်းဒီရဲ့ဟိုတခွားလေးကိုဘာဖြစ်လို့ခိုးစားတော့ဝယ်ရလဲတခြားအဲ့ဒီရဲ့ခင်းသေးရဲ့ဆိုင်ကတော့ဝယ်ရမှာတဲ့ But doing things together, we get to know each other. ဒါပေမဲ့အလုပ်တစ်ခုအတူတူတွဲလုပ်လိုက်တဲ့အခါမှာတော့ဗာလေတယောက်နဲ့တယောက်ပုံသိရအကြောင်းသိလာတယ်ပေါ့ We start learn, we trust each other. တယောက်နဲ့တယောက်လည်းယုံကြည်လာကြတယ် We acknowledge our mistakes. တယောက်နဲ့တယောက်ကိုမားတဲ့ဟာကိုသိနေတယ် We pray for one another. တယောက်နဲ့တယောက်ဆုတောင်းကြတယ်ဆုတောင်းပေးကြတယ် And this is very important. My team members can come to me and ask for any prayer need, and I'll pray for them, and I can be frank with them as well. အဲ့တော့ကျွန်တော်ရဲ့အတိုင်းအတာတွေအကုန်တစ်ခါလေးကျွန်တော်ကိုလာပြီးတော့မှကျွန်တော်ကိုတက်ကျွန်တော်ကိုလာပြီးပြောရမျိုးရှိတယ်ကျွန်တော်ကနော်သူတို့ကတော့မတူတဲ့ပြောရမျိုးတွေတိုးတော်လေကျွန်တော်ပြန်အဆင်ပြေတယ်သူတို့အတွက်ကျွန်တော်ဆုတောင်းပေးတယ် So openness shouldn't be punishable. ဒါကြောင့်မို့လို့တယောက်နဲ့တယောက်ပွင့်လင်းကြတာပြောလာတယ်ကိုယ့်ရဲ့ခံစားချက်တွေကိုယ့်ရဲ့ယူဆချက်တွေပွင့်လင်းပြောလာတဲ့ဟာမျိုးကတယောက်နဲ့တယောက် punish ပေါ့နော်ဒီလိုပြောတဲ့တောင်မှငါမခေါ်တော့ punish လုပ်ရမယ့်အရာမဟုတ်ဘူး Many people don't want to open because they say if they open up, they will be punished. တချို့လူအားလုံးကပုံပွင့်လင်းလင်းပြောဖို့သူတို့တွန့်ဆုတ်ကြတယ်။ဘာကြောင့်လဲပုံပွင့်လင်းလင်းပြောလိုက်တယ်ဆိုရင်ကိုယ့်ကိုကျင်တာပေါ့နော်။ဘာမှမပြောရင်တော့ကျင်တာပေါ့။ကိုယ့်ကိုစကားမပြောတော့အဲ့ဒါမျိုးသူတို့ကမလိုချင်ကြတော့ပုံပွင့်လင်းလင်းပြောဖို့မပြောရကြတော့ဘူး That's why you need to have that atmosphere that people are open to share about their feelings, knowing that they will not be punished for that. ဒါကြောင့်မို့လို့ဘာလို့ create လုပ်ရမလဲဆို atmosphere လေးပေါ့နော်အဲ့ဒီလူတွေပေါ့လေထုပေါ့နော်အဲ့ဒီလေထုလေးပေါ့နော်ဘယ်လိုပြောမလဲအဲ့ဒီပတ်ဝန်းကျင်လေးကို create လုပ်ပေးရမယ်ကိုယ့်စီကအဖွဲ့ဝင်အဖွဲ့သားတွေအကုန်လုံးကသူတို့ပြောချင်တာကျင်တဲ့ချင်းမကျင်တဲ့ချင်းတွေပုံပွင့်နေနေပြောရဲရမယ်ပြောရဲတဲ့ဟာတော့တကယ်ကိုကိုယ့်အတွက်ကောင်းတယ် A team which is open to share and they're friendly, they're willing to go to deep of their heart and openly discuss things can achieve a lot together. ဒါကြောင့်မို့အဖွဲ့မှာရှိတဲ့လူတွေကတော့ပုတ်ပွင့်နေနေကိုပြောချင်တဲ့အရာလေးတွေပြောတယ်ဆွေးနွေးတဲ့တိုင်ပင်တယ်ဒါကတော့အတူတကွကိုလုပ်ချင်တဲ့အရာကိုအောင်မြင်အောင်လုပ်ဆောင်နိုင်တဲ့အရာကိုဖြစ်စေတယ်တွန်းအားဖြစ်စေတယ် Second, how do you overcome fear of conflict? ဒါကြောင့်မို့လို့ပဋိပက္ခဖြစ်မှာကိုကြောက်ရွံ့ခြင်းဆိုတဲ့အရာကိုဘယ်လိုကျော်လွှားကြမလဲ We need to teach that if we tackle conflict healthily, it will produce good results. ဒါကြောင့်မို့လို့ပဋိပက္ခပြဿနာတွေကိုတကယ်ကိုတက်ကင်လို့လုပ်တယ်ဆိုရင်တကယ်ကိုကောင်းတဲ့ရလဒ်တွေကိုရရှိစေတယ် And but if we tend to put it in a too hard basket somewhere, it will come up. အဲ့ဒီတော့အဲ့ဒီပဋိပက္ခတစ်ခုဖြစ်လာတဲ့အခါမှာတရားမဖြေရှင်းတာတော့တခါတည်းအဲ့ဒီရဲ့ပြဿနာအဲ့လိုမျိုးတောင်းတစ်ခုတည်းပြစ်ထည့်ထားလိုက်တယ်မဖြေရှင်းဒါပေမဲ့ပြန်ပြီးတော့မှအဲ့ဒီတောင်းကနေ bounce back ပြန်လာဖြစ်တတ်တယ် In my team, I have two people who often disagree with one another. ကျွန်တော်အဖွဲ့ထဲမှာ2ယောက်ရှိတယ်တယောက်နဲ့တယောက်အမြဲတမ်းသဘောမတူကြဘူး And I observed that they tend to, even when one thing is said by another member, that member agrees, but when it's exactly the same thing said by that member, that person doesn't agree. အဲ့တော့သူတို့ဘယ်လိုဖြစ်လဲဆိုတော့တယောက်နဲ့တယောက်ဘယ်လောက်တောင်သဘောထားကွဲလဲလေဆိုတော့အဲ့ဒီ2ယောက်ထဲကတယောက်ကတခြားတယောက်နဲ့သဘောတူလာတဲ့ကိစ္စတစ်ခုရှိတယ်အကြောင်းအရာတစ်ခုအဲ့တခြားတယောက်နဲ့စကားပြောရင်အဲ့ဒီအကြောင်းအရာကိုသူသဘောတူတယ်
ဒါပေမဲ့သူနဲ့အမြဲတမ်းတဘောဒါကွဲနေတဲ့လူတယောက်ကအဲ့ဒီအကြောင်းအရာကိုပဲလာပြောရင် तू ကအဲ့ဒီလူနဲ့ဆိုရင်တဘာသဘောထားကွဲလဲပြလိုက်တယ် And ask him, how come when he said that you agreed, but when he said exactly the same thing you disagreed? အဲ့တော့ကျွန်တော်ပြောဟဲ့နေကဟိုတယောက်နဲ့ပြောတော့တာသဘောတူတယ်ဒါပေမဲ့နေနဲ့အမြဲတမ်းတဘောကွဲနေတဲ့လူတယောက်ပြောတော့နေကသဘောတူအဲ့ဒါဘယ်လိုဖြစ်တာလဲ So I began digging, အဲ့တော့ကျွန်တော်ကလည်းအဲ့ဒါကိုဒီဟာကိစ္စကိုလိုက်တာပေါ့နော် mining. တေးချစစ် And I've realized these two people, many years ago, had a tension, a big conflict between them. ဒါကြောင့်မို့ကျွန်တော်ပြန်ပြီးတော့မှဒီကိစ္စကိုပြန်ပြီးတော့မှလေ့လာစုံစမ်းတဲ့အခါမှာသူတို့နှစ်ယောက်ကတော်တော်ကြာလွန်ခဲ့တဲ့အချိန်တော့တယောက်နဲ့တယောက်ကြီးမားမားပြဿနာအကြီးတက်ခဲ့ဘူးတဲ့ That still hasn't been properly resolved. အဲ့ဒီသူတို့တွေဖြစ်ခဲ့တဲ့ပြဿနာကသူတို့ကတေးသေးချာချာမရှင်းလင်းကြသေးတယောက်နဲ့တယောက်မရှင်းရသေးပြဿနာ They say we forgive each other, but in reality, I see they haven't. ဒါပေမဲ့သူတို့ကပြောတယ်သူအဲ့ဒီတော့ဖြစ်ခဲ့တဲ့ပြဿနာပေါ့နော်တယောက်နဲ့တယောက်ကခွင့်လွှတ်ပြီးသွားပါပြီဆိုပေမဲ့တကယ်တကယ် reality မှာတော့ကျွန်တော်တို့နှစ်ယောက်တယောက်နဲ့တယောက်ခွင့်လွှတ်တာမမြင်ရဘူး And I said, brothers, I challenge you. အဲ့တော့ကျွန်တော်ပြောတယ်မိကိုတို့ခင်ဗျားတို့ကျွန်တော်စိန်ခေါ်တယ် You have unresolved issue, and it affects you, it affects team, it affects our church. အဲ့တော့ခင်ဗျားတို့နှစ်ယောက်တယောက်နဲ့တယောက်သဘောထားကွဲလဲပြဿနာကအဲ့ပြဿနာဖျားเจ้าနဲ့လည်းမဆိုင်ဘူးဒါပေမဲ့ဖျားเจ้าမှာလာပြီးတော့မှထိခိုက်နေတယ် You really need to sort it out. မိတို့နှစ်ယောက်ကဒီရဲ့ပြဿနာကိုဖြေရှင်းရမယ် And they say, oh, no, it's been sorted out. Don't get back there. အဲ့တော့သူတို့ကပြောတယ်တော်ပြီအဲ့နောက်ကြောင်ပြန်မလဲချင်တော့ပြဿနာရှင်းပြီးသားအဲ့လိုပြောတယ် I said, no, I see it affects you. ဒါပေမဲ့မဟုတ်ဘူးခင်ဗျားတို့ကြည့်တာအဲ့ဒီရဲ့ပြဿနာကအခုဒီခင်ဗျားတို့မှာရှိနေသေးတယ် So I've challenged them. အဲ့တော့ကျွန်တော်တို့ကိုစိန်ခေါ်တယ် Say, two of them sit together, discuss, pray, confess, take time until they resolve it. အဲ့တော့ကျွန်တော်တို့နဲ့အောင်တိုင်ပင်နဲ့တရားနဲ့တရားနှစ်ယောက်တည်းထိုင်ကြပါတူတူထိုင်မယ်ဆွေးနွေးမယ်တရားနဲ့တရားဝန်ခံမယ်ပြီးတော့ဒီပြဿနာမရှင်းမပြီးမချင်းဆွေးနွေးတိုင်ပင်ကြပါဆုတောင်းကြပါလို့ကျွန်တော်တို့ပြောတယ် They did it, သူတို့လုပ်ကြတယ် and finally the matter got solved. နောက်ဆုံးကြတော့ပြဿနာဖြေရှင်းသွားပါတယ် In English language we call it that there is like elephant under the carpet. အဲ့တော့စကားပုံလေးတစ်ခုရှိတယ်ပေါ့နော်စင်ကြီးကကော်စောအောက်မှာရှိနေတယ် There was elephant under the carpet. အဲ့ကော်စောအောက်မှာရှိတဲ့စင်ကြီးက They knew it, သူတို့သိတယ် but they didn't want to solve it. ဒါပေမဲ့သူတို့မပြောချင်ဘူး But it affected their relationship. အဲ့တော့ဒီရဲ့ကော်စောအောက်မှာဖုံးထားတဲ့အဲ့စင်ကြီးကသူတို့နှစ်ယောက်ရဲ့ဆက်ဆံရေးကိုအငြင်းတကယ်ကိုထိခိုက်နေတယ် It was affecting our team. ပြီးလဲပြီးတော့သူတို့ဖုံးထားတဲ့ပြဿနာကြီးကကျွန်တော်တို့ရဲ့အဖွဲ့ကိုလည်းထိခိုက်စေတယ် It had to be solved. ဒါကြောင့်မို့ပြဿနာရှိရင်ကိုယ်ကိုယ်ထဲမှာဖုံးထားပဲနဲ့ရှင်းရမယ် So do not fear healthy conflict. ဒါကြောင့်မို့လို့ကိုယ်အသင်းအဖွဲ့ကျမ်းမာတန်ဆွမ်းစေနဲ့တန်တိပက္ခကိုဖြည့်ရှင်းဖို့လုံးဝမရှောင်ပါနဲ့ Jesus said, if brother sinned against you, go and talk to him. ဒါကြောင့်ယေရှုကပြောတယ်နေရဲ့ညီအကိုကနေနဲ့တဘောမတူဘူးဆိုတော့သူနဲ့တော့စကားပြော Jesus didn't say, if brother sinned against you, go and put a post on a Facebook. အဲ့တော့ယေရှုကပြောတယ်ပေါ့နော်သင်ရဲ့ညီကိုပြောက်ကနင့်ကိုမှားသွားတယ်နင့်ကိုအဖြစ်ပြုတယ်ဆိုရင်နင့်ကိုပေါ့နော်ဆက်ဆံရေးရမကောင်းဆိုရင် Facebook မှာတင်မှာလို့မပြော That's what I see in my church among the young people. ကျွန်တော်ရဲ့လူငယ်တွေပေါ့နော်အသင်းတော်ရဲ့လူငယ်တွေကျွန်တော်မြင်ရတယ် Young person puts on a Facebook, there are so many hypocrites in the church. အဲ့တော့ဟိုလူငယ်လေးတယောက်ကရေးတယ်ဘယ်လိုရေးလဲဆိုအသင်းတော်ထဲမှာဖားရှဲရဲ့အများကြီးပဲလို့ရေးပလိုက်တယ် And I come and ask them, why did you put that? သူပြောတယ် Because that guy, I saw him, he's doing this. hypocrite ဆိုတော့ကြောင်တူတော်ပေါ့နော်ကြောင်တူတော်ကြီးအများကြီးရှိလို့ပြောတာဘာဖြစ်လို့လဲဘာလို့ရေးတာလဲကျွန်တော်အဲ့လူမျိုးတုံးပြီးတယ်အဲ့တော့သူပြောတယ်အဲ့လူကဒီလိုလုပ်လို့သူရေးတာပါလို့ပြောတယ် I said, well, go and talk to him. Why do you put this post on the Facebook? ဒါဆိုနေဘာဖြစ်လို့လဲအဲ့လူကနေကဘာလဲကြောင်တူတော်ချက်တခိုးလို့ထင်တယ်ဆိုနေဘာလို့သူ့ကိုသွားပြီးမှ direct မပြောတာလဲကျွန်တော်သူ့ကိုမေးတယ် Or somebody said, if Jesus would come to our church, he would be kicked out from our church. အဲ့တော့နောက်တစ်ယောက်ကရေးတယ်ယေရှုတာတဲ့လာနေယေရှုတာဒီလိုလာမယ်ဆိုယေရှုတာတွေ့မယ်ဆိုရင်အဲ့ဒီကတော့ဒီအသင်းတော်တွေကနေယေရှုခရစ်တော်ကတခါတည်းကန်ထုတ်ပလိုက်မှာတဲ့အဲ့လိုမျိုးလည်း Facebook မှာရေးကြတယ် Put it on the Facebook. အဲ့ဒါ Facebook မှာရေးကြတယ် Why did you do that?
နေဘာလို့တာလဲ He said, remember we had members meeting? နေမမိလည်းမလားတဲ့ဆရာတဲ့ငါတို့နေတဲ့တင်းတို့တင်းသားတွေအစည်းအဝေးတော့လည်းမမိလားတဲ့ Remember I had this idea? ငါသိတယ်မလားငါအဲ့ဒီရဲ့ idea လေးတစ်ခုရှိခဲ့တယ်လေ Remember you didn't accept my idea? နေကအဲ့ idea နဲ့ငါ့ကိုငါပြောတာလက်မခံဘူးလေ I never was supported you. အဲ့ကြောင့်နေကငါ့ကို support မလုပ်ခဲ့ဘူး So if Jesus would have given that idea, you would have kicked him out from the church. အဲ့ဒါပဲနော်ယေရှုခရစ်တော်ကဒီ idea ကိုကြိုက်တယ်ဆိုနေရတဲ့ခါတဲ့ဒီအတင်းတော်ကနေယေရှုခရစ်တော်နဲ့ကိုကန်ထုတ်ပြမယ်တဲ့ I said, come on, you can't say that. You've got an issue, go and solve it. ဒါကြောင့်မို့ကိုယ်မှာပြဿနာရှိတယ်လို့ထင်တယ်ဆိုပြဿနာရှိတယ်ဆိုရင်ဒီပြဿနာကိုဖြေရှင်းမှာ Just because we didn't accept your suggestion doesn't mean we're against you. ဒါကြောင့်မို့တင်ပေးတဲ့အကြံစီတင်ပေးတဲ့ idea လေးတွေအကြံဉာဏ်လေးကိုလက်မခံခြင်းကတင့်ကိုစန့်ကျင်တာမဟုတ်ဘူး That's how some people think. လူတချို့အဲ့လိုထင်တယ် They think if somebody rejects my idea or suggestion, that means they're rejecting me. အဲ့တော့တချို့လူကဘယ်လိုထင်လဲကိုပေးတဲ့အကြံဉာဏ်လေးကိုလက်မခံရင်ကိုယ်ကိုလုံးဝစန့်ကျင်တယ်ကိုယ်ကိုလုံးဝ reject လုပ်တယ်လို့ထင်တတ်ကြတယ် No, these are two different things. အဲ့ဒါကမတူညီဘူးနော်မတူညီတဲ့အချက်နဲ့ချက် If in our church, if we don't accept your suggestion, your idea, or your whatever, that doesn't mean we're against you. ကျွန်တော်တို့အတင်းတော်တွေမှာပါရှိလဲဆိုကျွန်တော်တို့ကဘယ်လိုခံယူတာလဲဆိုတော့တင်ပေးတဲ့အကြံဉာဏ်တင်ပေးတဲ့ idea ကိုလက်မခံခြင်းကတင့်ကိုစန့်ကျင်တာမဟုတ်ဘူးအဲ့ဒီ idea နဲ့အကြံဉာဏ်လေးတွေပဲစန့်ကျင် Can you imagine how difficult it is to work with a person who believes not accepting his or her ideas, that means not accepting that person. ကျွန်ပြန်စဉ်းစားကြည့်မယ်ဆိုရင်တော့ဒီလူတယောက်ရဲ့အကြံဉာဏ်နဲ့ idea လေးကိုလက်မခံနိုင်မခံရုံနဲ့ပဲဒီလူတယောက်ကိုကလုံးဝစန့်ကျင်လိုက်တယ်ဒီလူကိုလုံးဝလက်မခံဘူးလို့တွေးတဲ့အကြံစီပေါ့နော် One thing that I've also noticed, I don't know where you stand on that, is there are people who have different personalities. ကျွန်တော်တွေးမိတယ်ကျွန်တော်စဉ်းစားတဲ့အရာပေါ့နော်တချို့လူတွေကတော့ personality ပေါ့နော်သူတို့ရဲ့တင်ပြလက္ခဏာသူတို့ရဲ့ personality မတူကြဘူး There are people who are extroverted. တချို့လူတွေကတော့ပွင့်လင်းကြတယ် extrovert ဖြစ်တယ်ပွင့်လင်းလုံးတိုင်းကျဲပေါ့ There are people who are introverted. တချို့လူတွေကကျတော့ဘာမှမဆိုသိမပြောရင်ထဲမှာပဲထားတယ်အဲ့လိုမျိုးလူတွေရှိကြတယ် So sometimes we expect an introverted person, we think, what a impolite, unethical person, and doesn't want to talk, doesn't want to agree. တချို့လူတွေကြတော့အဲ့လိုမျိုးပေါ့နော်ဖာတိဖာတာလေးနေတတ်တဲ့လူတွေပြောတော့အဲ့တယောက်ကစကားလည်းမပြောတတ်ဘူးစကားလည်းမပြောဘူးဒါကတော့လုံးဝချင်းမချင်းချင်းဘာလို့စကားပြောရင်ပြန်ပြောရမှာပေါ့အဲ့လိုမျိုးဖာတိဖာတာနေတတ်တဲ့လူပြောကြတယ် But some people are naturally quiet. တချို့လူတွေကတော့သူတို့ရဲ့ပင်ကိုကအေးလေးနေတတ်တဲ့လူတွေရှိတယ် But me and my wife are so different. ကျွန်တော်ရဲ့မိန်းမကလုံးဝမတူဘူး When I want to rest, I want to go to big place where there are a lot of people. ကျွန်တော်အနေနဲ့ကျွန်တော်ကတော့ဘယ်လိုလဲဆိုတော့ကျွန်တော်ကတော့တခါလေလူတွေအများကြီးနဲ့တွားလာတာအဲ့လိုမျိုးပေါ့နော်တွေးလိုက်တာမျိုးကျွန်တော်ကကြိုက်တယ် When there are a lot of people, a lot of noise, market, shopping center, Gold Coast Beach, there are a lot of people, I love it. ကျွန်တော်ကတော့အဲ့လိုမျိုး shopping center လူတွေများများ beach Gold Coast Beach အဲ့လိုမျိုးပေါ့နော်လူမားတဲ့နေရာစီကားတဲ့နေရာဆူဆူညံညံလေးတွေကျွန်တော်ကြိုက်တယ် When my wife wants to rest, she wants a quiet place, you and me, just two of us, nobody else. ကျွန်တော်အမျိုးသမီးကတမျိုးတိတ်ဆိတ်အေးလူလူလေးနည်းနည်းရောက်တယ်အဲ့လိုအေးလူလူလေးနေတတ်တယ် She is a very introverted person. ပြီးတော့တကယ်ကိုတွန်းနေတူအေးလေးဖာတိဖာတာနေတတ်တယ် When we together go somewhere, ကျွန်တော်တို့အပြင်သွားရင် I tend to call this brother, come on join us, come on with me, come this family, come, we'll go together. ကျွန်တော်ကတော့အပြင်သွားပြီဆိုရင်တခါလဲဖုန်းဆက်တယ်ညီကိုရေးလာပါဦးငါတော့ဒီမှာရှိနေပြီလာခဲ့ငါစီလာပါဦးငါတို့တွားကြမယ်လေငါတို့စုံကြမယ်လေကျွန်တော်အမြဲလုပ်တတ်တယ် You're here in surface, well, Labrador, come and join us. ကျွန်တော်ပြောလာခဲ့ Because I'm an extrovert. ဘာဖြစ်လို့လဲဆိုရင်တော့ကျွန်တော် I like to be with people. ကျွန်တော်က extrovert ဆိုကျွန်တော်ပွင့်လင်းနဲ့ကျွန်တော်ဝန်နိုင်ချေပွင့်လင်းပြောရဆိုရတာကြိုက်တယ်လူတွေနဲ့အတူတူနေရတာကြိုက်တယ် And my wife, she's an accountant. ကျွန်တော်ရဲ့အမျိုးသမီးကစိတ်တိုင်းပြောင်းဖြစ်တယ် She's an introvert. သူကပြီးလဲပြီးတော့စိတ်တိုင်းလည်းဟုတ်တယ်ပြီးလဲပြီးတော့ဖာတိပါတာအေးလေးနေတတ်တယ် Me and her. သူကတော့ကျွန်တော်နဲ့သူနှစ်ယောက်ထဲပဲ So she just has different personality. တ
သူနဲ့ကျွန်တော်နဲ့ကအသွင်မတူ And thank God that my wife is not like me. ကျွန်တော်ကျေးဇူးတင်တယ်ကျွန်တော်မျိုးသမီးကျွန်တော်နဲ့မတူဘူး So we actually complete each other. ဒါကြောင့်ကျွန်တော်တို့ကအတွေ့မတူတဲ့ကြောင့်တရားနဲ့တရားပြည့်စုံစေတယ် So some people have just different personalities. ဒါကြောင့်တချို့လူတွေကတော့အသွင်မတူကိုယ်နဲ့ကွဲပြားတဲ့အသွင်လေးတွေရှိတတ်ကြတယ် In my church, we had a lady who've never trusted me. ကျွန်တော်ရဲ့အသင်းတော်ထဲမှာအမျိုးသမီးတစ်ယောက်ရှိတယ်သူကျွန်တော်ဘယ်တော့မှမယုံ And I always showed more care, more love, more pastoral concern to her. ကျွန်တော်တို့ကမယုံတာကျွန်တော်သိတယ်ကျွန်တော်ကသူ့ကိုဆိုပိုတတလေးမေတ္တာပြတယ်ပိုတတလေးသူနဲ့ရင်းနှီးနှီးပေါ့နော်စကားပြောဆက်ဆံပေးတယ် But then when she got a job, I've noticed she started to talk badly about her boss. ပြီးတော့သူကနေပြီးတော့မှအလုပ်တစ်ခုရတယ်အဲ့အလုပ်တစ်ခုရတဲ့အခါမှာသူကတော့သူ့ရဲ့အလုပ်ရှင်ပေါ့နော်မကောင်းကြအောင်စပြီးတော့သူပြောတယ် He's like that, he's like that, he's like that, my boss. ငါရဲ့ boss ကမကောင်းဘူးသူကဒီလိုမျိုးအဲ့လိုမျိုးသူ boss မကောင်းကြအောင်ပြောတယ် Then he started to talk badly about the prime minister. ပြီးတော့သူကဘာဆက်ပြောလဲဆိုတော့အဲ့အမျိုးသမီးကပဲ prime minister မကောင်းတဲ့အကြောင်းကိုလည်းစပြောလာတယ် He's like that, he's like that. သူကအဲ့လို And I said, there must be something here. အခုတော့ဒီကိစ္စမရှိ She doesn't trust me, doesn't like me. သူကငါ့ကိုတဘောမကြဘူး She doesn't like her boss at work. သူရဲ့အလုပ်က boss ကိုလည်းမကြိုက်ဘူး I understand she knows me. ကျွန်တော်သိတယ်သူကကျွန်တော်ကိုလည်းသိတယ် I'm not Jesus. ပြီးတော့ကျွန်တော်ကယေရှုကိုသိတယ် Her boss is not Jesus. သူရဲ့ boss ကတော့ Why she doesn't like prime minister? ဟုတ်ပြီကျွန်တော်ကလည်းဂျေဇုကိုချစ်တယ်ပြီးတော့ prime minister လည်းသူမကြိုက်ဘူးနော် prime minister လည်း Jesus ကိုယုံကြည် So I began digging. ပြီးတော့ကျွန်တော်ဒီအမျိုးသမီးအကြောင်းကိုကျွန်တော်စစ်စစ်ပေါက်ပြန်ပြီးတော့လေ့လာတယ် And that started with a simple question. ပြီးတော့အဲ့ဒီရဲ့ရိုးလေးစင်တာပေါ်မှာရိုးလေးအရာတစ်ခုကိုကျွန်တော်စ I တယ် asked people, what was the worst betrayal you had in your life? ကျွန်တော်လူတွေကိုမေးတယ်နင်တို့ရဲ့ဘဝမှာ Many ပ people င်ရ shared, ပေါ့နော်သစ္စာဖောက်ခံလိုက်ရတဲ့အကြီးဆုံးသစ္စာဖောက်ခံလိုက်ရတဲ့အချက်ကပါလေ many people share different things. အားလုံးကကျွန်သစ္စာဖောက်ခံရတဲ့အကြောင်းလေးကိုအားလုံးကလူတွေတော်တော်များများ sharing လုပ်ကြတယ် She said this. အဲ့အမျိုးသမီးကပြောတယ် My worst and first betrayal was when my dad abandoned our family and found another woman. အဲ့အမျိုးသမီးကပြောလဲဆိုသူငယ်ငယ်တုန်းကသူ့အဖေကသူတို့မိသားစုကိုပြစ်ပြီးတော့မှနောက်မိန်းမယူသွားတယ် And she said, since that time, I don't trust any man in authority. အဲ့ဒီတည်းကနေစပြီးတော့ကျမဟာပေါ့နော်အဲ့ဒီပါလေဘယ်နေရာမှာဖြစ်ခေါင်းဆောင်အမျိုးသားဆိုရင်ကျမလုံးဝမယုံ So for her, if man is in authority, I don't trust. ဒါကြောင့်မို့အမျိုးသားတူကအခွင့်အာဏာရှိတဲ့နေရာတစ်ခုမှာရှိနေတယ်ဆိုရင်သူလုံးဝမယုံဘာလို့သူ့အဖေကသူ့ကိုထားတယ် Because the very first man in authority in her life, her father, betrayed her. ဒါကြောင့်မို့လို့သူ့ရဲ့အသက်တာထဲမှာသူ့ရဲ့ဘဝထဲမှာသူယုံကြည်အားကိုးရတဲ့အမျိုးသားတူကနေပြီးပထမအဦးဆုံးတစ္ဆာဖောက်လိုက်တာအဲ့အမျိုးသားကလည်း authority အခွင့်အာဏာရှိတဲ့လူတစ်ယောက်အဲ့နေရာမှာနေပြီးတော့မှသူ့အဖေကသူတို့မိသားစုတစ္ဆာဖောက်လိုက်တာသူခံခဲ့ရတယ် So to me, it explained everything: why she trusts me, doesn't trust me, why she doesn't like her boss, and why doesn't she love prime minister. ဒါကြောင့်ကျွန်တော်သိသွားတယ်သူဘာကြောင့်ကျွန်တော်ကိုလည်းမယုံဘူးလေသူ့ရဲ့အလုပ်သခင်ကိုလည်းမယုံဘူးလေပြီးလည်း prime minister ကိုလည်းသူမယုံဘူးလေကျွန်တော်သိတယ် And she hated Donald Trump. ဘယ်တော့မှ Trump ကိုလည်းသူအရှမ်းမနေ That was the worst man for her. သူပြောတယ် Donald Trump ကတော့သူ့ရဲ့ဘဝထဲမှာအဆိုးဝါးဆုံးလူပုဂ္ဂိုလ်တစ်ယောက်ပေါ့နော်အမျိုးသားတစ်ယောက် I think brother is waving that we need to take a break. Okay? ဆိုတော့ကိုပီတာလည်းပြန်နေပြီဆိုတော့ရက်လိုက်မယ်တဲ့ Break for food. Can I ask Reverend Akit to pray then for food? ဆရာကြီးအစားအသောက်တက်ဆွတောင်းပေးပါ ကျွန်တော်15မိနစ်လောက်ရအောင်နော်အဖေကတော့ကျေးဇူးတင်တယ်ဒီကနေ့ကိုရောရဲ့ကျေးဇူးတော်ကြောင့်ပထမပိုင်းအနေနဲ့ဒီ leadership training ကိုလေ့လာတဲ့ခွင့်ကိုကိုရောပေးတဲ့အတွက်ကြောင့်ကျေးဇူးတင်တယ်အဖဒီနေ့ကြားနာတဲ့တစ်ခုစတဲ့ပုံမှာလည်းကောင်းချီးဖြစ်စေပါ
Selema Croshin, Guinness-Sato, Dino Pisita, Yadishibare, Dino Moleche, or a county Nekura, Tulan Beba, Saruto, I just never want a county Pisiba, Jesu Chimoli Yishuna Manesato Java. Amen. I think You want to sit inside or outside? Outside. Outside balcony? Oh, Abimara. On the table. Outside in the balcony? Yeah. Good. I'll turn the light on. I think we think I'm off. Kind of thing. Is it interesting? Yeah, very good. Very good. I know it's difficult to talk after dinner. If you fall asleep, that's okay. That's okay. Just feel comfortable. And I turned the aircon heater on. Now, if you want to know where it is hot, you see those plates on the ceiling. Under that is very hot. Oh. Yeah, that's right. Yeah. နော်ခီတာထွက်တဲ့နေရာလေးပေါ့နော်အဲ့နားလေးမှာပူတယ်တဲ့နော် Yeah, that's right. They want to get warm. Yeah, that's right. And if you want real warm, it's behind the computer because that's closer there. ပို့ပြီးတော့လွယ်လွယ်လေးနေချင်တော့အဲ့ဒီကွန်ပျူတာဟာတွေထားတဲ့နေရာပေါ့နော်စက်ထိန်းတဲ့နေရာမှာတော့ပို့ပေးတယ်တဲ့ All right, we're going back to our studies. ပြန်ပြီးတော့မှဆက်ပြောကြရအောင် And we're talking about how you overcome fear of conflict. ကျွန်တော်တို့ကဘာတွေဆွေးနွေးနေကြတယ်လဲဆိုတော့ပဋိပက္ခပြဿနာလေးတွေဘယ်လိုမျိုးကျော်လွှားကြမလဲ Okay, and as I said to you, people have different personalities. ပြီးလည်းပြီးတော့ကျွန်တော်ကလူတစ်ယောက်နဲ့တစ်ယောက်အသွင်မတူတာတွေလည်းကျွန်တော်ပြောခဲ့ကြတယ် Some are extroverted, some are introverted. တချို့တွေကပုံပုံလင်းလင်းနေတတ်ကြတယ်တချို့တွေကကြတော့ဖာတိပါတာအေးလိုလိုနေတတ်ကြတယ် Some get tired of people. တချို့လူတွေကတော့လူတွေအများကြီးနေရတာညှိနေတယ် Some get energized by people. တချို့တွေကတော့လူတွေများများနဲ့နေမှာပို့ပြီးတော့အားရှိတဲ့လူမျိုးရှိကြတယ် And this is important to take into consideration how people behave and how they treat each other. ဒါကြောင့်မို့ဒီနေ့ဒီလူတွေရဲ့အသွင်မတူတဲ့အချက်ကိုသတိထားတာအရင်ကောင်းပါလေဒီလူတယောက်ကဘယ်လိုမျိုးအသွင်မတူဘဲနဲ့လူတွေဘယ်လိုဆက်ဆံတတ်တယ်လဲဒီလူကဘယ်လိုမျိုးဆက်ဆံတတ်တယ်လဲဒါတွေကျွန်တော်တို့သိဖို့လိုပါတယ် And sometimes a team leader can make a mistake. တခါတလေကျတော့အဖွဲ့ခေါင်းဆောင်ကအမားရင်းကြီးလုပ်တတ်ကြတယ် by being overprotective of their team harmony. တခါတလေကျတော့အဖွဲ့ခေါင်းဆောင်ကဒီအသင်းအဖွဲ့ဒီအဖွဲ့စီလုံးညီညွတ်ဖို့အတွက်အရန်ကြီးကိုဘယ်လိုပြောမလဲစီလုံးညီညွတ်စေချင်တယ်စီလုံးညီညွတ်စေချင်တယ်ဆိုတော့အရန်ကြီးကာကွယ်တာမျိုးလှုပ်ဆောင်တာမျိုးလုပ်တတ်ကြတယ် Not to allow the conflicts to be solved. ဘာဖြစ်လို့လဲဆိုတော့အဖွဲ့ခေါင်းဆောင်ကအဲ့အကုန်လုံးစီလုံးနေတာပဲအများနဲ့ဖြစ်ချင်နေတော့သူကဘာလုပ်လဲဆိုစီလုံးနေတာပဲဖြစ်စေချင်ပြီးတော့မှအန်တီပကပြဿနာလေးတွေကမဖြေရှင်းဘူး And sometimes the reason for that could be is in many churches, conflicts tend to be very aggressive and very painful. ခါတလေကြတော့အဲ့လိုမျိုးပဋိပက္ခလေးတွေပေါ့နော်မဖြေမရှင်းတဲ့ပဋိပက္ခလေးတွေဖြစ်တဲ့အရာဟာအတိတ်တွေမှာတစ်ခါတလေကျအရန်ကြီးမားလာပြီးတော့မှတော်တော်ဆိုးဝါးတဲ့ခက်ခဲပြဿနာတွေဖြစ်သွားစေတယ် But if you develop the culture, we don't shout at each other, we don't scream, we don't accuse, abuse each other. We just, in love, discuss issues and concepts. ဒါကြောင့်မို့ကျွန်တော်တို့လည်းဘယ်လိုမျိုးအသိဉာဏ်တွေမှာဆွေးနွေးရတဲ့အခါမှာကိုယ်လုံးဆောင်ရမယ့်ခါချာလေးပေါ့နော်ဒီအလေးအထားလေးရှိလို့ရတယ်တယောက်နဲ့တယောက်အော်ဖြစ်ပြီးပြောတာမျိုးတယောက်နဲ့တယောက်ဒေါသတွေနဲ့အော်ဟစ်တာမျိုးမဟုတ်ဘဲနဲ့မေတ္တာနဲ့တယောက်နဲ့တယောက်ပြောပြီးထောက်ပြပြီးတော့မှဆွေးနွေးတဲ့အလေးအထားလေးတွေကိုလေ့ကျင့်ထားဖို့လိုအပ်တယ် I think it is very important
in the church to infuse this healthy conflict management idea. ဒါကြောင့်မို့အသင်းတော်တွေမှာဘာအရေးကြီးလဲဆိုပန္တိပက္ခပြဿနာလေးတွေကိုhealthy အဖွဲ့အစည်းပိုကောင်းလာဖို့အတွက်တည်တည်ချာချာဆွေးနွေးပြီးဒီပန္တိပက္ခကိုဖြည့်ရှင်းတဲ့ management စီမံခန့်ခွဲတဲ့အလေးအထားလေးကိုကျွန်တော်တို့ကလေ့ကျင့်ပြောထားပြီးလုပ်ဖို့လိုအပ်တယ် Not just idea but also practice. ဒီလိုမျိုးအဲ့ဒီအရာမျိုးပေါ့နော်ပန္တိပက္ခကိုဖြည့်ရှင်းတဲ့အရာလေးကိုပေါ့နော် idea ပဲမဟုတ်ဘူးတကယ်လို့ဆောင်ရမယ့်အရာ action တော့ Conflict in the church, it's a matter of time. Sooner or later it will happen. ပြီးတော့အသင်းတော်ထဲမှာဖြစ်တဲ့ပန္တိပက္ခပြဿနာတွေကတော့တစ်ချိန်ဟုတ်တစ်ချိန်ဖြစ်တဲ့အရာဖြစ်တယ် So it's important to impute healthy conflict management because if you don't do it, when conflicts come, it will be resolved very unhealthily. ဒါကြောင့်မို့ healthy conflict management အဲ့ဒါလေးကိုလုပ်ထားရမယ်ပြဿနာတွေကိုစီးပြီးဖြေရှင်းတဲ့စီမံခန့်ခွဲတဲ့ management တွေပေါ့နော်စီမံခန့်ခွဲတဲ့အရာလေးကိုပေါ့နော်အုပ်ချုပ်ပြီးတော့မဲ့ပြဿနာကိုဖြေရှင်းတဲ့ဟာလေးကိုလုပ်ထားဖို့လိုအပ်တယ် Okay, I'll go to the next one. နောက်တစ်ခုကိုကျွန်တော်တို့ဆက်သွားကြမယ် How do you overcome lack of commitment? အဲ့တော့ Lack တာဝန် commitment တခါတည်းတာဝန်ယူပြီးတော့ဆောင်ရွက်ခြင်းရှိခြင်းအဲ့ဒီအရာကိုဘယ်လိုမျိုးကြော်သွားကြမလဲ There are some practical skills here. အဲ့ဒီမှာတော့တကယ်လက်တွေ့ကျကျလုပ်ဆောင်ရမယ်အဆုံးတွေလိုအပ်မယ် At the end of each meeting, review all the decisions. ဒါကြောင့်မို့အစည်းအဝေးပြီးတိုင်းဆုံးဖြတ်ချက်တွေကိုပြန်လည်သုံးသပ်ကြရမယ် Clarify, is it something that we agreed? ပြီးတော့အဲ့ဒီမှာကိုဆုံးဖြတ်ချက်တွေထဲမှာဘယ်အရာကိုငါတို့တွေသဘောတူညီခဲ့တယ်ဒါကိုရှင်းရှင်းလင်းလင်းပြန်ဆွေးနွေးကြမယ် Identify what needs to be communicated and what has to be kept confidential. ပြီးတော့ဒီလိုမျိုးဆုံးဖြတ်ချက်ချလာဆုံးဖြတ်ချက်တွေထွက်လာတဲ့အခါမှာဘယ်ဆုံးဖြတ်ချက်တွေကဘယ်ဆုံးဖြတ်ချက်ကတော့တခါလေလူတိုင်းကိုပြောပြီး communicate လုပ်ရမလဲဘယ်ဆုံးဖြတ်ချက်တွေကတော့တိတိကျကျ confidential ထိန်းသိမ်းထားရမယ်အဲ့ဒါမျိုးကိုသိဖို့လိုအပ်တယ် This helps to identify whether there is agreement and or clarify outcomes. ဒါကြောင့်မို့ဒီဟာဘာကိုဖြစ်ဘာကိုအကျိုးကိုအထောက်ကိုပြတယ်လဲဆိုဆုံးဖြတ်ချက်ကိုဘာကိုတိတိကျကျဆုံးဖြတ်ခဲ့လဲဘာကိုရှင်းရှင်းလင်းလင်းလုပ်ဖို့လိုအပ်တယ်လဲဆိုတဲ့အရာကိုကိုယ်ကိုအထောက်ကိုဖြစ်စေတယ် So meeting is finishing. ဒါဆိုရင်အစည်းအဝေးရပြီးတော့ပြီ Whether executive team ပြီးတော့အုပ်ချုပ်စီမံခန့်ခွဲမှာပါတဲ့အဖွဲ့ executive team ရှိမယ် or Sunday school or worship team doesn't matter. Sunday school ပဲဖြစ်ဖြစ် worship team ပဲဖြစ်ဖြစ် At the end they say, okay, we agreed on this, just highlight the agreements. ပြီးတော့ငါတို့တွေကဒီအချက်တွေသဘောတူရတယ်ဒီသဘောတူညီချက်ကဘယ်လိုလုပ်ပြီးသဘောတူညီကြတာလဲ What we're going to communicate and how we're going to communicate. ပြီးတော့ဒီရဲ့ဆုံးဖြတ်ချက်တိုင်းလုပ်ဆောင်တာဒီအရာကိုငါတို့တယောက်နဲ့တယောက်ဘယ်လိုလုပ် communicate လုပ်ကြမလဲဘယ်လိုလုပ်ကြမလဲဘယ်လိုဆက်သွားကြမလဲ And just make sure everyone on the same page. ပြီးတော့ကိုကအဲ့ရဲ့အကြောင်းဆွေးနွေးတဲ့အခါမှာအဲ့ဒီစာမျက်နှာမှာဆွေးနွေးတယ်ဆိုရင်အဲ့ဒီရဲ့အကြောင်းအရာတွေမှာအားလုံးကအတူတကွသဘောတူပြီးတော့မှသဘောပေါက်ပြီးနားလည်နေရမယ်အဲ့ဒီဆုံးဖြတ်ချက်ပေါ်မှာဆွေးနွေးနေတယ်ဆိုတာ Second thing to overcome lack of commitment in your meetings, put deadlines. တာဝန်သိမှုကိုတာဝန်သိပြီးတော့မှလှုပ်ဆောင်မှုအရာကိုဘယ်လိုမျိုးလုပ်ကြမလဲဆိုတော့ကိုယ့်ရဲ့ဆုံးဖြတ်ချက်ပြီးတော့လှုပ်ဆောင်ရမယ့်အရာမှာ deadline ရှိရမယ်ဘယ်နေ့မှာဘယ်ရက်မှာငါတို့ဒီအလုပ်ဒီကိစ္စကိုအကောင့်ထဲပေါ်ကြမလဲဆိုတဲ့ဒိတ်ပါမယ် Establish clear deadlines for the decisions when they need to be made and stick by that deadlines. နောက်ဆုံးအပိသက်ဘယ်နေ့မှာငါတို့လှုပ်ဆောင်ကြမလဲဆိုတဲ့ဟာကိုပြတ်ပြတ်သားပြောပြီးတော့မှအဲ့ဒီအတိုင်းလှုပ်ဆောင်သွားဖို့လိုအပ်တယ် One day in our church, two brothers had a conflict. တစ်ချိန်မှာတော့အဲ့လိုမျိုးလုပ်မယ်ဆိုရင်တော့ဘယ်လိုဖြစ်မလဲဆိုတော့ဒီလိုမျိုးပတ်သက်ခါတွေမဖြစ်တော့ဘူးရှင်းရှင်းလင်းလင်းနဲ့နောက်ဆုံးလုပ်ရမယ့်အလုပ်တွေလည်းနောက်ဆုံးလုပ်ရမယ့်ရက်တွေလည်းတမတ်ထားတယ် And that was just because of poor communication. တချို့တွေကကြတော့အဲ့လိုမျိုး conflict တွေဖြစ်လာတယ်။ဘာကြောင့်လဲဆိုတော့တယောက်နဲ့တယောက်ဆွေးနွေးပြီးတဲ့အရာကိုတစ်ဖွဲ့နဲ့တစ်ဖွဲ့ပြန်လည်ပြီးတော့ရှင်းလင်းစွာဒီဆွေးနွေးပြီးတဲ့အကြောင်းအရာကိုပြန်လည် communicate မလုပ်ကြဘူး I know exactly what happened because I was present when everything was happening. ကျွန်တော်ကဒီကိစ္စကိုကောင်းကောင်းသိတယ်။ဘာဖြစ်လို့လဲဆိုတော့
အဲ့လိုမျိုးပြဿနာဖြစ်တဲ့အချိန်မှာကျွန်တော်ရှိနေခဲ့ဘူးတယ် And let me tell you how it happened. ကျွန်တော်ဘယ်လိုမျိုးပြဿနာနဲ့ကြုံခဲ့ရလဲဆိုတော့ပြောပြချင်တယ် They were going together to help one family to move furniture. အော်အဲ့လူကမိသားစုတို့စုစီသွားတယ်ကျွန်တော်အမိသားစုတို့သွားပြီးတော့မှ furniture တွေရွှေ့ပေးဖို့သွားပြီးတော့ကူညီကြတယ် One person has a youth တယောက်ကတော့လူနဲ့ and another person said, I'm going to help to move the furniture. နောက်တစ်ယောက်ကတော့ပြောတယ်ဒီရဲ့furniture တွေကိုပရိဘောဂတွေကျွန်တော်တော့ရွှေ့ပေးမယ် So 3 of us were standing. သူတို့3ယောက်ရှိတယ်မတက်ရနေတယ် Man with youth. youth van အော်တယောက်ကကျတော့ youth လေ youth ကားအဲ့ကားလေးရှိတယ်အနောက်မှာပစ္စည်းတွေတင်လို့ရတယ်youth ကားရှိတဲ့လူကတော့ A man with youth said to another man, so will you help me to move the furniture for the family? Furniture? အဲ့တော့ youth ကားကိုပိုင်ထားတဲ့လူက youth ကားပိုင်ရှင်ကနောက်တစ်ယောက်ကိုပြောတယ်အဲ့မိသားစုကိုပေါ့နော်ပြပရိဘောဂတော့ပြောရွှေ့ပေးရှင်တယ်မင်းကူညီလို့ရမလား He said, yes, I will. လုပ်ပေးမယ်တဲ့ He said, can we do it this Saturday? တော့ပြောတယ်ဒီတစ်ပတ်စနေနေ့လုပ်လို့ရမလား He said, yes, I will. ရတယ်လုပ်ပေးမယ် And then he said, what time on Saturday? အဲ့တော့သူအကူအညီတောင်းလို့ပြောတယ်ဘယ် Saturday ဘယ်နေ့မှလာကိုမြင်မှာလဲ And that man said, I'm not sure what time. ဒါပေမဲ့အဲ့ဒီလူကပြောတယ်ဘယ်နေ့လဲတော့မသိဘူးဘယ်အချိန်လဲတော့မသိဘူးစနေနေ့တော့စနေနေ့ပဲ But how about we communicate on Saturday what time we meet in the morning? အဲ့တော့စနေနေ့ကျမှပဲပြောကြမယ်လေအချိန်ကိုစနေနေ့ကျမှပဲမျိုးပြောမယ် And the man with youth said, okay, we'll communicate on Saturday morning. အဲ့ဒါနဲ့ယူရှိတဲ့ယူကာပိုင်ရှင်ပြောတယ်အဲ့ဟုတ်ပြီစနေနေ့မနက်ကျရင်ပြောကြမယ်ပစ္စည်းရွှေ့ဖို့ကိစ္စ On Sunday morning, တနေ့ကလည်းမနက်ကျတော့ both of them came to me very angry. ကျွန်တော်ဆိုလာတယ်အဲ့ဒီလူမျိုးစလုံးကစိတ်ဆိုးပြီးရောက်လာကြတယ် Man with youth said, I wasted my entire Saturday because of him. ယူကာပိုင်ရှင်ကပြောလဲဆိုတော့သူ့ပစ္စည်းရွှေ့ဖို့ကိုတောင်းနေခဲ့တာပေါ့နော်သူကပြောတယ်တနေ့ကုန်စနေနေ့တနေ့ကုန်အဲ့လူကငါ့ကိုအိမ်ပြောင်းဖို့အချိန်ပြောမယ်ဆိုပြီးစောင့်တာတနေ့လုံးကုန်သွားတယ်သူစီကအဆက်တော်မရဘူး Man who was going to help that man said, I wasted my entire Saturday because of him. နောက်တော့ထင်မှာနောက်တစ်ယောက်ကလည်းပြောတယ်ကဲနားလဲပေါ့နော်ဒီအိမ်ပြောင်းတာကိုကူညီလေးကိုအပြစ်ပရိလောကရွှေ့ပြောင်းတာကူညီပေးဖို့ငါလည်းပဲစောင့်ပြငါလည်းစနေနေ့တနေ့ကုန်လုံးကုန်သွားတယ်သူစီအဆက်တော်မရဘူး I said, what happened? အဲ့တော့ဘာဖြစ်ကြတာလဲ He said, we agreed to communicate on Saturday. ငါတို့ဒီအားလုံးကစနေနေ့မနက်ကျမှချင်းရမယ်လို့ပြောခဲ့တာ On Saturday morning, what time we'll go and pick up furniture? စနေနေ့မနက်ကျမှပြောကြမယ်ဘယ်အချိန်မှာပရိဘောဂကိုသွားပြီးတော့မှ pick up လုပ်မလဲဆိုတဲ့ဟာ So on Saturday morning, man with youth waits for that man to call him. အဲ့တော့စနေနေ့မနက်ထဲမှာယူကာပိုင်ရှင်ကနေပြီးတော့မှအဲ့ဒီလူပေါ့နော်ချင်းဘက်သူကိုချင်းအောင်စောင့်နေတယ် A man without youth is waiting that man to call him. အဲ့တော့ဘာလဲယူမရှိတဲ့ကောင်ကလည်းဘာဘလို့သူကလည်းအဲ့ဒီယူကာပိုင်ရှင်ကသူ့ကိုသုံးဆက်တဲ့အချိန်ဆက်သွယ်တဲ့အချိန်စောင့်နေတယ် They both sit and wait for each other to call him and nobody calls each other. ဒါမှမဟုတ်သူတို့တရားစလုံးကတရားနဲ့တရားကိုဘယ်သူကငါ့ကိုဖုန်းခေါ်မယ်ဆိုပြီးစောင့်နေကြတယ် So they said, we will help on Saturday morning. They discussed, we will help Saturday morning. သူတို့ကတော့ဆွေးနွေးထားတယ်စနေနေ့မှာတော့ကူညီကြမယ် Yes, we will help. ဟုတ်တယ်ငါတို့တော့ကူညီမယ် What time? ဘယ်အချိန်လဲ We'll talk on Saturday morning. Saturday morning ကျမှလုပ်ကြမယ် But they didn't tell who is going to call whom. ပြီးတော့သူတို့ကဘယ်တရားကိုဖုန်းခေါ်မှလဲမင်းငါ့ခေါ်မှလားငါခေါ်မှလားအဲ့ဒါကိုမဆွေးနွေးခဲ့ကြဘူး And each one came to me on Sunday complaining that because of him, they wasted the entire Saturday. အဲ့တော့သူတို့ကဘာလဲဆိုတော့ကျွန်တော်စီလာပြောတယ်စနေနေ့တနေ့လုံးအကုန်လုံးပြီးသူတို့ကိုစောင့်နေရတယ် But who is right, who is wrong here? ဘယ်သူကမှန်တယ်ဘယ်သူကမှားတယ်ဒီလို It's just poor communication. ဘာဖြစ်လို့လဲဆိုတော့ညံ့ပြင်းတယ်တရားနဲ့တရားဆက်သွယ်မှုဖြစ်တယ် A lot of conflicts emerge because of bad, poor communication. ဒါကြောင့်ပဋိပက္ခပြဿနာလေးတွေကဘယ်အစဖြစ်တယ်လဲဆိုတော့တရားနဲ့တရားဆက်သွယ်မှုပြောဆိုမှုညှိနှိုင်းမှုပေါ်ပေါက်လာတဲ့ပြဿနာလေးတွေပဲဖြစ်တယ် Communicate clearly. ဒါကြောင့်တရားနဲ့တရားဆက်သွယ်ပြောဆိုတဲ့အခါမှာရှင်းလင်းစွာပြောဆိုဖို့လိုအပ်တယ် Decisions, who does what? အဲ့တော့ဆုံးဖြတ်ရမယ်ဘယ်သူကဘာလို့လုပ်မှာလဲအဲ့လိုဆုံးဖြတ်ရမယ်
What are the deadlines, ပြီးတော့ဘယ်အချိန်မှာအပြီးတော့ဘယ်နေရာနောက်ဆုံးနေလဲ etc.? အဲ့လိုမျိုးပေါ့နော်ဘယ်အချိန်ထိဘယ်အချိန်နောက်ဆုံးထားပြီးလုပ်မလဲ That helps to overcome lack of commitment. ဒါကြောင့်မို့အဲ့လိုမျိုးလာလုပ်နေဆိုရင်ဒီရဲ့တာဝန်ယူမှုပေါ့နော်တာဝန်သိတဲ့မှုတာဝန်ယူမှုကိုပြတ်ကွက်စေတဲ့အရာကိုကြော်လွှားနိုင်မှာဖြစ်တယ် Another thing Not that here. helps to overcome, always prepare also to the worst case scenario. ပြီးတော့နောက်တစ်ခုကပါလဲဆိုတော့ပြဿနာကိုကြော်လွှားနိုင်မှာဘယ်လိုမျိုးလဲဆိုတော့အဆိုးဆုံးအခြေအနေကိုအမြဲတမ်းစဉ်းစားပြီးတော့ပုံဖော်ထားရမယ် What happens if things don't go according to the plan? ကဲငါတို့ကတော့ဒီအတိုင်းစီစဉ်ထားတာပဲဒီစီစဉ်ထားတဲ့အတိုင်းမဖြစ်လာခဲ့ရင်ဘာလုပ်ကြမလဲ So this is very important to, when you plan something, when you discuss, say, all right, how about worst case scenario? ကဲတခုခုဆွေးနွေးမယ်ဆိုရင်တခုခုဆွေးနွေးပြီးဒီအတိုင်းဆွေးနွေးရလောက်ကြမယ်ဆိုရင်ပြန်ပြီးတော့စဉ်းစားမယ်ကဲဒီကိစ္စကိုလုပ်ပြီးတော့အစိုးဆုံးဖြစ်လာနိုင်တဲ့အရာပါလေအဲ့ဒါလေးစဉ်းစားဖို့လိုအပ်တယ် So that helped me a lot, particularly when we bought the land, when we were doing this building. I was always talking with my team, all right, how about if things don't go according to our plan? ဒီဝင်တော့ဒီအဆောက်အဦဆောက်တော့ကျွန်တော်အနေနဲ့အများနဲ့စဉ်းစားတယ်ကဲငါတို့အစီအစဉ်တိုင်းမဖြစ်လာဘယ်လိုလုပ်မလဲ You know, when you apply for the bank loan, ဘဏ်မှာငွေချေးမယ်ဆိုရင် they calculate whether you can repay your loan by today's interest. ပြီးတော့ဘဏ်ကဘာလုပ်လဲဆိုဒီခင်ဗျားတို့ကိုချီးတဲ့ပတ်စံပေးနိုင်မလားပြန်ဆက်နိုင်မလားဆိုတဲ့အရာကိုဒီနေ့အဲ့ဒီနေ့မှာရှိနေတဲ့အတိုးနှုန်းနဲ့တွက်တယ် But do you know they also calculate if you can repay your loan if the interest rate is 6 or 7%? ပြီးတော့ interest ပေါ်တော့အတိုးနှုန်းက6%နဲ့9%ရှိသွားခင်နေငါတို့ပေးနိုင်မလားအဲ့ဒါမျိုးဒီအတိုးနှုန်းပေါ်တွက်ပြီးတော့မှစဉ်းစားတယ် They don't calculate 3.5% which is now. Pardon? They don't calculate your repayment by 3.5% which is အဲ့ now. တော့အခုပေါ့နော်အခုမှရှိနေတဲ့3%အဲ့ဒီပါအရာခိုင်နှုန်းကိုမျိုးပြီးတော့မတွက်ဘူး They also calculate with the worst case scenario. သူတို့ကလည်းဘဏ်ကနေတုံးတဲ့ခါမှာလည်းအဆိုးဆုံးဖြစ်မဲ့ worst case scenario ပေါ့နော်အဆိုးဆုံးဖြစ်လာနိုင်တဲ့အတိုးနှုန်းပေါ်မျိုးတည်ပြီးတော့တွက်တယ် So this is important to have in mind. ဒါကြောင့်မို့ဒီအရာလေးကတွေးထားဖို့စဉ်းစားထားဖို့အချက်ဖြစ်တယ် There are also decisions that are low risk. ပြီးတော့တချို့ရဲ့ဆုံးဖြတ်ချက်တွေကလည်းတိတ်ပြီးတော့မှစွန့်စားစရာမလိုတဲ့ low risk ရှိတဲ့အဆုံးဖြတ်ချက်တွေရှိတယ် When it is clear and when it's low risk, don't be afraid to make decisions. ခါတလေကျရင်ကိုယ့်အတွက်အရင်ကြီးကိုစိုးစိုးဝါဖြစ်မသွားနဲ့ဆုံးဖြတ်ချက်မျိုးရှိတယ်ဆိုရင်လည်းဆုံးဖြတ်ဖို့လိုအပ်တယ် So when it's clear and it's obvious, just take a decision and make it. ပြီးတော့တချို့ဟာတွေကတခါလေကျရင်ကိုကနေတော့ risk ရမယ့်ဟာမျိုးရှိတယ်တိုးတော်လည်းစိုးစိုးဝါဖြစ်ဖို့တကယ်စိုးစိုးဝါတော့မဖြစ်ဘူးဒါပေမဲ့တစ်ခုခုတော့ဖြစ်မယ်အနေနဲ့အများပေါ်တိုးတော်လည်းကိုဒီဆုံးဖြတ်ချက်ချရမယ်ဆိုရင်ဆုံးဖြတ်ချက်ချဖို့လိုအပ်တယ် And also, whenever was the wrong decision made, it has to be acknowledged. ပြီးတော့တခါတလေကျရင်ကိုဆုံးဖြတ်ချက်မှားသွားခဲ့ရင်လည်းကိုဆုံးဖြတ်ချက်မှားသွားခဲ့တဲ့အကြောင်းကိုသိရမယ်အသိလည်းပေးရမယ် And say, all right, how can we rectify it and how we can get out of this issue? ကဲဟုတ်ပြီဒီဆုံးဖြတ်ချက်တော့မှားသွားပြီကဲဒီဆုံးဖြတ်ချက်မှားသွားတဲ့ကြောင့်ဘာတွေလုပ်ရမလဲဘာတွေပြန်ပြင်ရမလဲ And stick it to the schedule. ပြီးတော့ကိုယ့်ရဲ့ schedule ကိုယ့်ရဲ့အစီအစဉ်အဲ့အတိုင်းကိုလိုက်ရမယ် That helps to communicate people. အဲ့လိုလုပ်ခြင်းအပြင်တရားနဲ့တရားဆက်သွယ်ပြောဆိုခြင်းကိုအထောက်အကူပြုတယ် Let me go to the next one. နောက်တစ်ခုတော့ရအောင် How do you overcome avoidance of accountability? ပြီးတော့တာဝန်ယူမှုကိုခေါင်းဆောင်တဲ့အရာကိုဘယ်လိုမျိုးကြော်လာကြမလဲ Have open goals and standards. ပြီးတော့ဘယ်လိုလဲပုပ်နေတိတန်နေနိုင်တဲ့ရည်ရွယ်ချက်တွေစံနှုန်းရှိရမယ် Set a culture how is everyone is expected to behave. ပြီးတော့အလေးအထားလေးရှိရမယ်တစ်ခုခုဒီကိုယ့်ရဲ့အဖွဲ့ဝင်တွေကနေဘယ်လိုမျိုးပုံစံမျိုးနေထိုင်ပြောဆိုပြီးဆောင်ရွက်ရမလဲဆိုတဲ့ဘယ်လို behave လုပ်ရမလဲဆိုရှိရမယ် Say straight away, well, not talking behind each other back. If we have issues, we'll bring it to the surface and we'll discuss them. ပြီးတော့တစ်ခုခုကိုမကျေနပ်ဘူးဆိုရင်နောက်ပိုင်းမှာတယောက်နဲ့တယောက်အကြောင်းပြောချင်းတဲ့တခါတည်းဒီလိုမျိုးနဲ့ပြင်မှာအားလုံးထင်သာမြင်သာတဲ့နေရာမှာ
အဲ့ဒီကိစ္စကိုယူလာပြီးတော့မှပြောဆိုတာမျိုးအဲ့လိုမျိုးခါချလေးရှိရမယ် Agreements need to be made in open so nobody can ignore them. ဒါကြောင့်မို့လို့ဆုံးဖြတ်ချက်တစ်ခုတည်းဘောတူညီလို့အားလုံးကိုပွန့်ပွန့်လင်းလင်းနဲ့အားလုံးရှိမှထင်သာမြင်သာအောင်လုပ်ရမယ်အဲ့လိုလုပ်မယ်ဆိုရင်အားလုံးနဲ့တိတာမြင်သာတဲ့အတွက်ကြောင့်မို့အဆင်ပြေတယ် We need to have a progressive reviews also. ပြီးလဲပြီးတော့တစ်ခါတလေကြတော့ဟိုဘယ်လိုပြောမလဲ progressive ဆိုတာထိရောက်ရောက်ထဲဝင်နော်ပြောတဲ့နာပြောဆိုတဲ့နာဆိုအဲ့ဒါမျိုးလည်းရှိရမယ် What we agreed, how it is happening, where are we up to, what have you done about it? ပြီးလဲပြောငါတို့ဒီကိစ္စကိုဆွေးနွေးကြတယ်ဒါလို့အခုမင်းလောက်တာပဲအချိန်လေးရောက်ပြီ And if there is no any structure, it's not going to happen. You have to have a structure of review. တစ်ဆင့်လောက်ဆောင်လို့ပြောနေရမယ်တစ်ဆင့်အလုပ်တစ်ခုဆိုတာစကြတဲ့ဖြည်းဖြည်းချင်းပြီးလာရမယ်တစ်ဆင့်မင်းပဲအဆင့်ရှိနေပြီလေမင်းဒီကိစ္စကိုလုပ်ရမယ်အဲ့လိုမျိုးပေါ့နော်ပြန်ပြီးတော့မှပြန်ချိတာမျိုးဘယ်အချိန်လေးရောက်နေပြီလေအဲ့ဒါကိုမင်းတို့ရှိရမယ် We also need to shift our rewards from individual performance to team performance. ပြီးလဲပြီးတော့ကျွန်တော်တို့အနေနဲ့တယောက်ထဲလောက်ဆောင်မှုကိုအတိအမှတ်ပြုပြီးတော့မှချီးမြှောက်ခြင်းတဲ့အဖွဲ့တစ်ဖွဲ့လုံးကလုပ်ပြီးတော့မှဖြစ်လာတဲ့အရာကိုချီးမြှောက်တဲ့ပုံစံလေးရှိရမယ် We all need to understand we're all in the same boat, and if someone doesn't perform, everyone will be affected. ဒါကြောင့်မို့ဘလို့စစ်ရမှာကျွန်တော်တို့အားလုံးကလေဒီစီးရမှာအတူတူစီးနေတဲ့အတွက်ကြောင့်မို့တယောက်ကတစ်ခုခုဖြစ်တယ်ဆိုရင်နေရာမှာရှိတဲ့ကျွန်တော်တို့အားလုံးကအတူတူပဲခံရတယ် I remember in one of the Olympic Games, Australian rowing team was doing very well. Olympic game တခုမှာ Australia လေလော်တဲ့အဖွဲကတော်တော်လေးတော်ခဲ့တယ် They had 3 rows. သူတို့က 6. လေလော်တဲ့လူ6ယောက်ရှိတယ် And when they had final, Australia was tipped to take a gold. Australia was going to get a gold medal. Australia ကနေပြီးတော့မှတကယ်ကိုတော်လို့ရွှေတွေတောင်ရကန်နီ But when they were going to finish closer to the finish line, သူတို့က finish line ရောက်ခံနေမှာ one rower got so tired, လေလော်တဲ့လူတယောက်ကအရင်ညောင်းပြီးပင်ပန်းသွားတယ် so he gave up and dropped the rows. ပြီးလည်းပြီးတော့အဲ့ဒီတရားကကျတော့သူ့ရဲ့တက်လေလော်တဲ့တက်ကိုတခါတည်းပြစ်ချလိုက်တယ်ဘာလို့ဆိုသူအရင်ကမနိုင်တော့ဘူးပေါ့နော် And they were quickly overpassed by other teams. အဲ့တော့သူရက်လိုက်တဲ့အချိန်မှာပဲတခြားအဖွဲ့ကတခြားလေလော်တဲ့အဖွဲ့ကကြော်တက်သွားတယ် You see, one dropped, everyone lost. လေလော်တဲ့လူတယောက်ပဲလက်လျှော့လိုက်တာအားလုံးတစ်ဖွဲ့လုံးရှုံးသွားတယ် That's how you need to see in a team. ဒါကြောင့်မို့ကိုယ့်အဖွဲ့ကိုကြည့်တဲ့အခါမှာကိုယ့်အဖွဲ့ကိုအဲ့ဒီလိုပုံဖော်နေလို့အပ်တယ် Something is wrong with you, everyone will lose. တယောက်ကမားနေတယ်တယောက်ကမားနေတယ်တယောက်မှာတစ်စုံတစ်ခုကမားနေချွတ်ချော်နေတယ်ဆိုအားလုံးလည်းချွတ်ချော်ပါပဲ You need to see, you need to act how my team is going to succeed. တရားတွေဘယ်လိုလုပ်ရမလဲဆိုတော့ငါရဲ့အဖွဲ့အောင်မြင်ဖို့ငါအဖွဲ့လုပ်နိုင်ဖို့ငါဘာလုပ်ရမလဲ You know, when a football team or basketball team or hockey team, when they win competition, hockey တည်းဖြစ်ဖြစ် basketball ဖြစ် football တည်းဖြစ်သူတို့တွေတိုင်ပြီးအောင်မြင်တဲ့အခါ even those who were replacement, they also get a medal. replacement မှာရှိတဲ့လူတွေပေါ့နော်တန်းစီတဲ့လူတွေအကုန်လုံးပေါ့နော်သူတို့တွေအားလုံးလည်းမှတ်ထားရတယ်စုတပိတ်ရတယ် They didn't went on the field, they didn't play. တချို့ရတော့ဘယ်လို replacement အနောက်မှာလည်းထိုင်နေရတယ်သူတို့တကယ်လည်းမစော့ခဲ့ဘူးပေါ့နော်သူတို့အောင်သွားတာ But they're part of the team. ဒါပေမဲ့သူတို့တွေကလည်းနောက်တန်းမှာထိုင်နေရပေမဲ့လည်းသူတို့တွေကအဖွဲ့ဝင်တစ်ယောက်ဖြစ်တယ် That's how we need to see. ဒါကြောင့်ကျွန်တော်တို့အားလုံးကဒီအတိုင်းနဲ့တွေးဖို့လိုတယ် It's not my ministry, it's not me, it's Myanmar Christian Church. How is the church going to succeed? What is my part in a team? ငါတယောက်တည်းမဟုတ်ဘူးတရားချင်းတယောက်တည်းတော့မဟုတ်မြန်မာခရစ်ယာန်ချက်အသင်းတော်တစ်ခုလုံးအတွက်ဒီအသင်းတော်တစ်ခုလုံးအတွက်ငါရဲ့နေရာပါလေငါဘာလုပ်ရမလဲ And that's why we need to have this review and communication. ဒါကြောင့်ပြန်ပြီးတော့မှသုံးသက်တာများလို့သုံးသက်တဲ့အရာရှိရမယ်တယောက်နဲ့တယောက်ပြန်ပြီးသုံးသက်ပြီးတော့ပြန်လဲဆက်သွယ်ပြောဆိုတာမျိုးရှိနေရမယ် So, and at the end, team leader should have the right and authority to discipline people. ပြီးလဲပြီးတော့အဖွဲ့ခေါင်းဆောင်မှာဘာတာဝန်ရှိလဲဆိုတော့ကိုယ့်ရဲ့အဖွဲ့ဝင်တွေကိုပြန်လဲပြီးတော့မှစီကံတကြပြန်လဲပြီးတော့မှပြောပြဖို့လိုအပ်တယ်
when it is necessary, the team leader steps in and brings matter in order. တခုခုမှားရွံ့နေတယ်ကိုယ့်အဖွဲ့ထဲမှာတယောက်ယောက်ကတခုခုမှားရွံ့တာလုပ်နေတယ်ဆိုရင်အဖွဲ့ခေါင်းဆောင်တွေနဲ့ဝင်ပြောရမယ်ဝင်ပြောပြီးတော့မှအဲ့ဒီရဲ့ပြဿနာကိုပြန်လေအရှိကိုထုတ်လာပြီးတော့မှအဲ့ပြဿနာနဲ့ပတ်သက်တဲ့အရာကိုလုပ်တာမျိုးဆောင်ရွက်တာမျိုးရှိရမယ် Okay, let me go to the last one, this function of a team. Inattention to results. အဲ့ Inattention တော့ to results. နောက်တစ်ခုပါလဲဆိုတော့ရလက်ကို attention မပေးတာရလက်ကိုစိတ်မဝင်စားတာအဲ့ဒီအကိစ္စလေးကိုပြောကြရအောင် To overcome inattention to results, you need to publicly announce what the results and expectations are. ဒါကြောင့်မို့လို့ဒီရဲ့ရလက်ကိုစိတ်ဝင်စားတဲ့အရာကိုကြော်လွှားပါဘာလို့ရမလဲဆိုကိစ္စတစ်ခုဖြစ်သွားရလက်တစ်ခုရလာတယ်ဆိုရင်အားလုံးအများရှိမှဒီရလက်နဲ့ပတ်သက်တဲ့ဟာကိုကြော်ညာရမယ် And if expected results are publicly announced, those who join, they know what is expected from them. မျော်လင့်ထားတဲ့မှန်းထားတဲ့ရလက်ရလက်နဲ့ပတ်သက်တဲ့ဟာကိုတိတိကျကျပြောပြရမယ် This is the team that say, all right, this is the expected result. I join it. I will do my best. အဲ့တော့မျော်မှန်းထားတဲ့ရည်ရွယ်ချက်ရလက်ကဒါပဲဆိုတဲ့ဟာကိုအားလုံးကအဖွဲ့ဝင်တွေအားလုံးကသိတဲ့အခါမှာကဲငါတို့မျော်မှန်းထားတာအဲ့ဒါငါတို့အဲ့ဒါကိုရအောင်လုပ်ကြမယ် This is very important for the results are publicly announced. ဒါကြောင့်မို့အဲ့ဒါကြောင့်အရင်ကြီးတယ်တကယ်လို့ရလက်လေးရလာတဲ့အခါမှာအဲ့ဒီရလက်ကိုလုပ်တဲ့ရလက်လေးကိုအများရှိမှကြော်ညာရမယ် Leader should always have result on his mind. ခေါင်းဆောင်မှုနဲ့ပတ်သက်ရင်တော့ရလက်ကတော့အမြဲတမ်းခေါင်းမှာတော့ရှိတယ် But at the same time, the leader had an issue. You need to have a result in your mind, but also care for the team in your mind. ပြီးတော့result ကိုရလက်ကိုလိုချင်တဲ့ရလက်ကတော့ခေါင်းထဲမှာရှိတယ်ကိုယ်တွေးထဲမှာရှိတယ်အဲ့အတိုင်းပဲဒီရဲ့ result ကိုလုပ်မယ်ကိုယ့်ရဲ့အဖွဲ့ကိုလည်းကိုကစိတ်ဝင်စားမယ်သိနေရမယ် So you've got to understand that, for instance, for a long time in the marketing, there was a concept: customer is number one for care. နောက်တဲ့အချိန်တုန်းကတော့အဲ့ဒီ marketing ပေါ့နော်ဈေးကွက်ဆိုင်ရာပုံစံနဲ့မှာတစ်ခုရှိတယ် customer စားသုံးသူကနံပါတ် You need to care for customers no matter what. Customer is always right. customer ဈေးဝယ်သူနော်ဝယ်သူကဘာပဲဖြစ်ဖြစ်ဝယ်သူကတော့မှန်တယ်ဝယ်သူကနံပါတ် ပဲ And many managers or leaders would punish their workers because customer didn't like something. ပြီးတော့အဖွဲ့ခေါင်းဆောင်တွေကကိုယ့်ရဲ့အဖွဲ့ဝင်တွေကိုတခါလေအရင်ကပြစ်တင်ဆုံးမကြတယ်ဘာလို့ဆို customer ကိုကောင်းကောင်းလေးမဆက်ဆံကြလို့ But one of the famous businessmen and entrepreneurs today, Richard Branson, the guy who founded Virgin Atlantic, Virgin Blue, you know him? Richard Branson ဆိုတာVirgin Airline ရဲ့ပိုင်ရှင်ပေါ့နော်သူကပြောတဲ့စကားလေးတစ်ခုရှိခဲ့တယ် He actually said completely different. သူကတော့ဗာလဲဆိုတော့ဒါအမြဲတမ်းစားသုံးသူဝယ်သူကနံပါတ် 1ဆိုတဲ့အရာနဲ့ပြောင်းတယ်သူကတစ်ခုပြောတယ် He says, my first care is for my workers. တော့ဗာပြောလဲဆိုတော့ Virgin Airline ပိုင်ရှင်ဗာပြောလဲဆိုငါရဲ့ဝန်ထမ်းတွေကငါ့အတွက်နံပါတ် 1ပဲ If I look after my workers well, they will look after customers well. ဘာဖြစ်လို့လဲဆိုတော့ငါရဲ့ဝန်ထမ်းတွေကိုငါတိတိကျကျခရီးဆိုင်မယ်ဆိုရင်သူတို့ပြောရင်သူတို့ကလည်းငါတို့ရဲ့ customer ကိုကောင်းကောင်းလေးဆက်ဆံမယ် So I believe this is the tension that leader has, that you need to care for your team member, but you also need to care for the results. ဒါကြောင့်မို့လို့ခေါင်းဆောင်တွေပြောချင်တာကိုယ့်ရဲ့အဖွဲ့ဝင်တွေကိုကိုယ်ကခရီးဆိုင်ရမယ်အဲ့လိုအဖွဲ့ဝင်ကိုရလက်ကိုပဲမဟုတ်ဘူးကိုယ့်ရဲ့အဖွဲ့ဝင်တွေကိုလည်းကိုယ်ခရီးဆိုင်နေရမယ် I'll stop here. ဒီမှာလည်းရတော့မယ် I really want to go to this next topic, ဒီနောက် topic တစ်ခုသွားကြမယ် the ideal member for your team. ideal team member တကယ်ပေါ့နော်စံနှုန်းထားတဲ့စံနှုန်းရှိတဲ့အဖွဲ့ဝင်တယောက်အနေနဲ့ဘယ်လိုလုပ်ကြမလဲ But we don't have time for that. ဒါပေမဲ့အချိန်တော့မရှိဘူးဒါကိုလုပ်ချင်ပေမဲ့လေ Because this is at least an hour and a half or 2 hours. ပြီးတော့ဒါတော့ဟိုတော့တန်တိုင်းလောက်ကြာမယ်ဆိုတော့ Maybe we'll do it next time.
နောက်တစ်ခါမှဒီကိစ္စလေးဒီရဲ့အချက်လေးပြောချင်ပါတယ် I like you so much. I would like us to meet again. အားလုံးကိုကျွန်တော်တွေ့ရတာဝမ်းသာတဲ့ဝမ်းသာတဲ့နောက်တစ်ခါလည်းထပ်တွေ့ချင်သေးတယ် This is an interesting topic too, but we can do it next time. ဒါကတော့စိတ်ဝင်စားစရာကောင်းတဲ့ topic လေးတစ်ခုဖြစ်တယ်နောက်တစ်ခါလုပ်လို့ရပါတယ် Who is the ideal team player? ဒီကစံနှုန်းရှိတဲ့ရှိတဲ့အဖွဲ့ဝင်တွေ But for now, I'll stop. အခုလောလောဆယ်တော့ကျွန်တော် I want you to ask me questions. ဒီရလူတွေအားလုံးကိုမေးခွန်းလေးတွေမေးစေချင်တယ် Well, I'll try to answer them. မေးတဲ့မေးခွန်းလေးကိုကျွန်တော်ဖြေချင်တယ် This was help. Was help. ပြီးတော့ဘယ်ဟာကဟိုပါလေမေးတယ်ကျွန်တော်ပြောတဲ့ဟာလေးတွေကိုပြန်ပြီးတော့မေးတဲ့ဟာလေးကဟောပေါ့နော်ကျွန်တော်အထောက်အကူပဲဖြစ်စေတယ် And then we'll pray. ပြီးသွားရင်ကျွန်တော်တို့ So what's the questions? What are the questions you have? မေးခွန်းလေးတွေရှိလား I'm so grateful for today's session, and I really enjoyed it and I really liked it. That's why I even didn't want to go out to get the food, so I asked someone else to help for me. I have an issue that I want to talk about the equality in Burma. In Burma, there are like equality issue about men and women. You know, like in Burma, you know, men are like a little bit superior than women. So there are a lot of occasions, a lot of cases that men, they got the higher positions like that. So still that kind of culture, gender inequality about men and women still affects in our churches in Australia, especially Burmese churches. So like, what are the roles that you want to suggest for the woman that can they take a leadership role in the churches? And also, like in our churches, like right now we have a pastor wife.
sometimes pastor wives may communicate with church members that, this and this and that. So some of the people say, oh, he's just a wife to the pastor. What is her role? So because they have a very strong perspective and culture value about gentle, man has a little bit of superior position than woman. So how do you want to suggest in this case? Because right now we're in Australia, even though we are Burma, as you said, we're different here, Burmese church in Australia. And also I have been I've been impressed because this morning I saw on the Facebook that you've been to Quranic church. So you are getting involved a lot, and God has been using you massively into the ethnic groups, churches. So I would like to know how you and your wife work together. What is your role of your wife to support you in your ministry? Yeah, oh, that's a very good question. Very kind of you. Thank you. ကျေးဇူးတင်ပါတယ်တဲ့ကောင်းတဲ့မိကုန်းလေးပါတဲ့ In the morning, I was with Karani Church. ဟုတ်တယ်ဒီမနက်မှာကျွန်တော်ကရဏီဖျားကြောင်းသွားတ In ယ် the afternoon, I was with Matu Church. ညနေတော့ကျတော့မတူဖျားကြောင်းသွားခဲ့တယ် And now I am with the Kachin group. အခုကျတော့ကချင် group ပါရောက်ပြီ Tomorrow morning, I am preaching in my church. ဘယ်မနက်ကျရင်တော့ကျွန်တော်အသင်းတော်ထဲမှာကျွန်တော် In the afternoon, I am meeting with Ukrainian refugees and Access Community Services. afternoon ကျရင် Ukrainian community ကိုသွားပြီးတော့မှ access မှာသွားပြီးမှကျွန်တော်ဆွေးနွေးဖို့ရှိတယ် And late afternoon, I am preaching in a Zomi church. ညနေဆောင်မှာတော့ Zomi check You're so tired Let me tell you this. Pastoral call is not just to the pastor. ကျွန်တော်ပြောချင်တယ်တဲအုပ်ဆရာဆိုတဲ့အရာတော့တဲအုပ်ကိစ္စတစ်ခုပဲလုပ်ဖို့မဟုတ်ဘူး When God calls pastor, it's also called upon his family. တဲအုပ်ဆရာကိုဖခင်ခေါ်ခြင်းခံရတဲအုပ်ဆရာတယောက်တည်းကိုပဲဖခင်ခေါ်တော့တဲအုပ်ဆရာရဲ့မိသားစုကိုပါဖခင်ခေါ်တာ I can only be pastor because God calls me and my wife supports me in my call. ကျွန်တော်ကိုဖခင်ခေါ်ခြင်းခံရတာဘာဖြစ်လို့လဲဆိုကျွန်တော်ရဲ့အမျိုးသမီးကကျွန်တော်ကိုအကူအညီပေးတယ် support လုပ်ပေးတယ် Because that requires a lot of sacrifices. ဘာဖြစ်လို့လဲဆိုတော့တဲဦးဆရာခေါ်ခြင်းခံရတဲ့အခါမှာအများကြီးစွန့်လို့ရတဲ့အရာတွေပါတယ် Spending a lot of hours outside of home. ပြီးလည်းပြီးတော့အပြင်သွားပြီးတနာရီနော်အပြင်ထွက်ပြီးတော့အိမ်ထဲမှာမနေဘဲနဲ့သွားရတယ် And in a lot of churches, including Burmese churches, it's always expected that pastor's wife have guests in her house, feed people, teach Sunday school, ladies group, etc. အဲ့တော့မြန်မာအသင်းတော်တော်များသွားတဲ့အခါမှာအသင်းဦးဆရာရဲ့မြန်မာလည်းတော်တော်လုပ်ရတယ်အဲ့ဒါတွေလာချက်ကျွေးရတယ် Sunday school ကလေးတွေလည်းကြည့်ရတယ် Why don't they object on this? အဲ့ဒါတွေကြတော့သူတို့ဘာလို့မမြင်တာလဲ In Australian churches, often they say they pay one, they buy two for the price of one. ဩစတြေးလျဘုရားကျောင်းနေရာဘာလဲဆိုတော့တယောက်တည်းကိုပဲပတ်စံပြီးမြင်ရအောင်ခိုင်းချင်ရတယ် They employ pastor, but in reality they have pastor and his wife working together for the church. ဒီလိုပဲတကယ်တော့ပါစတာရဲ့တဲဆရာရဲ့မိန်းမကိုမနောက်ဆုံးတကယ်တော့အသင်းတော်တော်လုပ်နေတာ So of course, me and my wife we work as a team. ကျွန်တော်အမျိုးသမီးကတော့မြောက်ပေါင်းတဲ့စိတ်ပေါ့နော်အဲ့လိုလုပ်ကြတယ်တွဲလုပ်ကြတယ် Because if she doesn't release me, if she doesn't bless me, if she doesn't support me, I will not be able to do the pastoral work. ကျွန်တော်မိန်းမကကျွန်တော်ကိုခွင့်မပြုဘူးကျွန်တော်မိန်းမကကျွန်တော်ကိုအခွင့်မပေးဘူးအထကိုမပြုဆိုရင်ကျွန်တော်ဒီတဲဆရာအလုပ်ကိုမလုပ်နိုင်ပါဘူး But at the same time, in a lot of female issues, my wife supports me, helps me. ပြီးတော့တခါတလေကျတော့တချို့ကိစ္စတွေကအမျိုးသမီးတွေပို့ပြီးနားလေပြီးလုပ်တဲ့အလုပ်တွေရှိတယ်အဲ့ချိန်မှာတချို့ကိစ္စအဲ့လိုမျိုးကိစ္စတွေကျွန်တော်အမျိုးသမီးကျွန်တော်ကိုကိုနေတယ် When there is a lot of family counseling, husband and wife, she is with me because I do with husband and she does with wife. အဲ့တော့တခါမှာကျွန်တော်တချို့တွေကတော့နေမရချင်းအစမပြေကြဘူးအဲ့လိုမျိုးချိန်မှာကျွန်တော်ကတော့အမျိုးသားကိုစကားပြောပြီးတယ်ကျွန်တော်အမျိုးသမီးကတော့အဲ့အမျိုးသမီးကိုစကားပြောပြီးတယ် There are things that ladies, wives and young women need to be taught. My wife is better to do that than I do. တခါတလေကျရင်ကိုယ်စီလာတဲ့အမျိုးသမီးလေး
ဆွေးနွေးတိုင်ပင်ခြင်းနဲ့အဲ့ဒါမျိုးတွေဆိုကျွန်တော်မိမလောက်တာပိုကောင်းတယ် And since I may not understand well about female issues, my wife is there to explain it to me. အမျိုးသမီးကိစ္စကတော့အမျိုးသမီးကပိုသိတယ်ဒါကြောင့်မို့ကျွန်တော်အမျိုးသမီးကတော့အမျိုးသမီးကိစ္စတွေဆိုသူကသွားပြီးနားထောင်နေပြောဆိုပြီးကျွန်တော်ကိုပြန်ပြီးရှင်းပြတယ် That's why it's good when pastor is a married person and his wife supports him, and this is one team. အဲ့ဒီတော့တဲဥဆရာကလက်ထပ်ထားအိမ်ရှိတဲ့တဲဥဆရာဖြစ်တယ်သူ့ရဲ့အမျိုးသမီးကလည်းသူ့ကိုအထောက်အကူပြုရဆိုရင်တကယ်ကောင်းတယ်သူတို့နှစ်ယောက်က team work နဲ့တူတူတွဲပြီးလုပ်လို့ရတယ် But in my experience, often not just pastor and his wife, but also children are also involved in ministry. ကျွန်တော်ရဲ့အတွေ့အကြုံကတော့တဲဥဆရာဆိုတာတဲဥဆရာတွေကသူ့ရဲ့သူတယောက်တည်းမဟုတ်ဘူးသူ့ရဲ့အမျိုးသမီးတွေသူ့ရဲ့ကလေးတွေပါအမှုတော်မြတ်ထဲမှာပါဝင်တာတွေ့ရတယ် So it's a team serving God as a family. ဒါကြောင့်မို့ဖခင်သခင်ရဲ့အမှုတော်တွေမှာမိသားစုတစုအတူတကွပါဝင်နေခြင်းဖြစ်တယ် So this is one thing. I believe pastoral call, when God didn't just call me to be pastor, He called my family to be part of that call. ဒါကြောင့်မို့ဖခင်သခင်ကတဲဥဆရာကိုတဲဥဆရာတယောက်တည်းကိုခေါ်တာမဟုတ်ဘူးတဲဥဆရာကိုသူ့ရဲ့အမျိုးသမီးသူ့ရဲ့သမီးသားစုတွေမှာခေါ်ခြင်းခံရတာဖြစ်တယ် So not just Reverend Aki, but his family is called. ဒါကြောင့်မို့ဆရာအာခီကိုအမှုတော်မြတ်ထဲမှာဖခင်သခင်ခေါ်တဲ့အခါမှာဆရာအာခီတယောက်တည်းကိုခေါ်ခြင်းမဟုတ်ဘူးသူ့ရဲ့မိသားစုကိုပါဖခင်သခင်ခေါ် Because တယ် they all share burden of pastoral ministry. ဒါကြောင့်မို့သူတို့တွေအကုန်လုံးကဖခင်သခင်ရဲ့တဲဥဆရာဆိုတဲ့အမှုတော်မြတ်ထဲမှာအတူတကွပါဝင်နေခြင်းဖြစ်တယ် Now, when it comes to the Burmese culture and their view of women, အဲ့တော့ဗမာရဲ့ခါချာချောင်းပြောကြမယ်ဆိုရင်တင်အမျိုးသမီးဖြစ်တယ်ဆိုရင် it's not just Burmese culture. There are many other cultures that have the same view. မြန်မာခါချာလည်းမဟုတ်ပါဘူးတခြားတိုင်းပြည်မှာတခြားနိုင်ငံတွေလည်းဒီလိုမျိုးခါချာလေးတွေရှိကြတယ် Intellectually, women are in no way less intelligent than men. အသိပညာနဲ့ပတ်သက်ရင်မိန်းကလေးတွေရဲ့အသိပညာကအမျိုးသားတွေထက်နှိမ့်ပြီးတော့ငြိမ်နေတယ်မှာလုံးဝမပါဘူး And in some areas, they're actually more, their instinct and intuition is far better than men. ခါလေးကြရင်တော့အမျိုးသမီးတွေကပို့ပြီးတော့သိတယ်နော်ဟိုတွေးဒီတွေးနဲ့ပို့ပြီးတော့မြင်တတ်တယ် But my wife observes and notices things that I don't notice. ကျွန်တော်အမျိုးသမီးကကျွန်တော်တစ်ခါလေးမြင်တဲ့အရာတစ်သေးလေးတွေလည်းသူမြင်တတ်တယ် And she certainly does far better shopping than I do. ခါလေး shopping တိုင်းနဲ့ကျွန်တော်ထပ်ပို့ပြီးကြကြရှိ shopping ကြကြထွက်နိုင်တယ် In နော် terms of communication and in instinct and intellect, women are certainly far more developed than အမျိုးသမီးတွေကတော့ကျွန်တော်အနေနဲ့ကတော့ကျွန်တော်ဗာထင်လဲဆိုအမျိုးသမီးတွေကစူးစမ်းလေးတစ်ခုခုကြိုပြီးတော့မှသူကသိတာမျိုးကြိုတွေးပြီးတော့ဒါဖြစ်ရင်ဒါတော့ဖြစ်နိုင်တယ်အဲ့လိုမျိုးတွေးတဲ့နေရာမှာတော့အမျိုးသမီးတွေကပိုထပ်ပါတယ်ယောက်ျားတွေထက် But also for the care, female are better than men. ဂရုစိုက်တာမျိုးတွေပြုစုတာမျိုးတွေကတော့အမျိုးသမီးတွေကယောက်ျားတွေထက်အများကြီးပိုပါပါတယ် Well, Aung San Suu Kyi was a great prime minister. အောင်ဆန်းစုကြည်ကတော့တကယ်တော်တဲ့ And she is indeed a very inspirational female leader. သူကတော့မဟုတ်ဘူးတကယ်ကိုသူများတွေကိုစိတ်အားတောင်းပေးနိုင်တဲ့လူပေါ့နော်တကယ်ကိုအားကြစရာအတူယူစရာအမျိုးသမီးတွေဖြစ်တယ်အောင်ဆန်းစုကြည်က That both cares for people, but also makes difficult decisions, tough decisions when it is necessary. ပြီးလည်းပြောသူ့ရဲ့ပြည်သူပြည်သားတွေကိုတကယ်ကိုဂရုစိုက်ပြီးတော့ခဲလို့နိုင်တယ်လို့ခက်ခဲတဲ့ဆုံးဖြတ်ချက်တွေလည်းသူချနိုင်တယ် I think biblically we need to continue to see that men and women are equal in God's eyes. ကျမ်းစာကိုသိချင်တယ်ဆိုရင်ကျမ်းစာထဲမှာအမျိုးသမီးကိုအမျိုးသားကိုဖျားသခင်ရဲ့ဖျားသခင်ရဲ့မျက်စိရှိမှာဘုံလို့ဖြစ်ပါတယ် None of them is more or less sinner. အဲ့ဒီရောက်တဲ့တယောက်ကတာနေတာမျိုးနည်းနေတာမျိုးမရှိဘူး Both of them saved in the same way. အမျိုးသားနဲ့အမျိုးသမီးနှစ်ယောက်စလုံးကဘုရားသခင်ရဲ့ရှေ့ထဲမှာဘုရားသခင်ရဲ့ရှေ့ထဲမှာအတူတူညီတူကကယ်တင်ခြင်းရတယ် And both of them loved equally by God. ပြီးလည်းပြီးတော့အဲ့အမျိုးသားကအမျိုးသမီးရောနှစ်ယောက်စလုံးကိုဘုရားသခင်ဒီတူညီစွာချစ်တယ် I hope it answers your question. ဒါဆိုရင်ဒီနေ့အဖြေကတော့စင်တယ်နော် But I tell you straight away, even with the Queensland Baptists, when we register and ordain pastors, we don't just interview pastor, we also interview pastor's wife.
ကျွန်တော်တို့ Queensland Baptist ကတော့ဗာလဲဆိုတော့ပါစာတယောက်ကတဲဥဆရာတယောက်က register လုပ်တယ်ဆိုရင်တဲဥဆရာတယောက်ကိုပဲ interview လုပ်ဖို့သူရဲ့အမျိုးသမီးကိုပါinterview လုပ်ပါလေ I have seen some good, effective men that could have been very good pastors, but didn't because their wives didn't support them. ကျွန်တော်ကတော့တဲဥဆရာဖြစ်နိုင်တဲ့အလားအလာအရင်ကောင်းတဲ့အရေးချင်းရှိတဲ့တဲဥဆရာရဲ့အနာကြီးဖြစ်နိုင်တဲ့လူတွေတွေ့နေတယ်ဒါပေမဲ့သူတို့ကတဲဥဆရာဖြစ်ဖို့မရှိဘူးဖြစ်သွားတယ်ဘာကြောင့်လဲဆိုတော့သူတို့မှာသူတို့ကိုအထောက်အကူပေးတဲ့အမျိုးသမီးမရှိဘူးသူတို့ကိုအထောက်အကူမပေးဘူးသူတို့အမျိုးသမီး But trust me, it's a big sacrifice for pastor's wife and children. ဒါကြောင့်မို့တဲဥဆရာရဲ့အမျိုးသမီးဖြစ်လာရင်တော့တဲဥဆရာရဲ့အမျိုးသမီးရောကလေးတွေရောတချို့အရာလေးတွေကတော့စွန့်လို့ရ sacrifice လုပ်ရတဲ့အရာတွေလည်းအများကြီးပါပါတယ် If Pastor Lal's wife Bibi or Jerry's wife Gracie or Pastor David's wife Catherine wouldn't help them, support them, they wouldn't be pastors. Are they pastor from Yeah, or Lalam Sangha Bibi. Sangha. Oh, pastor Sangha နော်သူရဲ့အမျိုးသမီးတွေနော်သူတို့တွေပြီးတော့ pastor David ပေါ့နော်သူတို့ရဲ့အမျိုးသမီးတွေသူတို့ကိုကိုနေရာမရှိဘူးသူတို့လည်းတဲဆရာမဖြစ်နိုင်ပါဘူး If wives don't support, they wouldn't be pastors. ဒါကြောင့်မို့အမျိုးသမီးကထောက်ကူပေးတဲ့အမျိုးသမီးမဟုတ်ဘူးဆိုရင်တဲဆရာမဖြစ်နိုင်ပါဘူး And that's why I think they have to be duly respected. ဒါကြောင့်မို့တဲဆရာတရားဖြစ်နိုင်အောင်ပံ့ပိုးပေးတဲ့တဲဆရာကရော Because တော်မှာလေးစားမှုမျိုးလိုအပ်ပါတယ် Because they carry the cross together and sacrifice together. ဒါကြောင့်မို့တဲဆရာနဲ့တဲဆရာကတော့ကားတိုင်းကိုအတူတူထိုင်နေကြတာဖြစ်တယ် Thank you. Any other questions? ရှိသေးလား